yang punya ke Indonesia. ဆမေနာ82နှစ်နော်ဆမေနာ82နှစ်ထိတောင်ဝေဓာသတိလက်နက်များကိုကင်ပြီးတရားမနာကောင်းပုံနော်တရားတော်နာယူသည့်ယောဂဝေဒနာတစုံတရားမရှိကျမ်းမာသူဖြစ်လျင်လက်ဖြင့်ထီးကိုကင်လျက်မဆောင်ဘဲဖြစ်စေဆောင်းမိုးလျက်ဖြစ်စေတရားမနာယူကောင်းပါတဲ့နော်တရားနာယူတော်မူဆိုလျင်ထီးကိုမြေပေါ်မှာမြေပေါ်၌ဖြစ်စေပေါင်ပေါ်၌ဖြစ်စေချထားပြီးလက်ဖြင့်မထီးမကင်ဘဲလုံးဝလွတ်ထားမှသာလျင်တရားကိုနာယူကောင်း၏ထီးဆောင်ထားမှမဟုတ်ဘူးပေါ့နော်ဟိုယောဂါရှိလို့အရန်နေပူလို့မခံနိုင်လို့ထီးဆောင်ထားတာကရတယ်တာမန်ဘာမှလည်းယောဂါတစုံတရားမရှိဘူးနေလည်းမပူမိုးလည်းမရွာပဲနဲ့ထီးဆောင်ထားတယ်တချို့ထီးမဆောင်ထားဘူးထီးကိုလက်ကကင်ထားတယ်အဲ့လိုဆိုရင်ဥစလို့တရားနာလို့မရအောင်လူမှာပြည့်ရှိတာမဟုတ်ဘူးเนาะဒါယဟန်မှာပြည့်မရှိတာအဲ့တော့ယဟန်နဲ့ပြည့်မရှိအောင်ကိုယ်ကချောင်မွေးဖို့အတွက်ကိုဒါသင်တန်းပေးရတဲ့သဘောအဲ့တော့ထီးကင်ထားတဲ့လူကိုတရားဟောခွင့်မရှိဘူးအဲ့တော့ဦးဇင်းတို့ကတကာကြီးထီးချလိုက်ပါလို့ပြန်ပြောပြောရမှာဦးဇင်းနေဘက်ကလည်းเนาะဒကမာကြီးထီးကိုအောက်မှာချထားလိုက်ပါလို့ပြောရမှာအဲ့တော့ဆောင်းထားမှာမဟုတ်အဲ့တော့ထီးဆောင်းထားရင်လည်းမဟောကောင်းဘူးလက်မှာချိတ်ထားလက်မှာကင်ထားရင်လည်းမဟောကောင်းပါဘူးပေါ့เนาะအဲ့တော့အောက်ကိုချထားမှာသမုခနာထိုင်နေတဲ့ခါမှာပေါင်ပေါ်မှာတင်ထားလည်းရတယ်အဲ့တော့အဲ့လိုမျိုးဆိုရင်တရားဟောလို့ရပြီပေါ့မယိုမသေးတဲ့သဘောပါတဲ့အတွက်ကြောင့်ပေါ့မိမိထီကိုမိမိကိုအင်္ဂါတစ်စုံတစ်ခုနဲ့ထိနေတော်လဲမိမိလက်ဖြင့်မထိမကင်ပဲထားနေခြင်းဖြင့်၎င်းသူတစ်ပါးကမိမိကောင်းပေါ်သို့ဆောင်းမိုးပေးထားခြင်းအပြင်၎င်းတရားကိုနာယူကောင်းပါ၏ကိုကိုယ်တိုင်ဆောင်းထားတာတော့မဟုတ်ဘူးသူများနောက်ကဆောင်းပေးလို့ကိုကလက်ဥရှိပြီးနာတာရတယ်နော်အဓိကလက်နဲ့ကင်ခြင်းဆောင်းခြင်းမရှိဘူးပေါ့အဓိကအဲ့ဒါပဲအဲ့တော့လက်နဲ့မကင်ထားရဘူးအောက်မှာချထားပေါင်ပေါ်မှာတင်ထားရတယ်နော်အဲ့ဒါဆိုရင်တို့တရားဟောလို့ရတယ်အဓိကတော့လက်နဲ့ကင်ထားခြင်းမရှိဘူးစာထဲမှာကသူကနာသတ္တပါဏိတာအကိလနတာဓမ္မံဒိဋ္ဌတာမိတိခကရဏီယာကြောပြောတာ။သတ္တပါဏိတာဆိုတာလက်၌ထိရှိသူအားလို့ပြောတာ။လက်၌ထိရှိတဲ့သူအားတရားမဟောရလို့ဒီလိုဥပဒေရှိတယ်။အဲကြောင့်ဆောင်းသည်ဖြစ်စေမဆောင်းသည်ဖြစ်စေလက်ထဲမှာထိရှိနေတယ်ဆိုရင်မဟောရဘူး။အဲကြောင့်ထိကိုချထားရနော်။ထိတစ်ခုလည်းလာဆိုမဟုတ်တောင်ဝေးလည်းပါတယ်။ထို့ပြင်တောင်ဝေးကိုလည်းကင်လျက်လဲတရားတော်ကိုမနာယူကောအကဲတရားနာလို့လည်းမိမိလက်၌ကင်ဆောင်ထားသောဒုက္ခကို၎င်းတောင်ဝေးကို၎င်းလက်မှချထားလျက်တာတရားကိုနာယူကောင်း၏အဲ့တိုင်းပဲ။အဲ့တော့ဒကာကြီးတွေဒကာမကြီးတောင်ဝေးသုံးတဲ့ဒကာကြီးဒကာမကြီးတွေကြတော့ဒီထားစီရပေါ့တောင်ဝေးကိုဒါချပြီးခါမှတရားနာနော်အဲ့တော့တောင်ဝေးကိုတနေရာမှာထောင်ထားပေါ့လက်ထဲမှာတော့မထားနိုင်ပေါ့နော်ယောဂဝိဉ္ဇနာအရင်ခန်းစားရတယ်ပေါ့နော်ခန်းစားနေရတော့မကျဲမမသူများတည်တာဒုတ်တောင်ဝေးကိုကင်လေတရားနာယူကောင်းရင်ဒုတ်မရှိမဖြစ်နိုင်ဘူးဘလို့မှဒုတ်မပါလို့မရတဲ့အနေထားဖြစ်နေရင်တော့ဒုတ်ကိုအားပြုရတယ်ဆိုရင်တော့ဒုတ်ကိုဆောင်ထားလို့ရတယ်ပေါ့ဒုတ်မပါပဲလဲရတယ်ဆိုရင်လည်းဒုတ်ကိုလွတ်ထားလို့ရတယ်ပေါ့နော်အဲ့တော့ဒုတ်ပါမှဖြစ်မဲ့လူမျိုးဆိုရင်တော့ရပါတယ်ရှင်းချက်ပေါ့ဤ၌ဒုတ်တောင်ဝေးတို့ဟူသည်လေးတောင်အတိုင်းရှင်ရှိသောဒုတ်တောင်ဝေးကိုဆိုလိုသည်လေးတောင်အောက်သို့သောဒုတ်တောင်ဝေးနှင့်ထိုတက်ရှိသောဒုတ်တောင်ဝေးကိုကံ၍ထားကံ၍ကတရားကိုနာယူကောင်းပါ၏ဝီနည်းဆိုတာအဲ့ဒါပဲလောပဲလေဥပဒေပဲသူကသူ့ဘောင်ထဲကလွတ်သွားရင်ဒါရသွားပြီနော်ဘာပြောလို့လဲဆိုတော့သူကလေးတောင်ကိုမှအစာပေတဲ့မှာဒုတ်လို့ခေါ်တယ်လေးတောင်ထဲပို့သွားရင်လည်းဒုတ်လို့မခေါ်ဘူးလေးတောင်အောက်တူသွားရင်လည်းဒုတ်မခေါ်ဘူးသူတချို့သင်ပြောပါပါအရှင်မြတ်အတူတူပဲလေလို့ပြောပါမယ်နော်တူတူရှိရှိဒုက္ခတူပဲမလားလို့ပြောပါဒါပေမဲ့ဥပဒေကသူက၄တောင်ကိုပဲဒုက္ခသတ်မှတ်တာ၄တောင်တော့ကြော်တော့ခိုင်းရင်ဒုက္ခလို့မခေါ်ဘူး၄တောင်အောက်တူခိုင်းလည်းဒုက္ခမခေါ်ဘူးအဲ့ဒါယဟန်တော်တွေဒုက္ခကင်ပဲဆိုလို့ရှိရင်သူကတမုတိယူပါသေးတယ်ခွင့်ပြုချက်ယူပါသေးတယ်အဲ့ဒီ၄တောင်လောက်ရှိတဲ့ဒုက္ခကိုကင်ပဲဆိုလို့ရှိရင်တန်ဃာတွေကကမ္မဝါစာဖတ်ပြီးခွင့်ပြုမှကင်ရတာကင်ရှင်တဲ့ကင်လို့မပြောထုတ်ကိုသူကအဲ့တော့သူ့ထက်တူသွားခိုင်းကင်လို့ရတယ်ရှည်သွားရင်လည်းကင်လို့ရတယ်ဒုက္ခမဟုတ်တဲ့အကြောင်းဒုက္ခစင်းနဲ့မှမပါဘူးအဲ့ဒါဒုက္ခကိုသူက၄တောင်ပဲသတ်မှတ်ထားတာကြောင်၄တောင်ရှိတဲ့ဒုက္ခယဟန်တပါးဆရာတော်တပါးဒီကင်မယ်ဆိုရင်တမှုတိယူရမယ်ဒီဆရာတော်ဒီ
ဒုမပါဘဲနဲ့ရက်လို့မရပါဘူးနေလို့မရပါဘူးဒါကြောင့်တရားတော်ကိုဒုက္ခငြိမ်းပြုပါဆိုရင်ခွင့်ပြုချက်တောင်းရတယ်အဲ့ဒီမုန်တယ်မျိုးအဲ့တော့မဟုတ်ဘူးဆိုရင်ကျွန်တော်အာဘက်တင်တယ်ပေါ့နော်အဲ့ကြောင့်၄တောင်အောက်တိုတဲ့ဒုခြေတဲ့ဒုဆိုရင်ဒုလို့မခေါ်ဘူးကင်လို့ရတယ်အဲ့တော့ဒကရမတွေလည်း၄တောင်အောက်တိုတဲ့ဒု၄တောင်ခြေတဲ့ဒုကင်လို့ရှိရင်တော့တရားဟောလို့ရတယ်၄တောင်တိတိရှိတဲ့ဒုကိုဆိုတော့တရားမဟောရဘူးပေါ့ထို့ပြင်လည်းတရားနာသူတွေတရားတော်ကိုနာယူသောအခါကျမ်းမာလျက်ဓာတန်လျက်လှံတင်းပုတ်တနက်စာသောလက်နေတို့ကိုကင်ဆောင်လျက်တရားတော်ကိုမနာယူကောင်းဓာသတိတို့ကိုလက်ဖြင့်မကင်ဘဲပခုံးဖြင့်လွယ်ထား၍ကတရားကိုနာယူကောင်း၏ဒါလည်းဝီနီးပဲတချို့ကပြောတယ်ရှင်မြတ်လက်မကင်ထားတာနဲ့ခါးရဆွတာဗာထူးသေးတယ်ချောပြောတယ်ဟုတ်ဝီနီးမှာကလက်မပဲပြောတာခါးမပါဘူးညပါတဲ့တိုင်းပဲဆုံးဖြတ်ရတယ်ဝီနီးဆိုတာကလေအတူတူပဲလို့ဒီလိုသဘောကြီးတော့မပြောနဲ့လေဥပဒေကဥပဒေပဲပေါ့နော်သူဥပဒေထဲမှာမပါရင်ဒါလွတ်တာပဲအဲ့တော့ဘုရားကလက်မရှိရင်ဒါလက်နဲ့ဒီလက်မရှိရင်မဟုတ်နဲ့လို့ပြောတာအဲ့တော့လက်မမထားဘူးခါးမှထိုးထားမယ်ဓာတ်တွေကိုနောက်ကျောမှလွယ်ထားမယ်ဒါဟောလို့ရတယ်ဘာလို့ဆိုဘုရားကလက်ထဲမှာရှိမှသာမဟောရဘူးလို့ပြောခဲ့တာဖြစ်တယ်တို့ကြောင့်အဲ့ဘုရားဥပဒေကသူ့တသွေးတမန်တန်ဒီတန်နေပဲပေါ့နော်ခွဲလို့မရအောင်သူကဒီဟောရင်ဟောခဲ့တဲ့အတိုင်းပဲသူကဘယ်ဆိုပဲညာဆိုညာပဲသူကအဲဒီလိုလေးတော့မရဘူးလားဟိုလေးလို့မရဘူးမဟုတ်ဘူး तू ပြောတဲ့အတိုင်းပဲလုပ်ရတာနော်အဲ့တော့ဘုရားကလက်ထဲမှာဆိုလက်ထဲမှာပဲတခြားမှာရှင်းဟောလို့ရတယ်အဲ့လိုပဲဟိုတနက်တွေပါတယ်တချို့တခါတလေဦးဇင်းတို့အရာရှိတွေပါတယ်တရားနာလာလို့ရှင်တနက်တွေပါပါတတ်တယ်အဲ့သူတို့ကခါးကြမ်းမှာထိုးထားတယ်တချို့ကမဟောကောင်းမဟောကောင်းညင်းကြတယ်ဟောကောင်းပါတယ်ဘုရားကလက်မမကင်ထားရင်ဟောလို့ရတာတချို့ကလည်းရှင်းပြပြစ်တယ်လို့လုပ်မလဲဟောတချို့ကလည်းခါးထဲမှာထိုးတိုင်းအချိန်မရပြစ်တယ်လို့ရတယ်ပေါ့ဒါတော့ဘုရားကခါးကိုပြောမယိုးမတင်ဖြစ်မှာဆိုတော့ဘုရားပြောနေတာပြစ်တတ်တယ်ပြစ်တတ်ဘုရားပြောတာမဟုတ်ဘူးတက်ချင်လွယ်လွယ်လေးကဘယ်လိုပဲတက်တက်လို့ရတယ်ခါးမှရှင်းထားမှမဟုတ်ဘူးเนาะအဲ့တော့ဘုရားကလက်ထဲမှာကင်ထားရင်ဒါအခါတော်ဘာဖြစ်နေတယ်ဒါကြောင့်လက်ထဲမှာမကင်ထားစေနဲ့လို့ဘုရားပြောချင်တာတဏ္ဍကြီးတကားကားနဲ့တရားဟောတာအဆင်မပြေဘူးလေအဲ့တော့ဘုရားကရှေ့မှာရှာထားတာခါးမှရှေ့ထားတာကြောမှာပဲရှိတ်ရှိတ်လက်ထဲမှာတဏ္ဍမကင်ထားရင်ပြီးရောအဲ့လိုပြောတာပါเนาะအဲ့တော့တချို့ကဟာအတူတူပဲလေလက်ထဲမှာကင်ထားတာနဲ့ခါးမှရှေ့ထားတာဘာထူးသေးလို့လဲပေါ့သူပါတယ်နော်ဘုရားကအဓိကလက်ထက်မှာကနေတာကမယုံမသိသဘောတယောက်စီတယ်ခါမှရှင်းတတ်တာကသူ့ဟာသူချိန်ထားတာဘာမှမယုံမသိသဘောမတက်ရအောင်သူက uniform သဘောတိုင်းပဲပေါ့နော်ဒါကြောင့်ဆိုလို့ဘုရားရဲ့ဥပဒေကိုကိုလိုလေးဒီလိုလေးသွားပြင်လို့မရအောင်သူ့အတိုင်းပဲသွားရမှာပေါ့နော်အဲ့တော့ခုနကအဲ့တော့ဓာတ်တို့တန်လျက်တို့လှန်တင်းပုတ်တနက်နော်ဓာတ်တွေကိုဆိုလို့လက်ထက်မှာမရှိရင်ဟောလို့ရလက်ထက်မှာရှိရင်မဟောကောင်းဘူးတခါကြီးတနက်ကိုခဏဘေးပဲထားပေးပါဒါမှခါမှရှင်းထားပေးပါလို့ပြောရတယ်နော်ထို့ပြင်တရားနာယူလို့သူဒီတရားတော်ကိုနာယူတော့ခါကျမ်းမာလျက်လေးကိုလက်ဖြင့်ကိုင်းဆောင်ကတရားမနာယူကောင်းဒူးလေးတို့နော်လေးတို့ဘာလို့ပြောတာညားတို့ဘာလို့ပြောတာအင်းနိုင်လေးတသက်ပင်ဖြစ်စေများများနဲ့လေးနှွဲလည်းရဖြစ်စေညှို့တင်ထားသည်ဖြစ်စေညှို့မတင်ထားသည်ဖြစ်စေလေးနှင့်ဆိုင်ရာလေးကိုင်းလေးကြိုးများတို့သည်လေးစင်းရည်တွင်အကျုံးဝင်သည်ဘာမှမကိုင်းထားအောင်လေးနဲ့ပတ်သက်တဲ့ပစ္စည်းပေါ့နော်လေးများမရကောမကိုင်းရညှို့တင်ထားသည်ဖြစ်စေမတင်ထားသည်ဖြစ်စေမကိုင်းရဘူးပေါ့ညာတို့ကိုပခုံးတိုင်းလွယ်ထားလျင်လည်းကောင်းအောက်တိုင်းချထားလျင်လည်းကောင်းလက်ပြင်မထိမကန်ထားလျင်ကောင်းတရားနာယူကောင်းတယ်လိုရင်းကတော့လက်ထဲမှာမရှိဖို့ပဲအဲ့ ठी ရဲ့တောင်ဝေးရဲ့ဓာစတဲ့လက်နဲ့အမျိုးမျိုးအဲ့ဒါလက်ထဲမှာမရှိရင်တရားဟောလို့ရရှိရင်မဟောကောင်းဘူးဆိုတော့အဲ့ဒီမှာလည်းပဲတိတိကျကျပြောရမယ်ဆိုရင်တရားဆိုတဲ့နေရာမှာလည်းပါဠိစာကိုပြောတာပဲ तू ကမြန်မာလိုဟောလို့ရတယ်ဆိုတော့ရှင်းချက်ကလည်းလာပြန်တယ် तू ကဒီခုနကပါဠိထက္ကရာပေါ့နော်ပါဠိစကားနဲ့ထက္ကရာစကားပါဠိစကားထက္ကရာစကားတွေကိုပါဠိဘာသာနဲ့ဟောတာအဲ့တော့မြန်မာလိုအင်္ဂလိပ်လိုကတော့ရွှေချက်မကြီးဟောလို့ရတယ်ဆိုပြီးတော့တက္ကရာဆရာများကဆက်လက်ပြီးတော့ဖွင့်ဆိုရေးသားတာရှိတယ်။အဲကြောင့်လက်ထဲမှာဓာတ်ကင်ထားတဲ့လူဒုက္ခဒုက္ခထားတဲ့လူထိကင်ထားတဲ့လူတွေကိုမြန်မာဘာသာနဲ့ဟောရင်ရတယ်။နော်တရားစကားအဲ့တော့ပါဠိဘာသာကျတော့လေးနဲ့တက်ပေါ့။အလေးထားမဲ့စာပေဖြစ်နေတယ်။အလေးထားမဲ့ပါဠိစာပေဖြစ်တဲ့အတွက်ကြောင့်လေးစားထိုက်တဲ့ပါဠိစာပေကိုဟောတဲ့အခါတော့လက်ထဲမှာဓာတ်တွေမရှိစေနဲ့။မြန်မာလိုကတော့ကျတဲ့ဘာသာနဲ့ဟောဒါကတော့လေးစားတဲ့ဘာသာစကားမဟုတ်တဲ့အတွက်ကြောင့်အဲ့လိုမျိုးပေါ့နော်။အဲ့ဒါကဆိုလို့တရားနာတဲ့အခါမှာလက်ထဲမှာမရှိရမယ့်ပစ္စည်းတွေနော်တီးရဲ့တောင်ဝေးရဲ့လက်နဲ့အမျိုးမျိုးပေါ့နော်အဲ့ဒါလက်ထဲမှာမရှိစေရအောင်တရားနာတဲ့အခါမှာဒါတော့မျိုးသူမျိုးသားတွေမှာတော့ရှားပါတယ်တောသူတောသားတွေမှာတော့ဟာလေရှိတတ်တယ်ပေါ့မျိုးသားတွေမှာတော့ဘာရှိမဲ့တော့တီးတို့တောင်ဝေးတို့တော့ရှိတတ်တယ်ပေါ့တောတွေတောသားတွေမှာကျတော့ဓာတ်တို့ဘာလို့နော်ဒဇင်တို့ဘာလို့ရှိတာလဲလက်ထဲမှာပေါ့နော်နောက်ဒီဘက်စာမျက်နှာ84ပေါ့နော်တရားမနာကောင်းတဲ့ဟာရင်ပေါ်မှာနောက်တခါအိယာပေါ်မှာနေပြီးတရားမနာကောင်းတဲ့ဥစ္စာတရားဟောပုဂ္ဂိုလ်ကရင်ထက်နှိမ့်သောနေရာမှာနေ၍တရားဟောသည်ကိုတရားနာယူသူကကျမ်းမာလျက်ရင်ပေါ်မှာနေထိုင်ကတရားမနာယူကောင်းရင်ပေါ်မှာဆင်းသက်ပြီးမှသာတရားတော်ကိုနာယူကောင်း၏ဆိုတာဟောသူကအောက်ကပေါ့နော်နာသူကကားပေါ်ကအဲ့လိုဖြစ်နေတော့ဆိုတော့မြင့်နေတယ်ပေါ့သူကအဲ့လိုမရအောင်လေနော်
အဲ့တော့တရားဟောသူနဲ့တရားနာသူမှာဟောသူကအဘောကပဲဖြစ်ရမယ်တရားနာသူကအောက်ကဖြစ်ရမယ်ဒီလိုဖြစ်ရမှာအဲ့တော့တရားနာသူကအဘောကယင်းကားဘောကဖြစ်နေတယ်ဟောသူကအောက်ကနေဟောမယ်မရဘူးပေါ့နော်တခါတလေတခါတကမတွေကကားဘောကဘုန်းကြီးကအောက်ကနေရောမတည့်ရပြီးဟောတယ်မရဘူးပေါ့နော်အဲ့မရဘူးအဲ့တော့အကေဘုန်းကြီးကလည်းကားဘောကလူလည်းကားဘောကဆိုတော့ဟောလို့ရတယ်သူလည်းကားဘောကိုလည်းကားဘောလဲပဲတူတယ်လဲပဲတွင်ဟောလို့ရတယ်အဲ့လိုမျိုးပေါ့အဲ့တော့ယင်မောကဆင်းသက်ပြီးမှသာတရားတော်နာယူကောင်းရင်အမှန်တကယ်ယောဂါဖြစ်နေထိုင်မရထားမရလမ်းလျှောက်ရင်မရခဲ့ရင်ယင်ပေါ်မှသာနေရသူဖြစ်လျင်ယင်ပေါ်မှပင်တရားနာယူကောင်း၏နော်တခါတလေဟိုမသွားနိုင်မလားနည်းလူတွေကကားပေါ်မှာပဲထိုင်ရင်ထားလို့အဆင်မပြေဘူးအဲ့တော့ရတယ်ဂီလာနာလို့ခေါ်တယ်နော်သို့မဟုတ်တရားဟောပုဂ္ဂိုလ်ကလည်းတရားနာယူသူနဲ့ယင်တစ်ခုတည်းနိုင်ပင်နေ၍တရားဟောကြရာမျိုး၌ယင်ပေါ်မှပင်တရားကိုနာယူကောင်း၏နော်လဲပဲတူသွားတယ်သူလည်းကားပေါ်ကကိုလည်းကားပေါ်ကသူလည်းလေပေါ်မှာကိုလည်းလေပေါ်မှာရတယ်အခုကလာလဲလန်ရှားယထာကားမျိုးမျိုးအဝတ်ထမ်းစင်များနဲ့တကွလူနှစ်ယောက်လက်ရှင်းချဲ့၍မရှိယူအပ်သောလက်ရှက်မှုများကိုပါယင်ဦးခေါ်ပါသည်လူတွေပါထမ်းထားတဲ့ဥစ္စာလည်းယင်ပဲဒီနေ့ကဝိရှက်တွေပါလည်းယင်နေတဲ့ကုန်ထက်နော်ကုန်ထက်ပဲကျဲမာလည်းထိုယင်ပေါ်၌နေကတရားမနာကောင်းတရားဟောပုဂ္ဂိုလ်ကယင်တစည်းပေါ်မှဟော၍တရားနာသူကလည်းအခြားယင်တစည်းပေါ်မှနာယူရ၌တရားနာသူယင်သည်တရားဟောပုဂ္ဂိုလ်ယင်ဤနောက်မှနေလျင်၎င်းတရားနာသူယင်ကမြည့်နေသည်၎င်းတရားမဟောကောင်းချေအနစီရေမောင်းတိုင်းတော့ရတယ်အဲ့မှာလဲကိုကားမြင့်ရင်ရသေးတယ်ဟောတဲ့ပုဂ္ဂိုလ်ကကားနိုင်နေဆိုလဲအဆင်မပြေသေးဘူးနော်ကားချစ်တူဝင်မဲ့လဲဟိုအနာသူရဲ့ကားကမြင့်ဟောတဲ့ကားနိုင်ရင်တရားမဟောကောင်းနောက်တကရှင်းစစ်နောက်ဆင့်ကိုကားကရှေ့ကsorry ဟောတဲ့ဘုန်းကြီးရကားနောက်ကနားတဲ့ဘုန်းကြီးကနားတဲ့လူကရှေ့ကဆိုလဲမရဘူးဘာလို့နောက်ကမဟောကောင်းတရားနောက်မှလာလိုက်မယ်တော့တရားဟောတဲ့အခါမှာနောက်ကနေရှေ့ကမဟောကောင်းအဲ့တော့ကားတစီထဲမှာအဲ့ဒါသီထားမှာကားတစီထဲမှာဟိုလူတွေကရှေ့ကထိုင်တယ်ဘုန်းကြီးကနောက်ကထိုင်ပြီးတရားဟောတယ်မအပ်ဘူးအဲ့ဒါတော့တရားဟောသူဒီရှိကထိုင်ရမှာနော်အကြောင်းတခါတလေကားပေါ်မှာတရားစကားတွေပြောစရာရှိတယ်ဆိုရင်ဘုန်းကြီးကရှိကနေရမယ်အဲ့တော့နောက်ကနေပြီးလူတွေကိုရှိကိုတရားဟောတာမဖြစ်စရာဘူးဒါလည်းတတိထားစရာနော်တရားဟောတဲ့အခါမှာကားတစီထဲမှာတော့မှရှိနေနောက်မှာတတိထားရမယ်နောက်ကနေရရှိကသူကမဟောကောင်းဒါမလေးမစားရောက်တယ်ပေါ့တရားကိုနော်အကြောင်းဦးစလို့ဝီနီးမှာတော့မှတရားနာတယ်ဟိုတရားဒီစာဝါတွေချတဲ့အခါမှာလေတခါတလေဦးစလို့စာချတဲ့အခါမှာကိုယ့်ထက်ဝါငယ်တဲ့ဦးစင်းနေပါလေပါတတ်တယ်ဟိုဝါကြီးတဲ့ပုံကိုပါတတ်တယ်လေစာချတဲ့ဘုန်းကြီးကဝါငဲနေတယ်စာလိုက်တဲ့ပုံကဝါကြီးနေတယ်အဲ့ဒါဆိုဘလို့ထိုင်ကြမလဲပေါ့နော်မြတ်စွာဘုရားလက်ထက်တုန်းကအဲ့လိုကြုံမှုတယ်လေအဲအရှင်ဥပါလိစီမှာမြတ်စွာဘုရားကဝီနည်းတွေသွားတင်ကြဖို့တိုက်တွန်းတယ်ဝီနည်းဆိုတာသာသနာမှာအရေးကြီးတယ်ပေါ့နော်ဒါကြောင့်ဝီနည်းသွားတင်ကြပါဆိုမြတ်စွာဘုရားတိုက်တွန်းတယ်တိုက်တွန်းတော့အကုန်လုံးဝါကြီးတဲ့ပုံကိုရောဝါငဲတဲ့ပုံကိုရောအရှင်ဥပါလိစီမှာဝီနည်းသွားတင်ကြတာသွားတင်တော့အရှင်ဥပါလိကဝါငဲတော့သူစာတင်ရတာတော့ခက်နေတယ်အဘောကထိုင်ရမလားအောက်ကထိုင်ရမလားအဲ့လိုဖြစ်နေတော့အဘောကထိုင်ပြန်ရင်လည်းမထေကြီးတွေကိုမလေးမစားဖြစ်မယ်ဟိုအောက်ကနေတင်ပြန်ရင်လည်းတရားတော်ကိုမလေးမစားဖြစ်မယ်တရားကိုမလေးမစားဖြစ်မယ်အဲ့တော့ဘယ်လိုထိုင်ရမလဲဖျောက်သွားပြန်မြတ်စွာဘုရားကနှမျိုးပြောတယ်စာဝါလိုက်တဲ့မထေကြီးများကလည်းပဲတဲ့ဟိုဓမ္မကိုခါရဝထားတဲ့နေရာဖြစ်အောက်ကထိုင်ပေးပါမြတ်စွာဘုရားနော်ပုဂ္ဂိုလ်ကိုမဟုတ်ဘူးစာချပေးတဲ့ဆရာတော်ကိုလေးစားတာမဟုတ်ဘူးသူပို့ချတဲ့ဓမ္မကိုလေးစားတော့အဖြစ်အောက်ကနေထိုင်ပေးပါစာချတဲ့ပုဂ္ဂိုလ်ကလည်းဝါငယ်လို့ဆိုရင်လည်းဓမ္မကိုလေးစားတော့ပြန်အဘောကထိုင်ပေးပါသဘောကြားနော်အဲ့တော့အဲ့တော့ဓမ္မကိုလေးစားသောအားဖြင့်ဝါငယ်တော်လဲအပေါ်ကနေထိုင်အဲလိုက်တဲ့ပုဂ္ဂိုလ်တွေကလည်းဓမ္မကိုလေးစားသောအားဖြင့်အောက်ကနေထိုင်ပြီးပါဒါမှမဟုတ်လည်းဓာန်တို့ထိုင်ပါနှစ်ခုပေးတယ်နော်အဲ့တော့တရားဟောတဲ့ပုဂ္ဂိုလ်ကအပေါ်ကထိုင်လဲထိုင်မဟုတ်ဓာန်တို့ထိုင်အောက်ကတော့မထိုင်စီရအောင်ဝါမနဲ့မဆိုင်တော့တခြားနေရာမှာဆိုရင်တော့ဝါနဲ့ဆိုင်တယ်ဝါငယ်လို့ရှိရင်အောက်ကပဲထိုင်တယ်ဘောမထိုင်အောင်နော်ဒါပေမဲ့ဒီနေရာမှာကျတော့သူကတရားတော်ကိုလေးစားသောအားဖြင့်ဟောသူကအပေါ်ကထိုင်နာသူကအောက်ကထိုင်အဲအဲကြောင့်ခုနကရှင်းနေတော့မှဆိုရင်လေဟောသူကရှိကနေနာသူကနောက်ကနေနော်အဲ့လိုသတိထားမှာပေါ့လားထို့ပြင်းတဲ့တရားဟောပုံကောကနော်ထိုင်လျက်ဖြစ်စေရက်လျက်ဖြစ်စေတရားနာဟောနေသည်ကိုတရားနာသူကကျမ်းမာရင်နေပြည့်စုံလေအိလျက်မနာကောဒါနေမကောင်းတော့ရတယ်နော်လူမမာကနေမကောင်းတော့အိယာမှာလဲနေတော့တရားတော်ဟောတာရတယ်ကျမ်းမာရင်ကောင်းမှာလဲတဲ့အပြင်းထူပြီးတော့အိယာကမထအောင်ဘုန်းကြီးကတရားတော်မရဘူးနော်အဲ့လိုအဲ့ဒီတရားကြောင့်တရားနာလို့ချင်းအိပ်ပြီးမနာနဲ့ကျော်အဲ့ဒီတရားနာတာချင်းလည်းလက်ချက်တက်ပြီးတော့ဟာသူကအေးဆေးဆေးပဲနာတယ်နော်အဲ့လိုအဲ့တော့ရိုးသေးသေးနာပေါ့နော်တရားနာအဲ့တော့တရားဟောတဲ့ကက်ဆက်တို့ဘာလို့ဆိုရင်လဲခုံပေါ်မှာအမြင့်မှာထားပြီးတော့ဖွင့်တင်တယ်ပေါ့နော်တရားကိုလေးစားသောအားဖြင့်ပေါ့ဟာလာသူကနော်ရိုးသေးသေးလေးတကယ်ဆရာတော်တစ်ပါးကတရားဟောနေတယ်လို့မျိုးနိုင်ပိုကောင်းတယ်ပေါ့နော်ပိုကောင်းပါတယ်တရားနာတဲ့အခါမှာအဲ့ကက်ဆက်တို့ဘာလို့အပေါ်မှာထားပြီးတော့နာတာကောင်းတယ်ရိုးသေးသေးနာကိုမနာကျင်တော့ဆိုရင်လဲပိတ်ပြီးတော့အိတ်လိုက်ရမရှိတာပေါ့နော်အဲ့ခုကဒီခုကတော့လိုလဲကူကူပဲလေနော်နှစ်ချက်ကလေးတက်ပြီးတော့နာလိုက်ကြတာပေါ့နော်ပင်တရားနိုင်တယ်ပဲအပြောသွားတာပေါ့နော်အပြောသွားတာပင်ထားအပြောမသိရင်ပဲကိုအိတ်ဟွာတိတ်ပြတာဆိုဖြစ်နေတော့နော်အိတ်ဆေးဖြစ်နေတရားတော်ကတရားတော်အိတ်ဆေးဖြစ်နေတာနော်အ
အဲကြောင့်အဲ့ဒါနဲ့ဆိုကာရဝတရားထားပြီးတော့နာသင့်ပါတရားတော်နော်ဆယ်တော်တစ်ပါးလာပြီးဟောနေသူတို့မျိုးကက်ဆက်ဖွင့်ရင်ရိုးရိုးသေးသေးနာကြပေါ့နော်အဲ့တော့ခုနကကျမ်းမာရေးကောင်းရင်တန်တဲ့အဲ့ရထဲကမနာရဘူးတဲ့နော်အဲကျမ်းမာရေးမကောင်းဘူးဆိုရင်တော့အဲ့ရထဲမှာနာလို့ရပါတယ်နော်အဲ့တရားဟောပုဂ္ဂိုလ်နဲ့တရားနာသူနှစ်ယောက်လုံးဒီအိလိယက်ဟောပြောနိုင်ုံနိုင်လဲတရားနာသူကနေရအယနာအိလိယက်သားလဲတရားနာယူအဲ့ဤအဲ့တော့သူလဲကနေပေါ်မှာအိနေတယ်ကိုလဲကနေပေါ်မှာအိပြီးတော့ဟွာတရားဟောမယ်ဆိုရင်အိပြီးဟောလို့ရတယ်သူကဣရိယာပုတ်ထဲမှာသူကအိတဲ့ပုတ်ကစိန်ကြတယ်လေသူကအဲ့တော့အိတဲ့ပုတ်ကသူကမြင့်မြတ်တယ်လို့ယူဆတယ်အဲ့တော့ဣရိယာပုတ်၃ခုပေါ့နော်သွားဟော၄ခုပေါ့သွားရက်ထိုင်လျောက်မှာလှဲချင်းဣရိယာပုတ်ကပို့ပြီးတော့တာတယ်ပေါ့လေအဲ့တော့ကိုကရက်ပြီးဟောတယ်ဆိုရင်ဒါနည်းနည်းနဲ့အောက်တယ်ပေါ့လေဆိုတော့အဲ့ဒီဘောဖြစ်သွားတယ်အကြောင်းကိုလည်းအိတ်ဟောအဲ့ဒီသူအိတ်ကိုလည်းအိတ်ဟောအဲ့ဒါတူသွားတယ်အဲ့ဒါရတယ်နော်အဲ့ဟောအဲ့လိုအိတ်ဟောတဲ့အခါမှာလည်းသူကလေးနဲ့ကိုကလေးညာဆိုတော့ level 2နဲ့တူတော့ကိုကမြင်ရမယ်အဲ့တော့ဟောတဲ့သူရဲ့ကလေးကမြင်နေရမယ်ဟောတဲ့သူကကလေးကနေမနေရအောင်နော်ကလေး level လည်းကြည့်ရအောင်ပေါ့နော်အဲ့တော့သောတဲ့နော်ဟိုလျှောင်းချင်းထိုင်ချင်းရက်ချင်းသွားချင်းဟူသောဣရိယာပုတ်၄ပုတ်တို့တွင်ရက်ချင်းထိုင်ချင်းနှမျိုးတို့ဖြင့်나ယူချင်းတည်တာတရားဟောပုဂ္ဂိုလ်နှင့်တရားတော်တို့ကို40ရောက်တည်နော်မြန်မာနိုင်ငံမှာထူးဆန်းတာကမတည့်ရတာကိုယူသေးဘူးလို့တချို့ကသတ်မှတ်တယ်နော်ဒီမှာအဲ့လိုမဟုတ်ဘူးကသူကစပယ်ထဲမှာကအဲ့လိုမဟုတ်ဘူးကသူကဒါထိုင်ချင်းဣရိယာပုတ်နဲ့ဒီရက်ချင်းဣရိယာပုတ်ကသူကဒါသူ respect ပေးတာပဲနော်လေးစားပေးတာလေးစားတာကအဲကြောင့်ဦးဇင်းတို့ဆယ်တော်ကြီးတွေလိုက်မတည့်ရပေးတယ်လေဒါလေးစားတာပဲဒါနော်အဲကြောင့်ဒါမတည့်ရ나ယူတယ်ဆိုတာလေးစားတာပဲဒါနော်အဲ့လိုကြအဲကြောင့်ဦးဇင်းတို့ဒီရက်ပြီးတော့나တာထိုင်ပြီးတော့나တာဟာအသင့်ပါတယ်တချို့ကမရက်နဲ့ထိုင်လို့ချက်ပြောကြတယ်မဟုတ်ဘူးသူကရက်တာဟာ respect ပေးတာပဲတကယ်တော့လူကြီးတွေလာလို့ချင်းနေရာထပေးတာပါဆိုနေလေးစားရတာပဲနော်အဲကြောင့်တရားဟောပုဂ္ဂိုလ်နဲ့တရားတော်တို့ကိုလေးစားရရောက်ပါသည်နဲ့ထိုင်ချင်းဣရိယာပုတ်နဲ့ရက်ချင်းဣရိယာပုတ်ညောင်းလျှောင်းချင်းသွားချင်းဣရိယာပုတ်တို့ဖြင့်တရားနာယူမှုသည်ရိုသေလေးစားမှုနဲ့ပါရောက်၍ထိုလျှောင်းချင်းသွားချင်းတို့ဖြင့်မနာယူမိအောင်တတိထားသင့်သည်နော်အဲကြောင့်အိပ်ပိနာတာတို့လမ်းလျှောက်ပိနာတာတို့ကမသိမ့်တော်လောက်အောင်ပေါ့နော်အဲ့တော့ဟောတဲ့သူကတော့သူကအိပ်ပြီးဟောလို့ရပါမှာဖြစ်ဘူးเนาะဟောတဲ့သူကအိပ်နေမယ်နားတဲ့သူကထိုင်နေမယ်ဒါရတယ်ပြဿနာမရှိဘူးเนาะအဲ့တော့အဓိကကဘာလဲဆိုတော့ခုနကဟိုအိပ်နေတဲ့သူကိုမဟောမိဘူးเนาะအဲ့လိုမျိုးအဲ့ဒါတတိထားဖို့ပဲအဲ့တော့ဟိုနားတဲ့ဟိုဒီနားတဲ့သူနဲ့ဟောတဲ့သူမှာထိုင်ချင်းရက်ချင်းဆိုတာလည်းရှိသေးတာပေါ့เนาะအဲ့တော့နားတဲ့သူကမတက်ရက်နေမယ်เนาะဟောတဲ့သူကထိုင်နေမယ်ဒါရတယ်ဘာမှမဖြစ်ဘူးဟောလားမသိဘူးတော့ထိုင်ပြီးတော့မတည့်ရတဲ့သူကိုဟောလို့ရတယ်ဟုတ်လားအဲ့တော့ရက်ပြီးတော့ထိုင်တဲ့သူကိုမဟောကောင်းဘူးတော့အဲ့သတိထားမယ်နော်အဲ့ဒါသတိထားမယ်သူတို့စားရှာတဲ့အခါတရားဟောတဲ့အခါမတည့်ရမဟောရအောင်အဲ့သတိထားရမယ်နောက်ပြန်တစ်ခုတော့ရှိတယ်ပေါ့ဟိုဟောတဲ့ဆရာတော်ကကျမ်းမာရေးရမကောင်းလို့ထိုင်လို့အဆင်မပြေလို့မတည့်ရဟောတာဒါရတယ်ဟောတဲ့ဆရာတော်အဲ့ကြောင့်သူတို့စကြာဘုန်းကြီးတွေဆိုတဲ့သတိထားရတယ်မတည့်ရပြီးစာမချမရအောင်သတိထားရတယ်နော်မြန်မာနိုင်ငံမှာဆိုတော့ဒါတော့ဂရုစိုက်မှာမဟုတ်ဘူးဘာလို့တော့မတည့်ရတာဒါဘာမှမဖြစ်ဘူးလို့ရှင်ပါလေအဲ့ဒါမှဟောတဲ့ပုဂ္ဂိုလ်ကမတည့်မရအောင်ဟောတဲ့ဘက်ကထိုင်ရမှာနားတဲ့ဘက်ကရက်နေလို့ရတယ်သူကမတည့်ရနားလို့ရတယ်เนาะအဲ့တော့ဟောသူကထိုင်မယ်နားတဲ့သူကမတည့်ရမယ်ဒါရတယ်အဲ့တော့ဟောသူကမတည့်ရနေမရအောင်အဲ့လိုရှိတယ်เนาะအဲ့တော့တခါတော့ကျွန်တော်အစည်းအဝေးတစ်ခုမှာလေချွေချင်းခိုင်းအစည်းအဝေးမှာမြောင်မြတ်ဆရာတော်ကြီးကတရားဟောဖို့တောင်းပန်ကြတယ်နည်းမြောင်မြတ်ဆရာတော်ကြီးကိုဆရာတော်ကြီးတွေကကဲဦးသင်တရားဟောစမ်းပါအောင်တောင်းပေးတယ်ပေါ့ဩဝါဒပေးခိုင်းတယ်လားတရားဟောနေလားမသိတောင်းပန်ကြတာကြတော့ဆရာတော်ကြီးကခါရဝထားတဲ့နေအဖြစ်လဲပါတယ်နောက်တစ်ခါခုနကဆရာတော်ကြီးတွေလည်းရှိနေတယ်သူကမတ်တရက်လိုက်တယ်မတ်တရက်ပြီးတော့တရားဟောရမှာဆိုတော့ဝီနီတို့ရမှာအဆက်ဘူးနော်အဲ့တော့တခြားသံဃာတွေကထိုင်နေတယ်လေဆရာတော်မတ်တရက်နေတယ်အဲ့တော့မတ်တရက်ပြီးတော့တရားမဟောကောင်းဘူးစာမချကောင်းဘူးဒီတော့ဆရာတော်ဘာလုပ်ရလဲဆိုတော့တပောင်းမတ်တရက်ခိုင်းတပဲတပောင်းကဲဦးစင်းမတ်တရက်ဆိုဦးစင်းတပောင်းမတ်တရက်ခိုင်းလိုက်တယ်အဲ့တော့အဲ့ဒီဦးစင်းကိုပြောတဲ့ပုံစံမျိုးနဲ့တရားဟောတာ level 2သွားတယ်သူလည်းမတ်တရက်ကိုလည်းမတ်တရက်ထိုင်တဲ့ပုဂ္ဂိုလ်ကမရည်ရွယ်ဘူးမတ်တရက်တဲ့ပုဂ္ဂိုလ်ရည်ရွယ်တယ်ဒါပေမဲ့အကုန်လုံးကြားရတယ်အကုန်လုံးနားတယ်အဲ့ဒီဘောဝီနီယအဲ့လိုလေးတရှိတယ်အဲ့တော့ထိုင်ပြီးတော့ဟောရင်ဘယ်သူကမှမဆိုဟောလို့ရတယ်ဟောအဲ့ဒီနဲ့သူတော့ဟောလို့မရဘူးပေါ့အဲ့တော့မတည့်ရပြီဆိုရင်တော့ကျွန်တော်ထိုင်တဲ့ဘက်ကိုဟောလို့မရအောင်အဲ့တော့မတည့်ရသူရှင်းရှင်းဟောလို့ရတယ်အဲ့ကြောင့်ကိုကမတည့်ရပြီတရားဟောတော့မယ်မတည့်ရပြီဆာချတော့မယ်ဆိုရင်တဘာဘာကိုမတည့်ရခိုင်းလိုက်တရားရကိုမတည့်ရခိုင်းလိုက်အဲ့ဒါသူကပြောတဲ့အနေနဲ့ပြောလို့ရတယ်ဟောလို့ရတယ်အဲ့ဒါသတိထားရတယ်နော်တရားဟောတဲ့ကမတည့်ရတရားဟောတာဆာချတဲ့ကမတည့်ရဆာချတာသတိထားเสียပါပေါ့နော်နောက်တစ်ခုဥထုတ်ခေါင်းပေါင်းစသည်တို့ဖြင့်တရားမနာကောင်းမုံတဲ့တရားနာယူသောအခါမိမိတို့၏ဥကောင်း၌ဆန်စမပေါ်အောင်ဥထုတ်ဆောင်ခြင်းခေါင်းပေါင်းခြင်းမကိုက်ဆောင်တာခြင်းအဝတ်ပစိုးတို့ဖြင့်ရစ်ပက်ခြုံထားခြင်းတို့ဖြင့်တရားကိုမနာယူကောင်းချစ်တော်တောင်းတောသူတောင်းသားတွေကခေါင်းပေါင်းတွေပါလေနော်ပစိုးနဲ့ပေါင်းထားတဲ့အခါမှာ
စာပေထဲမှာတော့တိတိကျကျပြောရင်သူကသဘင်မပေါ်အောင်ဖုံးထားတာသူကခေါင်းပေါင်းနေပါလေအဲ့တော့သဘင်ပေါ်ရင်တော့ရတယ်လို့သူဆိုတယ်သူကတော့ဥထုံဆောင်ထားပြီမယ်ခေါင်းပေါင်းထားပြီမယ်စံစာကလေးထွက်နေတယ်ဆိုရင်ရတယ်အဲ့တော့စံစာမပေါ်အောင်လုံးလုံးချွန်းချွန်းပေါင်းထားတာပေါ့တချို့ဦးဇင်းတို့ပို့အတိုင်းသားတွေပါဆိုတော့အလုံးပေါင်းအလုံးပေါ်တာနော်ပို့အတိုင်းသားတွေဆိုရင်စံစာလုံးဝမပေါ်ဘူးအဲ့လိုမျိုးဆိုရင်တို့တရားဟောလို့မရအောင်ဖြီးခိုင်းမှရမယ်အဲ့တော့ခေါင်းပေါင်းနိုင်ရင်တို့တရားဟောလို့မရအောင်နော်အဲ့ဒါတတိထားစရာလေးပေါ့ဒါလည်းတရားနာတဲ့ဒကာဒကာမတွေအနေနဲ့ဟိုဖုံးကြီးနေစီရောက်ပြီဆိုရင်ဥထုံကိုချွတ်လိုက်ပါခေါင်းပေါင်းတွေကိုဖြီးပါဖြီးလိုက်ပါနော်အဲ့ဒါရှိတယ်ဟိုမင်္ဂလာဆောင်ဒရုဒတွေတတိထားမယ်ကိစ္စပဲနော်တို့သားတွေခေါင်းမပါပေါင်းထားတဲ့ခါကျရင်တရားဟောတဲ့ခါလေးနော်ခေါင်းပေါင်းချုပ်ပေးပါဘူးနော်အေးခေါင်းပေါင်းချုပ်ပေးပါဘူးနော်မင်္ဂလာအဲ့တော့ခေါင်းမပေါင်းနိုင်ရင်တရားဟောလို့မရဘူးနော်ဥဒ္ဓဆောင်နိုင်ရင်တရားဟောလို့မရအောင်တရားနာတော့ခါဥဒ္ဓဆောင်တင်တို့ကိုဆောင်းထားလျင်ဆန်ဆောက်ကိုပေါ်ထားမှသာတရားနာယူကောင်းရင်တော့ဝိနည်းမှာတိတိကျကျရမယ်သူကသဘင်မပေါ်အောင်ဥဒ္ဓဆောင်ထားတာကိုဆိုလိုတာတဲ့အဲကြောင့်ဥဒ္ဓဆောင်ထားပြီမဲ့လဲသဘင်ပေါ်နေတယ်ဆိုရင်ရပါတယ်ဆိုပြီးတော့ဒီလိုလာတယ်အဲကြောင့်တချို့ကမဖြစ်မနေဥဒ္ဓဆောင်အောင်မယ်ဆိုသဘင်လေးတော့နည်းနည်းပေါ်ထားပြီပေါ့သူကအဲ့လိုမျိုးမကြမ်းပါချင်းကြောင့်ကဆန်စမဖော်ပဲဥကောင်းတလုံးကိုရစ်ပက်ဆောင်းအုပ်ထားပြီးတရားကိုနားယူနိုင်ပါ၏လုံးဝနေမကောင်းနေအထိမခံနိုင်ဘူးပေါ့နော်ခေါင်းကနေထိလို့မရဘူးဆိုရင်တော့ဒါဆောင်းထားလို့ရပါတယ်ထို့ပြင်တရားနားယူတော့ခါမှာကြမ်းပါလျက်ခြေနှင်းစည်းထားရဖြစ်စေဖနှက်စည်းထားရဖြစ်စေတရားကိုမနားယူကောင်းဖနှက်စည်းပြီးတရားမနာရဘူးပေါ့နော်ဒါမယုံမသိရောက်တယ်ပေါ့ဤ၌ခြေနှင်းဦးသည်တဲကျိုးမပါတော့ခုံဤအဖျား၌ကြီးဘူးတက်၍ထိုကြီးဘူးကိုခြေမခြေညိုးတို့ဖြင့်ညက်ရည်စီရသောပါဠိလိုပါဒုကလို့ခေါ်တယ်ဖဏမျိုးဖြစ်သည်ဒါမြန်မာနိုင်ငံမှာတော့မရှိတော့အိန္ဒိယမှာတော့ရင်းနှီးချိန်နေသေးသေးတာပဲသူကကျိုးမပါဘူးလေထိပ်ပြားလေးမှာဘူတိလေးတစ်ခုပဲပါအဲ့ဘူတိလေးကိုရှင်မကလေးနဲ့ညက်ပြီးစီးရတာအကျင့်မပါတော့လေဆိုတော့တိတ်မမြဲလောက်ဘူးအကျင့်မပါတဲ့ဘက်ကတော်တော်မြဲတယ်သူကခုံမနဲ့လိုပဲလေခုံမနဲ့လိုမြန်မာနိုင်ငံခုံမနဲ့ကျတော့ဝင်းထိုးရတာသူတို့ခုံမနဲ့အလိုမဟုတ်ဘူးသူကညက်ရတာကျိုးမပါအဲ့တော့ကျိုးမပါတဲ့အဲ့ဒီညက်ရတဲ့စီးဖက်နဲ့ကိုသူကဟိုခြေနှင်းလို့ခေါ်တယ်မြန်မာတွေကဟိုဦးဇင်းတို့ငငယ်တုန်းကအဲ့ဒီမန္တလေးနန်းတော်ကိုရောက်တယ်မန္တလေးတုန်းမှာခြေနှင်းဆိုတော့ကျတော့သူကခြေကနေကိုဘုဖက်နဲ့လိုဟာမျိုးပေါ့နော်ခြေနှင်းကျတော့ဒီမင်းသားမင်းကြီးမင်းကြီးမင်းသားတွေစီးတဲ့ဖက်နဲ့ကိုရှင်နှင်းဆိုရေးတာတကယ်တော့စာပေထဲမှာရှင်နှင်းဆိုတာအဲ့လိုမဟုတ်ဘူးအိန္ဒိယနိုင်ငံမှာစီးတဲ့ရှင်နှင်းကကျိုးမပါအောင်ဘူသီးလေးကိုပဲရှင်းတော့နဲ့ညှက်ရတာအဲ့ဒီရှင်နှင်းခေါ်တယ်ဥပမာရဟန်းတော်နေမှာအဲ့ဒီရှင်နှင်းကသူကတခြားနေရာမှာမစီးရအောင်ကုတီထဲမှာပဲစီးလို့ရတယ်တခြားနေရာမှာအဲ့ဒီဖက်နဲ့တွေစီးခွင့်မပေးဘူးရှင်နှင်းမစီးရအောင်အတန်ပြူလို့နဲ့တူတယ်ကြည့်ရတာအတန်မင်းဆော့ဘုရားကအဲ့ဒါစီးခွင့်မပေးဘူးဖက်နဲ့ပဲစီးလို့ရတယ်ရှင်နှင်းကိုတခြားနေရာအကြောင်းထဲမှာတော့စီးလို့မရအောင်ကိုယ်ဒီထဲမှာပဲစီးခွင့်ရှိတယ်အရှင်နေကဒါပေမဲ့ယနေ့ခေတ်မြန်မာနိုင်ငံမှာတော့ရှင်နေမစီးကြတော့ပါဘူးเนาะမြန်မာလူမျိုးလည်းမစီးတော့ဘုန်းကြီးတွေလည်းမစီးတော့ရှင်နေမစီးတော့အဲ့တော့အဲ့ဒီရှင်နေစီးထားရင်လည်းမအပ်ဆက်ဘူးပေါ့เนาะထိုရှင်နေကိုတက်သားထမ်းလက်ဝါမြက်တည့်ရွတ်တို့ဖြင့်ပြုလို့ရှိကြည်မြတ်သားပြတက်သားနဲ့လောက်ကြတာများတယ်အဲ့ဆက်ဘက်ကယဟန်တွေရလေအဲ့ဒီရှင်နေတက်သားဖက်နဲ့တွေစီးပြီးတော့သူကလမ်းလျှောက်ပြီးစကားများနေကြတာခွက်နဲ့သူကအတန်မီတာပေါ့သူကအဲ့ကတော့ဘေးရတရားထုတ်တဲ့ဥစဉ်နဲ့နောက်ချက်ရမ်းဖြစ်တာသူအတန်ဆိုတာတမာတိရဲ့နောက်ချက်ပဲဒီတော့မြတ်စွာဘုရားကခုံမနဲ့မစီးဖို့တားမြစ်ထားတယ်အဲကြောင့်ယဟန်တော်တွေတက်သားဖက်နဲ့မစီးရအောင်ခုံမနဲ့မစီးရအောင်နော်တက်သားနဲ့လုပ်တဲ့ဖက်နဲ့ယဟန်တွေမစီးကောင်းဘူးပေါ့အဲ့ဒီမှာဘာဖြစ်ကုန်လဲဆိုတော့တက်သားဖက်နဲ့မစီးရဆိုတော့ယနေ့ကရာဘာဖက်နဲ့တွေဘယ်လိုလုပ်မလဲဆိုပြဿနာတက်လာပြန်တယ်ရာဘာဆိုတာတစ်ပင်ရနေထွက်လာတာပစ္စည်းဆိုပြီးတော့လေအဲ့လိုတန်တရားတွေဖြစ်ပြီးတော့ရာဘာဖက်နဲ့မစီးကောင်းဘူးဆိုတော့ဝါရတစ်ခုလည်းမြန်မာနိုင်ငံမှာပေါ်လာခဲ့ဘူးလေနော်အဲကြောင့်ရှုပ်ဆရာတော်ကြီးတွေဟိုညောင်တို့ဆရာတော်တွေလည်းပါအဲ့ထက်မှာတကယ်ညောင်တို့ရဆရာတို့ကြီးလို့ဆိုရင်လည်းရဘာဖနက်တွေမအပ်ဆက်ဘူးလို့ဆုံးဖြတ်ထားတယ်ရဘာဖနက်မစီးရအောင်ယနေ့ကမြန်မာနိုင်ငံတော်တော်များများရဘာခံဖနက်တွေများတယ်နော်အောက်ကတာယာဖနက်တွေလေတာယာတို့ရဘာတို့ဆိုတာမအပ်ဆက်ဘူးပေါ့သူကအဲ့တော့ဘာဖနက်မှအပ်ဆက်လဲဆိုတော့တရေစစ်စစ်သူကနွားတရေလို့ဘာလို့တဲ့ဖနက်ကိုပဲအပ်တယ်ဆိုရင်ဆရာတို့ကဆုံးဖြတ်ကြတာတရေစစ်စစ်ဖနက်ပေါ့အဲ့လိုမျိုးပြောဒါဆရာတို့ကြီးတချို့ကအဲ့လိုတသားဖနက်မအပ်ဆက်ဘူးဆိုတဲ့အတွက်ကြောင့်ရဘာဖနက်မအပ်ဘူးလို့ဆုံးဖြတ်ကြတယ်အဲ့လိုလည်းဘူဒရာတစ်ခုမှတ်ထားပါနော်ဖနက်နဲ့ပတ်သက်လာရင်အဲ့တော့တချို့ဝင်းနီတို့ဆရာတို့ကြီးကတချို့အရန်ထူတာပေါ့နည်းနည်းမှတိတ်ဆောက်မခံဘူးဆိုတော့ချက်ဆယ်တော်ကြီးတချို့ကကြတော့ဒီခေဖနက်တွေလိုရင်မစည်းချင်ဘူးအဲ့လိုမျိုးတေသားဒီနွားတေရီလိုဘာလို့နှလုံးထားတဲ့ဖနက်ဆစ်စစ်ကောင်မှစည်းတယ်ချက်ဆယ်တော်ကြီးတွေကအဲချက်ဆယ်တော်ကြတယ်လဲအာချုပ်ပါတယ်လေဆိုဖနက်မစည်းပဲနေလိုက်ကြပါဘာတော့ဖနက်တွေကယူရတာခက်တယ်ဆိုပြီးတော့ပေါ့နော်အဲ့မင်းတို့တချို့လူတွေနားလည်လာကြတော့အဲ့လိုတေရီဆစ်စစ်ဖနက်တွေဟိုဝယ်ပြီးလူကြတာလည်းရှိပါတယ်တချို့ဟိုရှိပါတယ်အခုတချို့ဒီမန္တလေးလိုမှဆိုရင်လည်းတချို့ဟိုကိုပါအောင်လိုဘာလို့ရှိတယ်ဒါပေမဲ့ကိုပါအောင်လိုတော့အောက်ကရာဘာခံသေးလားမသိဘူးနော်ဘောကတော့တည်ပဲအောက်ကတော့သူရာဘာခံသေးတယ်အဲချုပ်ဆရာတော်ကြီးအဲ့လိုရာဘာကိုမခံစေချင်တာသူကတည်တက်တက်ပဲဖြစ်နေရမယ်တချို့ဘယ်နဲ့တည်းဆိုအဘောကတည်ပါတယ်အောက်ကရာဘာတည်စိမ့်ခံထားတယ်အဲ့လိုလဲအဘူးတို့ကြီးကလုံးဝမပါရအောင်သူကတည်ရာဘာတာယာမပါစေရဘူးတကယ်ဒီနွားတည်တက်တက်ပဲဖြစ်ရမယ်အဲ့လိုမျိုးဆရာတော်ကြီးရှိတယ်ဗောနော်သူကအောက်ကဘာမှမခံစေချင်ဘူးသူကအောက်ကရာဘာတွေဘာတွေခံတာမကြိုက်ဘူးသူကဒါရာဘာစီတစ်ပင်ကထွက်တဲ့ဥစ္စာပေါ့အ
ဲ့လိုယူဆတာပေါ့ဘုရားကတစ်ပင်ကဟိုတစ်သားဖက်နဲ့မအပ်ဘူးလို့ပြောခဲ့တာကိုတစ်သားဖက်နဲ့မအပ်တော့တာတစ်စည်းလဲပါတယ်ဆိုပြီးတော့ယူချတာပေါ့နော်တကယ်တော့သိတတ်တော့ဆိုင်လို့မဆိုင်ဘူးပေါ့ဘာလို့လဲဆိုရည်ရွယ်ချက်ကတစ်သားဖက်နဲ့ကအတန်မြည်တာကိုခွဲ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 ဆိုတော့တွားရင်လေအတန်မြည်တော့ယဟန်တော်ရင်လည်းအဆင်မပြေဘူးဒါကြောင့်ဘုရားကမအပ်ဘူးလို့ပြောလိုက်တာဒါပေမဲ့အဲ့ဒါကိုအကြောင်းပြုပြီးတော့တစ်ဆိုရင်ဘာမှမအပ်ဘူးဆိုတော့အဲ့ဖြစ်ကုန်တာပေါ့နော်အဲ့ဖြစ်တာအဲ့ကြောင့်ရှေ့တုန်းကအကြောင်းဒီတရေဖက်နဲ့ကလွဲရင်ဘယ်ဖက်နဲ့မှမအပ်ဘူးဆိုပြီးတော့ဆွေးနွေးတဲ့ဆရာတော်တွေရှိတယ်။နည်းနည်းမျိုးရှိတယ်ပေါ့။အဲဦးဇင်းတို့မကြခဏမေးခိုင်းတဲ့ဖက်နဲ့ကတော့ဂရီဘာဖက်နဲ့ပြဿနာပဲ။ဂရီဘာဖက်နဲ့အဲ့လားမအဲ့လားတချို့ရှိတော့မများမေးကြတာပေါ့။ဦးဇင်းတို့ငငယ်တုန်းကလည်းဟိုဂရီဘာဖက်နဲ့မအပ်ဘူးလို့ပဲမှတ်ထားခဲ့တာပေါ့နော်။အဲမစည်းဘူးပေါ့။ဒါပေမဲ့အမစည်းဘူး။ဒါပေမဲ့နောက်ပိုင်းခါကျတော့စာရီကိုနောက်ပြန်လိုက်ဖက်တော့ဂရီဘာဖက်နဲ့ကိုမအပ်ဘူးလို့ပြောတဲ့နေရာမတွေ့မိဘူး။ဝင်းနီးထဲမှာပါဠိတော်မှာလည်းမပါဘူးထက်ကတာထဲမှာတီကာထဲမှာဘယ်နေရာမှာမှဂရီဘာမနဲ့မအပ်ဘူးဆိုတာမပေါ့အဲ့တော့နောက်ပိုင်းလိုက်ဆိုင်လိုက်ဆိုင်နဲ့ဆယ်ရော်တွေရဲ့ယူဆတာနဲ့နားလည်လာတယ်ဆယ်ရော်တွေကဂရီဘာဖက်နဲ့ကိုဘာကြောင့်မအပ်ဘူးလို့ပြောတယ်လဲဆိုတော့သူတို့ကဖက်နဲ့ဆိုရင်တေးနဲ့ပဲလောက်ရမယ်ဆိုတဲ့မူဝါဒကိုင်ထားတာသူတို့ကဖက်နဲ့ဆိုရင်ဘာနဲ့မှမလောက်ရဘူးတေးနဲ့ပဲလောက်ရမယ်တေးကလွဲရင်ကျန်တဲ့ဖက်နဲ့မအဲ့လိုဖြစ်သွားတာသူကအဲ့ခါကျရင်နေခင်စင်ကြံမြင်းကြံဖက်နဲ့တွေမအပ်ဘူးယူလိုက်တယ်သူတို့ကနောက်ခဏကဂရီဘာသားတွေလောက်တာမအပ်ဘူးဖြစ်သွားတယ်ဘာပဲအဲ့တခုပဲတေးနဲ့လောက်ရမယ်ဒါပဲသူတို့ကအဲ့လိုဆရာတော်တွေကယူဆလိုက်တာသူကအဲ့ဒီမှာလွဲကုန်ကြတာပေါ့ဖနဲ့ဆိုရင်တရင်နဲ့လောက်ရမယ်တခြားနဲ့မလောက်ရဘူးသူယူဆလိုက်တာတရင်ဖနဲ့မဟုတ်ရင်မအပ်ဆက်ဘူးပေါ့လို့ပြောအဲ့ဒါကကျတော့တရင်နဲ့လောက်တဲ့ဖနဲ့ကလွဲလို့ကျန်တဲ့ဖနဲ့ဘယ်ဖနဲ့မှမအပ်တော့ဖြစ်သွားတယ်တကယ်တော့အဲ့ဒါဟာလဲစာယူဆပုံစာနေနည်းနည်းလေးတော့လွဲတယ်လို့ဥစဉ်တော့ထင်တယ်ပေါ့အဲ့တော့ဆရာတော်တွေကျန်ကိုတဲ့ဥစ္စာဥစဉ်လိုက်ချတယ်ဒီဆရာတော်တွေဘာအထောက်ထားနဲ့ဒီလိုပြောသလဲပေါ့နော်ဘာအထောက်ထားရှိသလဲလိုက်ချတဲ့အခါကျတော့ပါရိစာပေထဲမှာရှင်နာကိနာတိသံမေနေဝကာတဝတ္တိဆိုတာပါတယ်။သူကယဟန်တော်ဒီမှာတရေနဲ့ပတ်သက်လာရင်အဆက်တက်တရေမဆက်တက်တရေတော့ခွဲသေးတယ်။ဟိုတနေ့ဦးဇင်းပြောတယ်စိတ်တရေတို့နော်ဟိုတိုးတို့ဂျီတို့တမင်တို့ဆိုရင်ထိုင်ခင်းလုံးလို့ရတယ်။တခြားနွားတို့ကျွဲတို့ဆိုလို့ရှိရင်တခြားတရေတွေဆိုရင်ထိုင်ခင်းလုံးလို့မရဘူး။အဲ့တော့ထိုင်ခင်းလုံးတဲ့နေရာမှာအဆက်တက်တရေမဆက်တက်တရေရှိတယ်။ဆိုတော့ထိုင်ခင်းလုံးတဲ့နေရာမှာအဆက်တက်တရေမဆက်တက်တရေခွဲတော်လဲပဲဖနဲ့မှာကြရင်မခွဲတော့ဘူး။ဖနက်ဒီဘယ်တရင်မဆိုလောက်ကောင်းနေဆိုတော့အထက်ကရာဆရာကဖွင့်တာဖနက်နဲ့ပတ်သက်လာရင်မအပ်တဲ့တရင်မရှိနွားတရင်လည်းဖနက်လုံးလို့ရတယ်ကျွဲတရင်လည်းဖနက်လုံးလို့ရတယ်ဘယ်တရင်မဆိုဖနက်လုံးလို့ရတယ်အထက်ကရာဆရာဒီလိုဆိုလိုတာနော်ဖနက်နဲ့ပတ်သက်လာရင်မအပ်တဲ့တရင်မရှိပါဘူးလို့ဆိုလိုတာအဲ့ဒါကိုဆရာတော်တွေကနားလည်မှုလဲပြီးတော့ဖနက်မှန်ရင်တရင်နဲ့ပဲလောက်ရမယ်လို့အဓိပ္ပာယ်တစ်မျိုးကောက်ယူသွားလိုက်တယ်အဲ့ဒီမှာဖနက်မှန်ရင်တရင်နဲ့ဖြစ်ရမယ်ကျွန်တော်မအပ်ဘူးဆိုပြီးတော့ဂရီဘာဖနက်တွေမအပ်ဘူးဆိုပယ်ပလိုက်ကြတာပေါ့တကယ်တော့ဂရီဘာဖနက်မအပ်တဲ့စာမရှိပါဘူးဖနက်ကိုတရင်နဲ့ပဲလောက်ရမယ်ဆိုတဲ့ဟာမျိုးလည်းအဓိပ္ပာယ်မျိုးမရှိပါဘူးဆယ်တော်တွေကြံစာကြံစာမှုနည်းနည်းလေးလိုသွားတဲ့သဘောပေါ့နော်အဲကြောင့်ကျွန်တော်ဒီနေ့ခေတ်ပေါ်ဖနက်တွေစီးကောင်းပါတယ်ဒါပေမဲ့လူစီဖနက်မစီးသင့်ဘူးပေါ့နော်လူစီဖနက်မစီးပေါ့ဘာလို့လဲဆိုတော့စာပေထဲမှာဂိဟိပရိဘောဂလို့ခေါ်တာလူအသုံးဆောင်သူကလူအသုံးဆောင်ဆိုလို့ရှိရင်သူကယဟန်နေမသုံးကောင်းဘူးဂိဟိပရိဘောဂမြန်မာနိုင်ငံမှာကဖနက်တွေကိုတန်ခါသုံးဖနက်လူစီဖနက်လို့ခွဲထားတယ်လေခွဲထားတော့ဒါတန်ခါစီဖနက်ကိုတန်ခါပဲစီးတင်တယ်လူစီဖနက်ကိုတန်ခါမစီးတင်ဘူးပေါ့နော်ဘုရားလက်ထက်မှာတော့အဲ့လိုခွဲထားတော့မရှိဘူးပေါ့ဘုရားလက်ထက်မှာတော့လူစီဖနက်ဘုန်းကြီးစီဖနက်လို့မခွဲထားဘူးအတူတူပဲဘာမျိုးလို့ပြောရတယ်လဲဆိုတော့အရှင်သောနာဆိုတဲ့ရဟန်းတော်တစ်ပါးကတထေသဘုရားကလာတာသူ့ခြေတော့ကအမတန်နူးညံ့တယ်ဘလို့တော့နူးညံ့တယ်လဲဆိုတော့သူ့ခြေတော့အမွေးတော်ပေါက်တာလေနုညံလုံးကကျလို့ဖွားမှာတော့အမွေးတွေပေါက်တာအဲ့တော့ဘုရားကဖနက်စည်းကွင်မပေးထားတော့သူကလည်းဖနက်မစည်းရဲဘူးဒီလိုပဲဖနက်မစည်းပဲသွားတော့သူ့ခြေတော့ကတွေးချေတွေဥတွေးတွေထွက်ဒါလည်းသူကဇွဲလုံးလားဝီရိယမလျှော့ဘူးညဝီရိယနဲ့ပတ်သက်လာရင်ဒါထိတ်ဆုံးပဲသာသနာမှာသူကဖနက်မစည်းပဲဒီလိုပဲသွားတာတွေးတွေထွက်လာအဲ့တော့မြတ်စွာဘုရားကသူ့ကိုမတခါတယောက်ကနေပြီးတော့သူစည်းထားတဲ့ဖနက်ကိုရှုပ်ပေးတာရှင်မြတ်ဒီဖနက်စည်းပါဖနက်ရှုပ်ပေးတာတော့သူကမစည်းဘူးမြတ်စွာဘုရားကငါတို့ကိုဖနက်စည်းကွင်မပေးထားဘူးဒါကြောင့်ငါမစည်းဘူးလို့သူကညင်းတယ်။အဲမြတ်စွာဘုရားတည်တော့စစ်လိုက်ပါခွင့်ပြုပါတယ်ဖနက်စည်းကွင်ပြုပါတယ်ပေါ့ဆိုပြီးတော့ဘုရားဖနက်စည်းကွင်ပြုလိုက်တာ။အဲတော့အဲ့မှာလူစည်းဖနက်ကိုဘုရားခွင့်ပြုထားတယ်။ဆိုတော့အဲ့ဒါထောက်ဆောက်တော့အပြင်ဘုရားလက်ထက်တုန်းကတော့လူစည်းဖနက်ဘုန်းကြီးစည်းဖနက်လည်းမခွဲထားဘူး။စီလို့ရတယ်ပေါ့နော်။ဒါပေမဲ့ယနေ့ခေတ်မှာကျတော့လူစည်းဖနက်ဘုန်းကြီးစည်းဖနက်ခွဲထားတယ်။ခွဲထားတော့ဒါကြောင့်ဦးဇင်းတို့ပြန်လုံတော်မူသွားတဲ့တသနာမဆောင်ဆရာတော်ကြီးတို့ကလူစည်းဖနက်စီတာမကြိုက်ဘူး။လူစည်းဖနက်ဟာဒါလူအသုံးဆောင်ပစ္စည်းဖြစ်တယ်။ဝင်းနီတော်ထဲမှာဂိဘရီဘောကနောက်ပတတိလူအသုံးဆောင်တယ်မအပ်ဆက်ဘူးဆိုတော့ထက်ကလာစကားရှိနေတယ်။ဒါကြောင့်လူစည်းဖနက်ကိုရဟန်းနေမစစ်သင့်ဘူးဆိုပြီးတော့ကျွန်တော်ပြန်တော်မူသွားတဲ့တသနာဆောင်ဆရာတို့ရဆုံးဖြတ်တော်မူတယ်။နော်။အဲ့တော့မြန်မာနိုင်ငံမှာအကြောင်းလူစည်းဖနက်တွေဘုန်းကြီးမစစ်သင့်ဘူးပေါ့။အဲ့တော့ဟိုဘုဖနက်လိုဟာမျိုးကတော့လုံးဝမအပ်ဆက်ဘူး။ရဟန်းတော်တွေဒါကတော့
ဘယ်လိုမစည်းကောင်းသူကရှင်းဖုန်းဖက်နဲ့စည်းတဲ့ခါမှာဟိုဖနောက်ဖုန်းနဲ့ဖက်နဲ့တော့ရှိတယ်လေဖနောက်ဖုန်းနဲ့ဖက်နဲ့လို့နောက်ဘုဖက်နဲ့အခြေတို့ပါလို့လေဟိုလဲတော့သွားတဲ့ခါမှာစည်းတဲ့အခြေတို့အဲ့တော့ရှုဖက်နဲ့တို့ဘုန်းကြီးတွေမစည်းရအောင်နော်ရှုဖက်နဲ့လည်းမစည်းရအောင်ဘုဖက်နဲ့လည်းမစည်းရအောင်ဖနောက်ဖုန်းနဲ့ဖက်နဲ့လည်းမစည်းရအောင်ဘုန်းကြီးမစည်းကောင်းတဲ့ဖက်နဲ့တွေနော်ခုနကဒီဟိုဖက်နဲ့ကတသားတို့ထန်းလက်လို့ဆိုတာနဲ့လောက်တာနဲ့ဆိုတာနဲ့ပတ်သက်ပြီးတော့ဖက်နဲ့နဲ့ပတ်သက်လဲပြောပြတာနော်အော်ယဟန်နေမစီကောင်းတဲ့ဖက်နဲ့ကအဲ့ဒါတွေရှိတယ်နော်အဲ့တော့လူစီဖက်နဲ့မင်ယဟန်နေမစီကောင်းတော့ယဟန်နေမလူနဲ့ပေါ့လူစီဖက်နဲ့ကိုတန်ခါစီဖက်နဲ့ပဲလူပေါ့အဲ့တော့ဂရီဘာဖက်နဲ့ကတော့မတ်ဆပ်လို့ပြောလို့မရပါဘူးနော်ဒါပေမဲ့တချို့တချို့ကျောင်းတိုင်းတွေမှာတော့ဂရီဘာဖက်နဲ့မစီခိုင်းပါဘူးဥစ္စာကျောင်းတိုင်းလည်းမစီခိုင်းပါဘူးဟိုမအပူလို့တော့ဥစ္စာမပြောပါဘူးနော်ဒါပေမဲ့မသိတော်ဘူးပေါ့နော်နည်းနည်းအယန်းကိုလှပတာရလွန်အားကြီးတယ်ပေါ့ရှင်းပြန်ကျမ်းမာရေးဖက်နဲ့ကျမ်းမာရေးဖက်နဲ့ကသူကဒီလိုရှိတယ်ပေါ့အဲ့ဒါခုနကပြောသလိုပေါ့ဒီပြန်လာတဲ့တုန်းကတော့လူစည်းဖက်နဲ့ရေလို့ခွဲထားတာမရှိဘူးမရှိတော့တချို့ဝင်းနေကြောင်းတိုင်းတွေမှာလည်းဒီကြမ်းမာဖက်နဲ့တွေစီးကြပါတယ်ဒါကတော့ဟိုလိုမျိုးအလှဆီတာလည်းမဟုတ်တဲ့အတွက်ကြောင့်ဆိုပြီးတော့လေစီးကြပါတယ်အဲ့တော့ဦးဇင်းတို့ကြောင်းတိုင်းတွေမှာဆိုရင်လည်းတချို့ကြောင်းတိုင်းတွေမှာဆိုရင်လည်းကုတီမာလောက်တော့တုံးခိုင်းတယ်ပေါ့အပြင်မှာတော့မစီးခိုင်းတော့ဘူးအဲ့တော့ကုတီမာလောက်ပဲတုံးပေါ့အပြင်မှာတော့တန်ခါစည်းဖက်နဲ့ပဲတုံးပေါ့ဘာသာတန်ခါစည်းဖက်နဲ့လူစည်းဖက်နဲ့ဘလို့ကွာလဲဆိုတော့လူစည်းဖက်နဲ့ကထိတ်ချွန်တယ်တန်ခါစည်းဖက်နဲ့ကထိတ်နေနေတုံးတယ်အဲ့တော့ဆရာတော်တချို့ကဘာလုပ်ရတယ်လဲဆိုတော့လူစည်းဖက်နဲ့တွေလာလို့ရှိရင်ထိတ်ကိုနည်းနည်းဖြတ်ခိုင်းမလိုက်တယ်ထိတ်ကိုဖျက်စီးတယ်တခါတလေတချို့ကနားမလဲတော့လူစည်းဖက်နဲ့လာလှုပ်တယ်အဲဆိုရင်ထိတ်ကိုဖျက်ပြီးတော့စီးခိုင်းလိုက်တယ်အဲလူစည်းဖက်နဲ့ပုံစံဖျက်သွားတာပေါ့အဲလိုမျိုးခွဲတယ်ပေါ့ပြီးတော့အဲတန်နာဝန်ဆောင်မှာကုလီစီသွားတော့အဲထိတ်တွေကိုဖက်နဲ့တွေကိုဖျက်တာပြီးတော့အဲဒီကတော်စဉ်းစားတာဘာကြောင့်အဲ့လိုလုပ်လိုက်တာလဲအဲနားရပြီပေါ့နော်ထိတ်ဖျက်ခြင်းအကြောင်းပေါ့အဲ့ပေါ့ကဲမေးကြအောင်မလားဒီနားလေးမှာဖက်နဲ့နဲ့ပတ်သက်ပြီးမှမေးကြအောင်မလားဆိုရင်ဒီတော့မေးနေတာဗျာဟုတ်အကားတော့ဟိုတရားနာတဲ့ဟာဒီအပိုင်းကြီးကိုမေးနေတာဟုတ်ပြီးတော့လုံးဝရင်ဟိုမအားတဲ့ဇာတိကစာရီဖက်တရားနာတာဆိုတော့ဒီတိုင်းပဲတပည့်တော်တို့ဖိနှာပြီးတော့တလုံးရရခေါင်းနဲ့တလုံးဝင်နေပေါ့ဆိုရဲပုံစံပေါ့နော်ရှင်မခေါင်းထဲမှာတလုံးရရနှလုံးရရပေါ့အလုံးလုံးနေတယ်နာမိပါရဲ့ဗျာတခါကြံ့လဲဆွဲသွားတာကြီးလည်းရှိရဲ့ဗျာအဲ့ဒါကြတော့တပည့်တော်တို့အကားရောဖြစ်တာပေါ့နော်ဗျာကိုကဟိုမယိုသေးတဲ့စိတ်မပိုင်တော့မဖြစ်ပါဘူးဒါတော့ခုနကဒါတော့ဆရာတော်ကိုတိုင်တရိုက်ခေါ်နေတဲ့အခါမျိုးမှာကျတော့မလုပ်တင်ဘူးတော့ပုံစံပြောပြတာပါဟိုခုနကကက်ဆက်ခွင်တယ်မှာနားထောင်လိုက်ကြတော့ဒါတော့ကိုအချင်းမျိုးလိုနားထောင်ရတာပဲအချင်းလူရတာဆိုတော့ကိုစိတ်ထဲမှာမယိုသေးတဲ့စိတ်တော့မပါဘူးပေါ့မယိုသေးတဲ့စိတ်မပါတော့ဆရာတော်ကလည်းတရိုက်ခေါ်တာပေါ့လေအာပဲလဲဆရာတော်ကလည်းအာပဲတဲ့ဆရာအကြောင်းမရှိဘူးဆရာတော်ကလည်းအာပဲတဲ့ဆရာအကြောင်းမရှိဘူးကိုကလည်းမယိုသေးတာမဟုတ်တဲ့အတွက်ကြောင့်အခုတော့လည်းမဖြစ်ပါဘူးအာပဲလည်းမတင်ပါဘူးနော်ဒါခုနကတော့စကားပြောကြံပြောလိုက်တာပေါ့ခုနကဟုတ်တယ်တင်မလားနောက်တစ်ခုကကြတော့ရှင်မဒီတော့တရားစာအုပ်တွေဖတ်နေအချိန်လွန်သွားတယ်ရှင်အဲ့ကျန်ဒီတော့ဟိုတိုင်လက်ဒီမှာလဲဝင်ပြီးတော့ဖတ်မိရေပေါ့ဗျအချိန်နေကမတက်နိုင်တော့အဲ့နဲ့တိုင်လက်ဝင်လဲဖတ်မိရေပေါ့အဲ့ဒါကြတော့ဒီတော့အပြည့်ဖြစ်လာမသိဘူးခုနပြောသလိုအဓိကစိတ်ပဲပေါ့နော်စိတ်ကမယိုသေးတဲ့စိတ်မလေးစားတဲ့စိတ်မပါဘူးပေါ့အလေးမထားတဲ့သဘောတော့မဟုတ်ဘူးပေါ့နော်ဒါကကြောင့်အကရမဖြစ်လို့ပြောလို့မရဘူးပေါ့ဟုတ်ပါဘူးအရှင်ပြဟယ်လိုဟယ်လိုအရှင်ပြဟိုဟာလေးဒီဖက်နှက်နဲ့ပတ်သက်ပြီးတော့ဗောနော်အဲ့လိုပြောရဲဆိုဟိုဟာလေဖုန်းကြီးတွေကအလေးအရန်အေးတဲ့ဒေတာမျိုးတွေမှာဆိုရင်လေအဲ့လိုချဲအိတ်တွေပါရောဝတ်တာအလားဖေဟာတော့ချဲကတော့ဖက်နှက်ထဲမှာမပါဘူးဗောချဲကတော့ဖက်နှက်မဟုတ်ဘူးအဲ့တော့ကျွန်တော်ဒီကတော့မအပူလို့တော့ပြောလို့မရဘူးဗောနော်ချဲအိတ်တွေကတော့မအပူလို့ပြောလို့မရအောင်အကြောင်းချို့ဆရာတော်ကြီးဝီနီလေးစားတဲ့ဆရာတော်တို့ချို့လည်းရှည်စွတ်တွေပါတယ်ဆွတ်တော့ရှိကြတယ်ဗောတော့ရှည်စွတ်ကိုဖက်နှက်ထဲမှာမထည့်တာဘူးနော်ရှင်ပြဟိုဟာဗောတရားနာတဲ့ခါမှာလေတခါကျရင်တချို့ချင်းပေါ်တဲ့ဒေတာတွေမှာဆိုရင်အဲ့လိုချင်းတော်တွေမှာနေတဲ့အတူကနာလို့ရရလားမသိနော်ချင်းရံပေါ်တဲ့ခါကျရင်ရပါတယ်ဘာမှမဖြစ်ပါဘူးရပါတယ်ချင်းတော်နဲ့နာလို့ရပါတယ်ပြီးတော့ဖက်နှက်ကြတော့ဗျဟိုတချို့အိမ်တွေမှာလေဟိုအဝတ်ဖက်နှက်လိုပုံစံမျိုးလေးရှိအဲ့လိုမျိုးကြတော့အဆက်လားမသိသူကယဟန်တော်တွေကအဲ့လိုမျိုးရှေ့ဖုံးနောက်ဖုံးဖက်နှက်တွေကတော့မရှိတင်ဘူးပေါ့သူကရှေ့ခွနာလိုမခွနာရှေ့ကဘွားပေါ့နော်ထိုးရတာမျိုးလားထိုးရအဲ့လိုမျိုးတော့မရှိတင်ပါဘူးရတယ်မဆက်ပါဘူးရှင်ပြတပည့်တော်တို့ငယ်တော့ဟိုတရားနာဖို့ဆိုရင်ဖေခေါ်သွားလို့တရားဝဲတွေကိုလိုက်ခဲ့ပါဗျာအဲ့ဒီမှာဆိုရင်ခလေးဆိုတော့ဘယ်လိုပဲဖြစ်တရားဝဲမှာအိပ်ပျော်တဲ့အခါမျိုးရရှိခဲ့ပါဗျာအဲ့လိုမျိုးအိပ်ပျော်ခဲ့တာတပည့်တော်တို့မှာအပြစ်ရှိလားဗျာဟိုဆရာတော်ဆံကောင်တွေမှာအာဘတ်တင်လားဗျာဆရာတော်တွေကကိုအိတ်တွေမျက်နှာမမှောက်ပါဘူးเนาะအဲ့တော့အိတ်တွေနဲ့သူကိုမြင်ရတဲ့သူကိုရေပြီးခေါ်နေရင်တော့ဆရာတော်အာဘတ်တင်မှာပေါ့
အဲ့ဒါတွေကိုယူရပြီးဟောရင်တော့နော်ဘာသာဆရာတော်တွေကဒီပြိတ္တအများကြီးကိုဟောနေတာပေါ့အဲ့တော့ကိုယ်တတိထားမြင်မှာတတိထားမြင်မှာပေါ့သမင်တကာဆရာတော်ကလည်းကိုယ့်ကိုမြင်နေတယ်အဲ့ဒီလူကိုနာနာဖိဟောနေတယ်ဆိုရင်တော့ဆရာတော်အဘက်တင်တော့မှာနော်အဲ့ဆရာတော်အဘက်တင်တော့မှာဒါအဲ့ဒါလူကိုမဟောကောင်းဘူးကိုနော်အဲ့တော့ဘာမှပြစ်မရှိပါဘူးဒါတော့ကိုယ်ကကလေးပဲဟောဆရာတော်လည်းဒါတတိထားမှာမဟုတ်ပါဘူးတခြားဘာသာဥစ္စာတို့ပြိတ္တတွေအများကြီးရှိတဲ့ထဲမှာတယောက်တလေကအဲ့နေဒါပေမဲ့တခြားလူကိုကိုယ်ယူရပြီးဟောနေရတာပဲလေခုနကမြမဆရာတော်ကြီးလိုပေါ့ပြိတ္တတန်ကအများကြီးထိုင်နေတယ်အဲ့တော့ तू ဟောလို့မရအောင်အဲ့တော့တဘာကိုထားခိုင်းလိုက်တယ်အဲ့တဘာကို तू ပြောပြတဲ့ပုံစံနဲ့ပြောလို့ရတယ်အဲ့လိုမျိုးပေါ့ဆရာဟိုနောက်တစ်ခုကကျတော့တပည့်တော်ကဟိုညောင်တော့ဘက်ကဖေကတပည့်တော်နေမှာကျလို့ရှိရင်ပြေးရွတ်တယ်ဖေကပြေးရွတ်တဲ့ခါကျလို့ရှိရင်လမ်းထိပ်မှာထွက်ပြီးရွတ်တာဖေကမျက်နှာဆောင်တဲ့အချိန်ဒီလိုကစုံလာပြီးဒီပိုင်းရွတ်တယ်ဖေကအဲ့လိုမျိုးရွတ်တဲ့အချိန်မိုးတွေအရန်ရွာတော့တပည့်တော်တော့ရွတ်တဲ့အခါမျိုးမှာဟိုအဝတ်တွေပါတယ်အကုန်လုံးစောင်းအုပ်ပြီးရနာနာခဲ့တယ်ဖေကအဲ့လိုမျိုးကြတော့တပည့်တော်တို့မှပြစ်ရှိရလားဟိုဆရာတော်ရောအဘတ်တဲ့ခုနကတော့ဂိလန္နာဆင်းနေမှာဝင်တာပေါ့သူကနေအရန်ပူလို့ထီဆောင်းတယ်မိုးရွာလို့ထီဆောင်းတယ်ဆိုတော့ဒါဂိလန္နာသဘောဖြစ်သွားတာပေါ့နော်ဆိုရန်တော်နေဆိုလည်းအဲ့လိုပဲလေဦးဇင်းတို့ဟိုထီမဆောင်းကောင်းဘူးဖနဲ့မစီကောင်းဘူးလေဝီနီတော်ရထီမဆောင်းရအောင်ဖနဲ့မစီဒါပေမဲ့ခုနကတော့နေအရန်ပူတယ်မနေနိုင်ဘူးပေါ့နော်ခြေောက်တွေပူမယ်ခေါင်းတွေပူတယ်ဆိုရင်ဒါထီဆောင်းလို့ရတယ်ဖနဲ့စီလို့ရတယ်မျိုးတွေရတယ်မှာနော်အဲ့တော့ပုံမှန်နေထားစင်တော့ဖနဲ့မစီထီမဆောင်းအောင်ဟုတ်တော့ခုနကတော့နေပူလို့မိုးရွာလို့ခြေောက်တွေပူလို့နာစီဖြားမှာဆိုလို့ထီဆောင်တယ်ဖနေစီတယ်ဆိုစီကောင်းတယ်အဲ့တိုင်းပဲတရားနာလက်စီသူလည်းပဲမိုးရွာလို့ထီဆောင်တာနော်အဲ့လိုမျိုးဆိုတော့ဒါအဆက်ပါပဲအပြစ်မရှိပါဘူးကျေးပါဗျာသူကဂီလန္နာစင်းထဲမှာတွင်းတာနေမကောင်းဘူးပေါ့အရှင်ဖျားရှင်ဖုရားတပည့်တော်တန်တန်သေးပါဖုရားတပည့်တော်ဖြောက်ရှင်တာတပည့်တော်တို့ဟာတရားနာတဲ့ခါမှာကက်ဆက်ခွေလေးနဲ့တရားနာတတ်တာများပါတယ်ဖုရားဟိုတပည့်တော်တို့ဆိုမနေ့ပိုင်းလမ်းလျှောက်တယ်ဆိုရင်လမ်းလျှောက်နေတဲ့အချိန်နာရီဝက်တနာရီအတွင်းမှာအလကားအချိန်တွေအတွေးတွေများနေမှာဆိုလို့ဆိုပြီးတော့တရားကက်ဆက်ကလေးကိုယူပြီးတော့လမ်းလျှောက်ရင်းနဲ့နာတတ်ပါတယ်ဖုရားအဲ့ဒါဆိုရင်ရောတပည့်တော်တို့မှာအကုသိုလ်ဖြစ်ပါသလားဖုရားကနပြောပါကွာအချိန်လူရတာဆိုတော့နော်ဘလို့တကယ်တကယ်ဆရာတော်ကိုယ်တိုင်ကအရှိမတရားဟောနေတယ်ဆိုရင်တော့ဒါကရမတရားထားတင်တာပေါ့တင်ပါအခုကတော့ဒါသွားရင်လာရင်အဆင်ပြေသလိုနားရတာဖြစ်တဲ့ကြောင့်ကိစ္စမရှိပါဘူးနော်တင်ပါအလားတူပါပဲဖေဖေတပည့်တော်တို့ TV ကဆရာတော်ဖေကြီးတွေတရားဖွင့်တဲ့အခါမှာနားတဲ့အခါရှိပါတယ်ဖေဖေအော်တခါလေတပည့်တော်တို့ကပင်ပန်းလို့ထိုင်ပြီးတော့မနာဘဲနဲ့လျှောင်းပြီးတော့နာမိတာတွေတရားလည်းနာခြင်းနဲ့ကိုယ်ကလည်းအဲ့ဒီအချိန်မှာပင်ပန်းနေတဲ့အတွက်ကြောင့်မလို့လဲပြီးတော့နာမိတာတွေလည်းဖြစ်ပါတယ်ဗျာအဲ့ဒါဆိုရင်ရောအကုသိုလ်ဖြစ်ပါသလားဗျာခုနပြောသလိုပဲအကုသိုလ်စိတ်တော့မယိုသေးတဲ့စိတ်မပါဘူးပေါ့ဟိုကျမ်းမာရေးရညောင်းညာကြိုက်ခဲလို့လဲတာပဲလीနော်တင်ပါဟိုဖြစ်နိုင်လို့ရှင်တော့ respect ပေးရမှာပေါ့တင်ပါဗျာဘောဘူးညောင်းညာလို့ကြိုက်ခဲလို့လဲနေတာတော့ရတယ်လीခုနဂီလာနတအနာပတိခေါ်တာပေါ့တင်ပါကျမ်းမာရေးမကောင်းတော့ကျမ်းမာရေးကောင်းတယ်ဆိုရင်တော့ထိုင်လို့လဲဖြစ်တယ်ဆိုတော့ထိုင်ပြီးတော့နာတာကောင်းဆုံးပဲတင်ပါဗျာအဲ့တော့မဖြစ်အစင်မပြေလို့ခုနလိုခါကြိုက်လို့ခေါင်းမှုလို့ဆိုရင်တော့လဲပြီးနာပေါ့နော်တင်ပါဗျာဟောတပီးတော့ကြားဘူးတာပေါ့ဗျာဖေအားဟိုဆရာတော်တွေစီမှာတရားဟိုနာနေတဲ့အချိန်မျိုးမှာတပီးတော်တို့ဒီလက်မထောက်အောင်လို့ကြားဘူးပါတယ်ဗျာအဲ့ဒါရောဟုတ်ပါလားဗျာအဲ့ဒါတော့မဆိုင်ပါဘူးဒီလိုလက်ထောက်ဟုတ်တယ်ဥစ္စာငယ်ငယ်တော့လည်းလို့ပြောတာတင်ပါဝင်မဆိုင်ပါဘူးအဲ့ဒါတော့စာပေထဲမှာမရှိပါဘူးနော်တင်ပါမြန်မာမြန်မာချင်းချင်းမှုကြီးကဟိုဈိုင်းတယ်လို့ပဲထင်လို့ပြောတာပါဒါစာပေနဲ့တော့မဆိုင်ပါဘူးတင်ပါပါမြန်မာချင်းချင်းမှုကြီးကတော့ဒါလက်ထောက်တာဈိုင်းတယ်ပေါ့ခါထောက်တာလက်ထောက်တာမကောင်းဘူးပေါ့လို့ပြောတယ်အဲ့ကြောင့်သူကလက်မထောက်အောင်လို့ပြောတာပါစာပေမှာတော့မရှိပါဘူးလားတင်ပါပါဖေ။နောက်တပည့်တော်တို့စာအဘိဓမ္မာသင်တန်းတို့ဘာတို့မှဆရာတော်တွေသင်တဲ့အခါမှာဆရာတော်တွေကတော့မတ်တက်ပဲလမ်းလျှောက်ပြီးတော့သင်ရပါတယ်ဖေ။တပည့်တော်တို့ကအောက်မှာတော့ထိုင်ပြီးတော့နားတာပေါ့ဖေ။အဲ့ဒါဆိုရင်ရောဆရာတော်တွေမှာရောအဘသင်ပြီးတပည့်တော်တို့မှာရောအကုသိုလ်ဖြစ်ပါသလားဖေ။သူပါဠိစာဆိုရင်တော့ဒါအဘသင်တယ်မဟောရအောင်ပေါ့နော်။သူမတ်တက်ရက်ပြီးဟောတာတော့လမ်းလျှောက်ပြီးဟောတာတော့မလုပ်ရအောင်။ဟိုဒါမဲ့မြန်မာလိုသင်တာဆိုတော့အဘမသင်ဘဲပြောရမှာပေါ့နော်။တော့ခုနကဝိနည်းတော်မှာကသူကပါဠိစာကိုသင်တယ်မအဘသင်တယ်လို့ပြောတာကိုတင်ပါတော့ပါဠိစာမဟုတ်ဘဲနဲ့မြန်မာလိုရှင်းပြတာမြန်မာလိုပြောတာလို့ကြတော့မတည့်ရက်လက်ချောက်ပြောလို့ရတယ်တင်ပါပါဠိစာဆိုရင်တော့မရဘူးနော်တင်ပါပါခင်ဗျာပြီးတော့ပါဠိလိုပဲသင်ရတယ်အဲ့လိုသင်ရတာလားအေးပါတီလေပရိသယာနေရောတာဟာလေဟုတ်တယ်အဲ့ဆိုတော့မရအေးပေါ့အဲ့လေတီလေပရိသယာနေရောတာပညာလိုပါဆိုတော့ဖျားဟောနေဖြစ်သွားပြီအဲ့ဒီကာလမျိုးစတာမတည့်ရက်ပြီးမကြွရအောင်ပေါ့ထိုင်ပြီးကြွရမှာပေါ့နော်မတည့်ရမဟုတ်ဘူးရှင်မြတပည့်တော်ရှောက်ထားခွင့်ပြုပါတပည့်တော်မင်းဦးဖြစ်ပါတယ်ဟိုတရားနာတဲ့ခါမှာဒူးထောင်ပြီးတော့လက်ကိုရှက်ပြီးတော့မနာဘူးလို့ပြောပါတယ်တပည့်တော်ကြားဘူးလားလေအဲ့ဟုတ်ပါအဲ့တော့နာမိလို့ရှိရင်ဗာမြအပြစ်များဖြစ်ပါတယ်ဗျာ
agarawa ba khuna le bo tu a lot de tu a du ne phat ko thong thar de lat ne tai phat thar de a la myo wa hote ma na ya tu a na myo shi de lat ne tai phat thar da shi de naw pa so wa a wo sa ne bo tu tai shi thar da myo shi de bo du thong lo tu a du thong mi lat ne phat ne le a a la myo so lo shin tu a agarawa phit de hote dat ma a la chan kae da hote de ma ya hote jesus de ma phya tu a ho de yan di la a ba de ne bo ho ya အဲ့တော့အောက်မှာနည်းနည်းလေးဖတ်ကြည့်မယ်ဆိုရင်ဖနက်ကိုစီးနှင်းထားလျက်နော်အောက်ဆုံးပိုက်လေးတရားတော်ကိုမနာယူကောင်းတဲ့ဖနက်စီးနှင်းလျက်တရားတော်ကိုနာယူခြင်းကြောင့်မိမိလည်းတရားတော်ကိုမယုံတရားရောက်၍စိုးကြိုးရနိုင်သည့်အပြင်ဖနက်စီးထားသူကိုတရားဟောမိခြင်းကြောင့်တရားဟောပုဂ္ဂိုလ်အားလည်းအပြစ်အဘက်သိမ်းရောက်၏ထို့ကြောင့်တရားနာယူသူသည်ကျမ်းမာလျက်ဖနက်စီး၍တရားနာခြင်းစသည်တို့ကိုမပြုလုပ်မိကြစေရန်အထူးတတိထားသင့်သည်တဲ့တနေ့ဆုံးတော့ဥစ္စရောယိုသေးတက်ဖို့ပေါ့နော်ဥစ္စရောတုတ်တန်ဒေသနာတွေထဲမှာဟိုဓမ္မဂါရဝဆိုတာရှိတယ်ဝီနီနဲ့တော့မဆိုင်တော့အဲ့ဒီဘိုင်းနေကြတော့လင်ဟိုဘာပြောလဲဆိုတော့တရားနာနေတဲ့အချိန်မှာအိမ်ငါနေတယ်အဲ့ဒါအဂါရဝဖြစ်တဲ့ကြောင့်ပေါ့နောက်တရားနာတဲ့အချိန်မှာစကားပြောနေတယ်ဒါအဂါရဝပဲပေါ့အဲ့ကြောင့်ဥစ္စရောတကြောင်းမှာဆိုပြောရတယ်ဖုန်းတွေကိုဆိုင်းနဲ့လုထားဖုန်းတွေပိတ်ထားဖို့ပေါ့တချို့ကတရားဆရာတော်ရှိကဟောတယ်ဖုန်းဖွင့်နေတော့တရားအာယုံရဲ့အာယုံနောက်တာပဲဟိုဟောတဲ့သူကလည်းတမာတိနဲ့အာယုံပြုတ်ပြီးဟောနေရတာလေနားတဲ့သူကလည်းစိတ်ဆက်ပြီးနားနေတာအဲ့ကျမှဖုံးထမြည်ဆိုရင်စိတ်တွေပုံကောင်းတာပဲတော့အဲ့တော့အဲ့ကျောင်စာပေထမ်းမှာလည်းအဲ့ကျောင်တရားဟောနေတဲ့အချိန်မှာစကားပြောခြင်းငေးနေခြင်းငိုက်နေခြင်းမပြုရဘူးပေါ့ဒါတွေကအခါတော်ဘာဖြစ်တယ်လို့စာထဲမှာဆိုထားတယ်ဝိနည်းနဲ့တော့မဆိုင်ဘူးပေါ့နော်တုတ်တန်သဘောတရားတုတ်တန်ကျင့်ဝတ်တွေပေါ့အခါတော်ဘာသဘောတရားတွေနော်အဲ့အဲ့လိုမျိုးတွေရှိတယ်အဲ့ဝိနည်းမှာတော့မပါဝတာတွေကတော့ကိုယ်စိတ်ထဲမှာပေါ့ခုနလိုမယုံမသိမလေးစားသဘောပါရင်တော့အကုသဖြစ်မှာပဲအဲ့တော့အကုသဖြစ်မဖြစ်ကတော့ तू ဘာစိတ်နဲ့ပြောလဲဘာစိတ်နဲ့လှုပ်တယ်လဲပုံမှန်ပဲမူတည်တယ်နော်တခါတလေဦးဇင်းတို့အပြောဆိုကကြမ်းတမ်းရိုင်းဆိုင်တဲ့ပြောဆိုဖြစ်ပေမဲ့လည်းသူ့စိတ်ကအကုသဘာကြီးမှပါတာလေပုံမှန်ဦးဇင်းတို့ရဟန္တာရှင်သူများတပါးဆိုရင်ဝတ္တလလူယုတ်လူယုတ်လို့ခဏခဏ तू ပြောနေတာပဲအကျင့်ပါနေတာလေသူ့ပါဇက်ကလူယုတ်လူယုတ်လို့ပြောတဲ့အကျင့်ပါနေတာတကယ်တော့ तू ကရဟန္တာပဲဘလို့မှအကုသမဖြစ်ဘူးအဲ့တော့အပေါ်ရန်ကြည့်ပြီးတော့ဒီဆရာတော်အကုသဖြစ်ပြီးလူတွေချက်ဆဲနေတယ်လို့သွားပြောလို့တော့မရအောင်အဲ့ကြောင့်သူစိတ်ထဲမှာဘာစိတ်နဲ့ပြောမလဲအဲ့လိုရှိတယ်လीเนาะဦးဇင်းတို့အကြောင်းဟိုဒီတချို့ဝီနေတွေမှာအဲ့လိုမျိုးရှိတယ်ပေါ့မလုံကောင်းဘူးပေါ့ဒါပေမဲ့ तू ဘာစိတ်နဲ့လှုပ်တယ်လဲဆိုတော့မှမူတည်သေးတယ်เนาะဥပမာဦးဇင်းတို့ရိုက်တယ်ပေါ့ယဟန်တော်တွေကမရိုက်ကောင်းဘူးကိုရင်ကိုလည်းမရိုက်ရဘူးလူကိုလည်းမရိုက်ရဘူးတောင်းသားကိုလည်းမရိုက်ဘူးဘုသူ့ကိုဘုသူ့မှမရိုက်ရအောင်ယဟန်ကိုရိုက်ရင်ပါစိတ်အပတ်တင်တယ်ကိုရင်တွေတောင်းသားတွေတရိတ်ဆန်ကိုရိုက်ရင်ဒုက္ခပဲတယ်ခွေးတော်မှမရိုက်ရအောင်ခွေးတွေနားအောင်ကြအောင်တော့ခဲနဲ့ပေါက်တာထုံးနဲ့ရိုက်တာမလုပ်အောင်တတိယဆန်အောင်မငင်းစရအောင်ယဟန်ကြီးကတော့ရိုက်တဲ့လုပ်ကိုလုံးဝမလုပ်အောင်နော်ယနေ့ခေတ်ကမှဟိုခလေးတွေကိုမရိုက်ရအောင်ပြောနေကြတာဖခင်ကလုံးဝနဲ့ပေါင်းထောင်ငါးပြောခဲ့ပြီးသားမရိုက်ရအောင်ပြောခဲ့ပြီးသားနော်ကိုရင်နေမလိမ့်မလားရိုက်ခွင့်မရှိယဟန်နေမရိုက်ရပါအောင်ရိုက်ပြီးမဆုံးပါအောင်အဲ့တော့သူကအင်္ဂါနှစ်ချက်ရှိတယ်ပေါ့အဲ့ဒီမှာသူကဒေါသစိတ်လည်းပါတယ်ရိုက်လည်းရိုက်တယ်ဆိုရင်အာဘက်တင်တယ်ပေါ့အဲ့တော့ဒေါသစိတ်ပါရင်ရိုက်ရင်အာဘက်တင်တယ်လို့ပြောနေကြတယ်ဒေါသစိတ်မပါဘဲရိုက်ရင်ကောဆိုအဲ့ဆန်တော့လွတ်သွားတယ်သူကဒေါသစိတ်လုံးဝမပါဘူးပေါ့တမင်တကာဆုံးမခြင်းနဲ့စိတ်အပြစ်နော်လုံးဝစိတ်မဆိုးဘူးတမင်တကာကိုသူ့ကိုရိုက်ရမှဖြစ်မယ်ဆိုတော့နှလုံးသွင်းပြီးရိုက်တယ်လုံးဝဒေါသမပါဘူးဆိုရင်တော့လွတ်တယ်ဒါပေမဲ့ကိုယ့်ကိုယ်တော့ပြန်မရတော့ပါဘူးဒေါသကလည်းမပါဘူးသိချာသလားပေါ့နော်တော်တော်များများတော့ဦးသိန်းတတိယတော့ပါတယ်ငါစကားနားမထောင်အောင်လားဆိုတဲ့စိတ်ကပါနေတယ်နော်ဒါတော့ငါပြောနေတာမရဘူးလားမင်းကွာဆိုပြီးတော့ချလိုက်ကြတာပဲပေါ့ဆိုတော့ဒေါသမပါတော့တော်တော်ချားပါတယ်အဲ့တော့အဲ့လိုဒေါသပါရင်တော့ဘယ်စိတ်နဲ့ပဲဆုံးမဆုံးမမရအောင်အဘက်တင်တယ်ပေါ့နော်မဟာဝိဟာရအကြောင်းဒီမှာလည်းတွေ့ရပါတယ်ဗျာအာတန်ဃာတော်ဟိုတွေလည်းအဲ့လိုကိုရင်တွေလည်းရိုက်တာတွေပါလည်းမရှိဘူးဒါပေမဲ့ကိုရင်တွေကအမြဲတမ်းအများကြီးပဲနေပါတယ်ဗောဗျာပြီးတော့သိချင်တာအဲ့ဒါဘယ်လိုမျိုးပြုစုပြုထောင်ခဲ့လဲလို့သိချင်တာပါဗျာဒါတော့ဩဝါဒပဲလीနော်မစ္စတာဗျာကအမြဲတမ်းပြောနေတာနတ်တန်တိကတ္တပဩဝါဒကဘိက္ခုတိဆိုတာပရိဟာနမေတံဆိုတာမဆုံးမကြတော့ဘူးဩဝါဒမပေးကြဘူးဆိုရင်ပရိဟာနမေတံဆိုတာသာသနာဆုပ်ယူချောင်းမယ်ဆိုတောင်းတဲ့ပစ္စည်းချောင်းမယ်အဲ့တော့ဩဝါဒနာနာပေးရမှာတော်တော်များများကဩဝါဒပေးရမှာဝင်လေးကြတယ်မပေးကြအောင်အဲ့တော့ဩဝါဒကိုအပင်မခံပြီးတော့အချိန်တစ်ခုယူပြီးပေးရတယ်အဲ့တော့ဥစ္စရောကျောင်းတဲ့နေမှာကနေတိုင်းဩဝါဒပေးတယ်အပတ်တိုင်းအပတ်တိုင်းလည်းရှင်းရနေနော်စကားလာပြလာကွယ်ဥပုံနေမင်းနဲ့ပေးနေတာဩဝါဒကအဲ့တော့စာဝါချနေရင်လည်းဩဝါဒတော့ချောက်ပေးနေတာဆိုတော့သူတို့ရဲ့စိတ်ကိုတခွန်းမို့တခွန်းတော့ထိသွားမှာပဲလေသူတို့တလုံးသားတွေကိုတလုံးတလေရောက်သွားပြီဆိုရင်သူတို့ဟက်ထိသွားပြီဆိုရင်အဆင်ပြေသွားပြီရိုက်တာကဟက်မထိဘူးအသားပဲထိတယ်ဆိုတော့နော်အ
ဲ့တော့ဆုံးမကဟတ်တီသွားမှာဆုံးမဟတ်တီသွားပြီဆိုပြီးဆိုသူတဘွားလုံးတာကောင်းသွားပြီသူကအဲ့တော့တချို့ကြတော့လဲဟိုနည်းနည်းဆုံးမခက်တဲ့ဒုပ္ပစတွေရှိတာပေါ့တစ်ခါပြောမရအောင်တစ်ခါပြောမရအောင်စိတ်ရှည်ဖို့တော့လိုတယ်ဟာရိုက်လိုက်တာကောင်းပါတယ်ကွာရိုက်လိုက်လို့လိမ်မသွားတာမဟုတ်ဘူးဒါစီမီတိုလို့ခေါ်တယ်ခဏငြိမ်သွားတာပဲရှိတာနောက်ကျရင်အရွက်တိုက်လာတာဟုတ်လားနောက်ကျရင်ထုံသွားတော့အသားရိုက်လို့မထုံဘာမှဖြစ်တော့ဘူးအဲ့တော့ကျွန်တော်ကရိုက်လို့ငြိမ်သွားတာတဲ့ဆုံးမစကားနောက်ထောင်လို့ငြိမ်သွားတာပုံတိုင်မျိုးရှိတယ်အဲ့တော့ကျွန်တော်စီမကဩဝါဒပေးတယ်ဓာန်ပေးတယ်ပေါ့တရားထိုင်တဲ့ဓာန်တို့ဘောဓိမင်းကိုရေလောင်းတဲ့ဓာန်တို့အဲ့လိုဓာန်တွေပေးတယ်ပေါ့တရား15မိနစ်ထိုင်တာတို့7နာရီထိုင်တာတို့ဒီလိုပေါ့အပြည့်ချင်းချင်းဒီလိုပေါ့တချို့ဆိုအပြည့်ချင်းရင်တစ်ဘက်ထိုင်ရတာပေါ့နေ့တိုင်းစွန့်စားပြီးရင်7နာရီ8နာရီမအိပ်ရအောင်မနာရအောင်အဲ့ချိန်မှာတရားထိုင်တစ်ဘက်ပေါ့အဲ့လိုမျိုးရှိတယ်အပြည့်သေးလို့ရှိရင်တော့တရက်ပဲထိုင်ပေါ့7နာရီထိုင်ပေါ့အဲ့လိုမျိုးလောက်အောင်ပေါ့အဲ့တော့တို့ကိုတရားထိုင်ခြင်းအပြင်လည်းတို့ရဲ့စိတ်ကိုငြိမ်သက်စေတယ်ပေါ့ဩဝါဒလည်းပေးတယ်ဆိုတော့ဒါတော်တော်များများတော့လိမ်မာသွားတာပေါ့လေအကုန်လုံး 100% လို့တော့အမှမခံဘူးပေါ့နော်ဒါတော့မင်းနေမှာမဆိုဆိုးတဲ့လူလည်းပါနေတာပဲပေါ့ဒါပေမဲ့အများအပြားတော့ဩဝါဒနဲ့ထိသွားတဲ့ခါကျတော့ကောင်းတာများပါတယ်နော်ဒီတော့နောက်တစ်ခုသိချင်တာပေါ့ဗျာအဲ့ဒါတော့ဟိုဒီလိုသိချင်တာပါဗျာကိုလိုဒီဒီလိုမောင်ကြီးလာရောက်တယ်ကိုလိုဒီကအပတ်တီကိုအသီးသီးလာပြီးတော့ဟိုအပြစ်ယူရအဲ့လိုဝင်ချတော့ဝင်ကြရဗျာသူတို့မင်းကြီးကသူပြောမယ်ဆိုရင်အာဟိုဦးစင်းနေရခိုင်းလို့လည်းမဟုတ်ပဲနဲ့အလိုလျောက်သူတို့ရဲ့သူတို့အပြစ်တွေကိုလာလျှောက်ကြရဗျာအဲ့ဒါကြတော့ဘယ်လိုဆောင်ရွက်ထားတာလဲသိဘူးဗျာ။တို့အဲ့ဒါကတို့ကိုရိုးသားမှုဖြစ်လာအောင်ဦးဇင်းတို့ကဆရာသမားတွေကပုံစံသွင်းပေးဖို့လိုတယ်။အဲ့တော့သူအပြစ်ကိုဝန်ခံတာဟာသူတော်ကောင်းလက္ခဏာဆိုတဲ့အကြောင်းကိုတို့ကိုခေါင်းထဲမှာထည့်ပေးရမယ်။ဖုံးကွယ်ထားတာကမှတကယ်အပြစ်ကြီးတစ်ခုဆိုတာကိုနားလည်အောင်ပြောရမယ်။အဲ့တော့ကိုယ်အပြစ်ပဲဘယ်လောက်ပဲလုံးလုံးအဲ့ဒီအပြစ်ကိုလှုပ်ထားတာကိုပြောရတာဟာတကယ်အာဇာနည်ပဲတတိရှင်ပဲ။နော်တို့ကအဲ့လိုစိုက်ကိုတွေသွင်းပေးရတယ်။အပြစ်တစ်ခုကိုဝန်ခံရဲလာအောင်ဘယ်လောက်ပဲကြီးကြီးမားမားလှုပ်ထားပါစေ။ဥစဉ်တို့ကအပြစ်ကြီးကြီးမားမားလုပ်ထားတော့လဲဝန်ခံခဲ့လို့ချင်းရင်သူတို့ကဥစဉ်တို့ကတက်ညာပြီးတော့ဆုံးဖြတ်ရလို့ရတယ်ကိုပါကိုလာဝန်ခံတာဖြစ်တဲ့အတွက်ကြောင့်သူတို့ကချုပ်ပေါ်ပြီးတော့အပြစ်ရေးယူလို့ရတယ်အဲအပြစ်တစ်ခုကိုလုပ်ထားပါရင်တန်းနဲ့ဝန်ခံမှုမလျှောက်ထားဘူးအဲ့တော့နောက်မှသိသွားတယ်ဆိုရင်ဒါအကြီးမားတဲ့အပြစ်တစ်ခုပဲအပြစ်ရှိတဲ့တန်းနဲ့ဖုံးကွယ်ထားရင်ဒါအမတန်ကြီးတဲ့အပြစ်လို့သူတို့နားလည်အောင်စိုက်ကိုသွင်းပေးထားရတယ်ဒါတစ်ခုနောက်တစ်ခုကအပြစ်ကိုတစ်ခုလုပ်တဲ့အခါမှာဥစဉ်တို့ကစူရာငေါက်တာမလုပ်အောင်ကြောက်သွားပြီးတော့ဖုံးကွယ်ထားတဲ့အကြည့်ဖြစ်သွားလိမ့်မယ်။မရိုက်ရအောင်။အဲ့တော့သူတို့ကိုသူတို့နဲ့တင့်တော်မဲ့ပုတ်ပုတ်ပါပါဖြစ်တဲ့အပြစ်တစ်ခုကိုဓာန်ကိုပေးရတယ်သူတို့ကို။အရန်ကိုကြောက်လန့်စရာကောင်းတဲ့အပြစ်တစ်ခုပေးလိုက်လို့ချင်းသူတို့ဘယ်တော့မှအပြစ်ကိုမမခံတော့ဘူး။ဦးဇင်းတို့လိုချင်တာကယူသားမှုကိုလိုချင်တာ။နော်ယူသားမှုလိုချင်တာဖြစ်တဲ့ကြောင့်သူတို့အပြစ်ရှိလို့ရှိရင်လည်းသူတို့စင်ပြေမဲ့သူတို့လက်ခံနိုင်တဲ့ဓာန်မျိုးကိုပဲဦးဇင်းတို့ပေးရတယ်။မခံနိုင်လောက်တဲ့ဓာန်မျိုးပေးလို့ရှိရင်သူတို့ဘယ်ဝန်ခံရဲတော့မလဲ။ဖုံးထားမှာပေါ့။နော်အဲ့တော့အဲ့တော့ခါကျတော့သူတို့ကိုဦးဇင်းတို့ကလက်မခံလောက်တဲ့အပြစ်မျိုးမပေးဘူး။မဖြစ်နိုင်တဲ့အပြစ်မျိုးမပေးဘူးအရန်ကိုကြောက်ကြကောင်းတဲ့အာမျိုးဖြစ်နေမပေးဘူးပျော်ပျော်ရွှင်ရွှင်နဲ့လက်ခံနိုင်လောက်တဲ့အပြစ်ကိုပဲပေးတာဖြစ်တဲ့ကြောင်သူတို့ပျော်ပျော်ရွှင်ရွှင်နဲ့ပဲသူတို့အပြစ်ကိုဝန်ခံပါတယ်အဲဆိုရင်သူတို့အချင်းချင်းလဲခြောက်ထားကြတယ်ဘယ်သူဘယ်လိုဖြစ်လို့တယ်ဆိုတာလဲပြောရဲတယ်ပေါ့နော်ဝန်ခံရဲလာတယ်အဲ့တော့အဲ့ဒီပုံစံမျိုးနဲ့ဦးဇင်းတို့ကဖောင်သွင်းရတာဒီကလေးတွေကိုအဲကြောင်သူတို့ကဦးဇင်းနေဖြစ်စေကိုရင်အငယ်ကိုရင်ကြီးတွေဖြစ်စေသူတို့အပြစ်တွေရှိတယ်ဆိုရင်အချိန်မရွေးခြောက်ထားဝန်ခံတယ်ပြင်ဆရာတော်ကြီးတွေအမနိုင်ကဆရာတော်ကြီးကိုလဲသူကကြောက်စရာဖြစ်မြင်မနေရဘူးဦးဇင်းတို့ပုံစံကဆရာတော်ကြီးဆိုပြီးတော့ဟန်နဲ့ပန်နဲ့လည်းဦးဇင်းတို့မနေရပါဘူးကလေးတွေနဲ့ဒီလိုပဲနွနွထွထွနေရတာအဲ့တော့သူတို့ကဆရာတော်ကြီးကိုသူတို့ကလုံးဝမကြောက်တော့ဘူးဆရာတော်ဆိုလည်းသူတို့မကြောက်ဘူးနာယကဆရာတော်လည်းသူတို့မကြောက်ဘူးဆရာဘုန်းလည်းသူတို့မကြောက်ဘူးပျော်ရဲဆိုရဲတယ်အဲ့လိုပျော်ရဲအောင်လည်းသူတို့ကလမ်းခင်းပေးထားတယ်သူတို့အဲ့ခါကျတော့သူတို့ကအချိန်မရွေးထိုက်ရိုက်လာချောက်တယ်တဆင့်ခံချောက်တာမျိုးတွေမလုပ်တော့ဘူးအဲ့လိုမျိုးရှင်းတာအဲ့ခါကျတော့သူတို့ပွင့်လင်းမှုဆောင်မှုတွေအများများတယ်ပေါ့ဒါဆိုလို့ရှိရင်ဦးဇင်းတို့အခန်းကိုပြီးသွားပြီလားအခန်းကိုပြီးသွားပြီပေါ့နော်အခန်းကိုပြီးသွားတော့အခန်း30တော့ကြာတော့လေသူကဒီယဉ်ကျေးမှုပိုင်းဆိုင်ရာကိုပြောထားတာပေါ့နော်အဲ့ဒါတော့ကိုယ့်ဘာကိုဖတ်လိုက်ရင်လည်းအဆင်ပြေပါတယ်ဟိုဝီနီးနဲ့တော့မဆိုင်တော့လေအရင်လေးလေးနက်နက်လည်းမပါဘူးပေါ့အဲ့တော့ကိုယ့်ဘာကိုဖတ်လိုက်ရင်တော့ရတယ်ပေါ့နော်ဟိုသွားတဲ့ခါမှာအတန်မမီအောင်သွားတာတို့လက်အုပ်ရှိတာတို့နော်နောက်ကိုဆုပ်သွားတာတို့အဲ့ဒါလေးတွေကိုသူပြောထားတာပေါ့နော်အဲ့တော့ဒီမှာအဲ့ဒါတွေတော့မပါတော့ဘူးအဲ့တော့ဝင်းကြီးတွေမပါတော့ဘူးပေါ့နောက်ခဏအခန်း31ကိုသွားလိုက်ပါအခန်း31မှာလဲသူကဝင်းကြီးကြီးကအထွင်ထွင်သိမှတ်စရာဆိုပြီးတော့သူကဟိုလိုမျိုးသီးတန့်ရတာမပါတော့ဘူးအဲ့တော့ဝစီရိုင်းပြဇန်နေကြဆိုပြီးတော့83လို့မှသူပြောထားတာဟုတ်ရန်ရင်စမ်းစမ်းမပြောမိကြဖို့ပေါ့နော်
အဲ့ဒါလေးတွေသူရဟန်းတော်တွေကိုမဆဲမိအောင်မဆဲမိအောင်ဂယုဆိုင်ဖို့ဒါလေးတွေပြောထားတာပါအဲ့တော့ဒါတွေကိုယ့်ဟာကိုယ်ဖတ်လဲသိတယ်ပေါ့နော်ရဟန်းတော်တွေကိုမဆဲမိစေဖို့ပေါ့အဲ့တော့တော်တော်များများကနောက်ပိုင်းဥစ္စာတွေကလေးနဲ့တဲ့ဝင်နေတယ်မပါတော့ကို့ဘာကိုဖတ်လို့ရတယ်ပေါ့နော်အဲ့တော့ဥစဉ်ဖြစ်ဆွဲတင်ကြားစရာလေးတွေတော့ရှိတယ်အခုဒီနေ့ဆာရွက်ကလေးတွေတော့ယူလာတယ်လောက်မလာတော့မသိဘူးနည်းနည်းဝေးပေးလိုက်ပါနော်တခါတည အဲ့တော့ဒီကမြကာရကသင်္နန်းတဲ့ဖြစ်ဆက်သင်္ကန်းစာဆိုတာဥဒိနေနည်းနည်းလေးပပါဒါလေးတွေစုထားတာပေါ့နော်တချို့အားလေးလည်းပြန်ထက်ကောင်းထက်တိုင်းတာလေးတွေပါမယ်အဲ့တော့ဒါမှမပြောခင်ခုနကဟိုစာအုပ်ထဲမှာဟိုဖနက်တွေထီးတယ်ဆိုတာလည်းခေါင်းနဲ့နည်းနည်းလေးဝင်တာလေးနည်းနည်းပြောလိုက်ပါဦးမယ်ဟိုဖနက်ကိစ္စတော့နည်းနည်းတော့ရှင်းသွားပါပြီနော် accident ဖနက်မှာ accident ဖနက်အကျန်းဖြစ်တော့နည်းနည်းတော့သဘောပေါက်သွားတာပေါ့ထီးမှလည်းပဲဟို accident ထီးမှ accident ထီးရှိတယ်ပေါ့နော်အဲ့ဒါလေးနည်းနည်းပြောလိုက်မယ်ဒီထက်မှလည်းအဲ့ဒါတော့မရေးထားလိုက်တော့ဘူးခေါင်းထဲမှာနည်းနည်းလေးပေါ်လာလို့ပါထီးနဲ့ပတ်သက်ပြီးတော့ရဟန်းတော်တွေမဆောင်ကောင်းတဲ့အထီးဆိုတာရှိတယ်။နော်ဘလို့အထီးမျိုးမဆက်လဲဆိုတော့ဟောတော့ထီးလို့တဲ့တက္ကသိုလ်ကလည်းသိရအောင်ပေါ့လေ။ရှင်းတော်ကတော့ကျွန်တော်ပသိမ်ထီးတွေလှူကြတယ်မြန်မာနိုင်ငံမှာပေါ့။အခုခေတ်တော့ပသိမ်ထီးစိတ်မဆောင်ကြတော့အောင်အကြမ်းမခံတာလည်းပါတယ်။အဲ့တော့ပသိမ်ထီးဆိုလို့ရှိရင်ပေါ့ဦးဇနိုဝင်းနီတော်မှာကဒါခြိနဲ့ချုပ်ထားတဲ့အထီးပေါ့ဒါပသိမ်ထီးဆိုခြိနဲ့ချုပ်ထားတာ။အဲ့တော့အပသိမ်ထီးဆိုလို့ရှိရင်ရောင်စုံခြိဆိုရင်မအပ်ဆက်ဘူး။ဒါဘုဒ္ဓရာတခုနော်လည်းမထင်နော်။အပသိမ်ထီးမှာကျွန်တော်ခြိရောင်မျိုးစုံနဲ့ချုပ်ထားတယ်ဆိုရင်အဲ့ဒီထီးဒီမအပ်ဆက်ဘူး။ခြိရောင်တစ်ရောင်နဲ့ဖြစ်ရမယ်။အနည်းဆုံးအနည်းတရောင်တည်းအဝါဆိုအဝါတရောင်အမဲဆိုအမဲတရောင်တရောင်တည်းဖြစ်တဲ့ ठी မှာအဆက်တယ်ရောင်စုံ ठी ဗျောင်းအဲ့ပေါ့အแทမှာဟွာလေဒုံချောင်းတွေကိုချုပ်ထားတဲ့ခြီတွေရှိတယ်ပသိန်းလေးမြင်လို့ကြပါပါနော်အဲ့ပသိန်း ठी တွေမှာရောင်စုံနဲ့တချို့အလှလှတာရှိတယ်လေအဲ့လိုရောင်စုံရှိဆိုရင်မအဆက်ဘူးတရောင်တည်းနဲ့ချုပ်တဲ့ပသိန်း ठी ကအဆက်တယ်ဒါတစ်ခုနော်နောက်တစ်ခုကလက်ကန်ရိုးတွေမှာအရစ်တွေပါရင်မအဆက်ဘူးဗျောင်းဖြစ်ရမယ်နော်အဲ့တော့လက်ကန်ရိုးဒီဗျောင်းဖြစ်နေမှာအဆက်တယ်အဲ့တော့ကျွန်တော်ချိုးဝင်းနေတဲ့ဆရာတော်ကြီးနေဆိုရင်ပသိန်းကြီးလာလို့ဆိုရင်အဲ့ ठी အရိုးကိုဓာတ်နဲ့ရှစ်ပလိုက်တယ်သူကဓာတ်နဲ့ခုတ်ပလိုက်တယ်အဲ့ဟာအထစ်တွေကိုလေအဲ့တော့အဲ့လက်ကန်ရစ်မှာဖြစ်စေဟိုထိပ်ဖူးမှာထိပ်ဖူးမှာဆိုလည်းအထစ်ထစ်တွေပါလေအဲ့တော့ပသိန်းကြီးရဲ့ထိပ်ဖူးမှာလည်းအရစ်တွေအရစ်တွေပါတယ်လက်ကန်မှာလည်းအရစ်တွေအရစ်တွေပါတယ်အဲ့ဒီလက်ကန်ရစ်တွေထိပ်ဖူးတွေကိုဖြတ်ပလိုက်ရတာမအဆက်ဘူးအဲ့ကြောင့်ဆိုလို့ order မှာတဲ့ခါမှာတခြားမှာတန်ခါများများသုံးတဲ့ ठी မှာမယ်ဆိုလို့ရှိရင်တို့တန်ဃာတော်တွေကဒီလိုအထီးမှဆောင်းနေအဲကြောင့်ဟိုခြီကိုတစ်မျိုးတည်းနဲ့ချုပ်ပေးပါပြီးရင်လက်ကင်မှလည်းအရစ်တွေမပါပါစေနဲ့ထိပ်ဖူးမှလည်းဟိုအရစ်တွေမပါစေနဲ့အဲ့လိုမျိုးပြောပေးရအဲ့သုံးချက်ကိုသတိထားရမယ်နောက်တစ်ချက်သတိထားရရှိသေးတယ် ठी ရဲ့အဝိုင်းဟာဟို ठी အရွက်ပေါ့နော် ठी ရွက်အဝိုင်းအဝိုင်းမှာဦးဇနုကဒီလာချမ်းပုံတန်မဖြစ်ရအောင်လာချမ်းကွေးလေးဆိုတာအနားမှာလာချမ်းလေးအကွေးလေးဖြစ်စံဖြစ်နေအနားမှာလေအဲ့လိုကွေးကွေးလေးမဖြစ်အောင်ဇီးအညီဖြစ်ရမယ်တော်လာမသိဟိုဘယ်လိုမလဲအချွန်တစ်ခုနဲ့တစ်ခုဆက်တဲ့ခါလေဈာမကွကွေးလေးဖြစ်တာမျိုးတွေလာချမ်းပုံတန်လို့ခေါ်တယ်တတိယမလား ठी ဒီပါလေမဟုတ်မဟုတ် ठी ခိုင်းဟွာပြောတာလေမခေါ်လဲ ठी ပါနမူနာပါလားအပြသမ်းပါခဏအဟုတ်ပြီဟုတ်ပြီနည်းနည်းအဲ့ဒါနမူနာတရုပ်ပြသမ်းပါဖွင့်လိုက်အေးဟုတ်ပြီဟုတ်ပြီအဲ့မှာလေအမှန်တော့လာချမ်းမုန်တယ်မဖြစ်ဘူးအမှန်မှန်တယ်မဟုတ်ဘူးဒီအနားကိုပြောအေးအနားဟုတ်တယ်အေးဟဲ့လားအဲ့ဒီအနားဒီကွကွလေးဆိုရင်မအပ်စဘူးဟုတ်လားအဲ့ဒီအနားဒီဝိုက်ဝိုက်တချို့ ठी တွေဆိုဝိုက်ဝိုက်လေးဖြစ်တာလေအရင်တော့တချို့ ठी တွေလူစီလူထောင်းစောင်းတဲ့ ठी တချို့မှလည်းပါပါတယ်ဝိုက်ဝိုက်လေးဖြစ်တာလေအဲ့တော့ဝိုက်ဝိုက်လေးဖြစ်နေရင်မအပ်စဘူးသူကညီရမယ်အနားညီရမယ်အညီဖြစ်ရမယ်ဟုတ်အဲ့လိုမျိုးဖြစ်ရမယ်အဲ့လိုအနားညီမှအပ်စတယ်အဲ့တော့ဝိုက်နေလို့ရှိရင်လာချမ်းမုန်တယ်လို့ခေါ်တယ်အဲ့တော့လာချမ်းမုန်တယ်ဖြစ်တဲ့ ठी ဒီမအပ်စဘူးအဲ့တော့ ठी နဲ့ပတ်သက်လိုက်အဲ့လေးချက်မှတ်ပြရမယ်နော်အဲ့တော့အယောင်မျိုးစုံပါတဲ့ ठी မအပ်စဘူးအထိတ်မှာရစ်ပါရင်အောက်မှာရစ်ပါရင်မဆက်ဘူး။နောက်လာချမ်းပုံတန်ဖြစ်တဲ့ ठी မဆက်ဘူး။အဲ့ဒီဟာကိုချောင်းရမထီရနော်။တန်ခါတော်နေတဲ့အဲ့ဒါကြောင့်တချို့မေးတယ်လေခေါင်းတီးရဆက်လာမဆက်လာခုနကလေးချက်နဲ့တိုက်ကြည့်ဟုတ်လားတော့။အဲ့တော့လေးချက်နဲ့ကြည့်မညီဘူးဆိုရင်အဘောဆိုအဲ့ဒီလေးချက်နဲ့ညီတယ်ဆိုရင်မအပ်ဘူး။ညီအပ်တယ်အဲ့တော့ခေါင်းတီးလက်ကန်ယူမှာရစ်ပါလာကြည့်လိုက်။အရစ်ပါရင်အဲ့ဒီရစ်ကိုဖြုတ်အပ်တယ်။မဖြုတ်လို့မရဘူးဆိုမဆောင်းနဲ့ပေါ့။အဲခေါင်းတီးရဲ့ထိတ်မှာကောအဲ့လိုရစ်တွေပါသလားကြည့်။ဒါပေမဲ့ယနေ့ခေတ် ठी တော်တော်များတော့အရစ်တွေထိတ်မှာမပါဘူးနော်။ငုံသီးလေးပဲပါအရှင်လေးပဲပါတော့နော်။
အဲ့မှာလက်ကိုင်းမှာကျတော့အချို့အစ်ပါတာချင်းမပါတာရှိတယ်။ဟိုတချို့လက်ကိုင်းမှာဟိုဘာလဲလက်အရာဝန်တွေမျိုးလားဟလား။လက်ကိုင်းမှာလက်ငါးချောင်းအရာဝန်လောက်ထားတာနော်။အဲ့ဒါကျတော့အလှအရင်မဟုတ်ဘူးနော်။ဟိုကင်ဖို့အတွက်ခိုင်ခန့်အောင်လောက်ထားတဲ့သဘောအဲ့ဒါတော့ရတယ်။အလှပုံစံမျိုးအစ်ဖော်တိုင်းတော့မဆက်ဘူး။အဲ့ဒါ3ထားမှာ။တချို့အလှအရင်ကလေးတွေလောက်ထားတာလေ။အဲ့ဒါဆိုရင်မဆက်ဘူး။အဲ့တော့ထီးနှက်ပတ်တလာရင်ထိတ်မှာအရင်တွေပါရင်မအပ်ဘူး။အောက်မှာအရင်တွေပါရင်မအပ်ဘူး။နောက်ချီအရောင်းဆုံးပါရင်မအပ်ဘူး။ဟိုနာလာချမ်းပုံစံပါရင်မအပ်ဘူး။နော်အဲ့တော့တန်ဃာရိုနဲ့ SLT မဲ့ SLT အဲ့လိုခွဲရမယ်နော်အဲ့လိုတော့ဒီမှာမပါဘူးအဲ့ဒါ ठी မရေးထားလိုက်ဒီထဲမှာအဲ့တော့နော်ကိုယ့်ဘာကိုယ်ပဲအဲ့ဒါမှတ်ကြပါ ठी ရတော့နော် SLT မဲ့ SLT အဲ့တော့ဖနက်ကလည်းတော်တော်ပြီးသွားပါပြီနော်ဖနက်ပြီးတယ် ठी ပြီးသွားတယ်တပိတ်တွေလည်းဆက်မှာကလည်းပြောခဲ့ပြီးသားဆိုတော့နော်ပြီးသွားတပိတ်လည်းပြီးသွားပြီဟို plastic တပိတ်တွေဖန်တပိတ်တွေကမဆက်ဘူးနော်နှီးတပိတ်တွေတသားတပိတ်တွေမဆက်ဘူးပြောခဲ့ပြီးပြီအဲ့သင်္ကန်းဆိုရင်လည်းဖြစ်နိုင်တော့ဒါကွေတာပြတ်သင်္ကန်းဆိုရင်တော့ပိုကောင်းတယ်ပေါ့နော်အကုန်လုံးချက်ချုပ်ဆိုင်ရပိုကောင်းတယ်ပေါ့အဲ့ဒါလည်းပြောခဲ့ပြီးပြီပေါ့နော်အဲ့တော့သင်္ကန်းဆုံးချောင်းစေးရတော့တော်တော်များဆုံးသွားပြီအဲ့တော့ဦးဇင်းတို့ဒီဖြည့်ဆွက်သင်္ကန်းစာလေးကိုတွားကြည့်ရအောင်နော်အဲ့တော့ဖြည့်ဆွက်သင်္ကန်းစာမှာစစချင်းမှာဦးဇင်းတို့ယဟန်တို့မကင်ကောင်းသောအရာများတဲ့နော်ယဟန်တွေမကင်ကောင်းတဲ့အရာများကနံပါတ်1ကအမျိုးသမီးရဲ့ကိုခန္ဓာဟိုဒီနေ့ပါသွားပြီနော်အမျိုးသမီးခန္ဓာကိုမထီကောင်းဘူးဆိုတော့ပြောပြီးပြီကိုအမေလည်းမရဘူးကိုအမလည်းမရဘူးကိုညီမလည်းမရဘူးအတော်တွေပါလည်းမရဘူးတူတူမတူမလေးလည်းမရဘူးပေါ့နော်အမျိုးသမီးဆိုရင်ဆွေမျိုးတော်တည်ဖြစ်တယ်မတော်တည်ဖြစ်စေဘာစိတ်နဲ့မှအထီးလို့မရတာမကန်ကောင်းတဲ့ထဲမှာပါပါငါတို့ကမตายရဘူးဆိုလည်းမရဘူးနော်ဒါကမဆိုင်ဘူးตายရင်အဘက်တစ်မျိုးမตายရင်အဘက်တစ်မျိုးဘလို့ပဲဖြစ်ဖြစ်အဘက်ကတော့မလွတ်ကုန်မလွတ်တာဟုတ်ပြီနော်ဒါတော့ငါတို့ကမตายရပါဘူးကိုညီမမလို့ခိုင်းတာပါကိုတူမလေးမလို့ခိုင်းတာမရပါဘူးဘလို့မှမရဘူးအကိုကဖွားရွယ်ပဲမရပါဘူးနော်ဘယ်ရွယ်ပဲဖြစ်နေဖြစ်နေမရပါဘူးနံပါတ်1ကအမျိုးသမီးအသုံးဆောင်ပစ္စည်းများဟိုတနေ့ကလည်းပြောခဲ့ပြီဝတ်ထားသည့်ပစ္စည်းဝတ်ထားသည့်ပစ္စည်းတို့ရဲ့အဝယ်အစားတွေနော်နောက်ခုနကကြအသုံးဆောင်ပစ္စည်းတွေမထီကောင်းဘူးမကင်ကောင်းဘူးပေါ့ဒါဟိုကျောင်းမှာကြံခဲ့တဲ့ဥစားကျတော့ဒါကောက်သိမ်းပြီးလို့ပြောခဲ့ပြီနော်အဲ့ဒါနောက်မှလည်းတစ်ခုပါအောင်ပါနောက်နံပါတ်3ကအမျိုးသမီးရုပ်ပုံရုပ်ထုပေါ့နော်ဒီသတင်းစာတွေ channel တွေ magazine တွေမှာအမျိုးသမီးပုံပါလေအဲ့ဒါတွေမကင်ရအောင်နောက်ခုနကအဲ့ဒီရုပ်ထုတွေပေါ့မျိုးသမီးရုပ်ထုတွေသွားထိကင်လို့မရဘူးဘဘူးပကြီးဘဘူးဘာမှမျိုးသမီးဆိုကင်လို့မရအဲ့တော့ခုနကပြောသလိုဟိုမအိတ်ကောင်းတဲ့အဲထဲမှာအမျိုးသမီးနဲ့မအိတ်ကောင်းဘူးဆိုတော့အမျိုးသမီးအမဟိုတရိစ္ဆာန်အမတွေလည်းပါတယ်ပြောခဲ့တယ်လေအဲ့တိုင်းပဲမကင်ကောင်းတဲ့အဲထဲမှာလည်းတရိစ္ဆာန်အမတွေလည်းပါတယ်ဆိုတော့တရိစ္ဆာန်အမရုပ်တွေလည်းမကင်ရအောင်ပုံတွေပေါ့နော်ပုံမှာတရိစ္ဆာန်အမရုပ်ပုံပါတယ်လည်းမထိရအောင်အဲကြောင့်ခြေတော်ဆရာတော်ကြီးတွေဆိုမိကျင်မှာနေသမီးရုပ်လေးတွေပါတော့ဆရာတော်ကြီးတွေကအဲ့မိကျင်ကတော့ဖျက်ပလိုက်ရတယ်နေသမီးရုပ်ဖျက်ပလိုက်ရတယ်အဲကြောင့်သူတို့အမျိုးသမီးပုံပါတဲ့ဥစ္စာကိုကင်ကျင်တယ်ဆိုလို့ရှိရင်သူကနှမျိုးရှိတဲ့ကင်တာကမထီအောင်ဘေးနားကင်လို့ရတယ်သူကပုံကွင်းမထီရတာစားဝတ်ကင်လို့ရတယ်ဥမာပေါ့ဆယ်တော်တွေသတင်းစာဖတ်ကြတယ် channel တွေဖတ်ကြတယ်အမျိုးသမီးပုံတွေပါတယ်အဲ့တော့မထီအောင်ကင်မယ်ဘေးကနေကင်မယ်ပုံကအလဲမရှိမယ်ကိုကနှခမ်းသားလေးကိုကင်ပြီးလှမ်းမယ်ပေါ့နော်အဲ့ဒါဆိုရတယ်သူကအမျိုးသမီးပိုင်ဘာမှမထီအောင်လို့ဆိုတာမဟုတ်ဘူးနော်ပုံကွင်းသာမထီရတာဘေးနှခမ်းကိုထီလို့ရတယ်အဲကြောင့်အမျိုးသမီးပုံကိုမထီနဲ့ဘေးနှခမ်းကိုထီနော်အဲ့လိုမျိုးရတယ်အဲ့ကျမနားမလဲတော့ဟိုသွားပြီးတော့ပြမမိတက်မှာဆိုလို့ပြောတာနောက်တစ်ခါကင်လို့ရတာကအမျိုးသမီးပုံကိုဘောပင်နဲ့ချစ်ပလိုက်အဲ့ဒါပုံကိုတိုင်းကင်လို့ရသွားပြီဆိုရင်တော့နော်ပုံကို shopping လို့ဘောပင်လို့နဲ့ပုံကိုချစ်ပလိုက်ပေါ့နော်အဲ့လိုဆိုရင်ဦးဇင်းတို့ကင်လို့ရသွားပြီအဲ့ဒါဦးဇင်းတို့တစ်ခါကြုံမှုတယ်လေအဲ့ဒီဂျာမနီကအမျိုးသမီးတယောက်နဲ့တစ်ခါကြုံတာပေါ့အေးတကယ်ချင်းတယောက်ကဘုန်းကြီးလူထွက်တယောက်ကသူ့မိတ်ဆွေသူ့အလုပ်ပိုင်ရှင်နဲ့တူပါတယ်သူကခေါ်လာတာပေါ့ကြောင်းလာပြတာဂျာမနီမျိုးသမီးခေါ်လာတော့ဦးဇင်းအဲ့မှာဟိုဒေါန်ဆန်းစုကြည်ရဲ့မှာလဲသူမိခွန်းလားပါလားမသိဘူးအဲ့စာအုပ်တော့ကိုဖတ်နေတဲ့အချိန်ဒါပေမဲ့အဲ့ဒီမှာဒေါန်ဆန်းစုပုံတွေအများကြီးပါတယ်တကမိုင်းဒေါန်ဆန်းစုပုံတွေအများကြီးပါတော့မအဆက်ဘူးလေဦးဇင်းအဲ့ဒါအကုန်လုံးဘောပင်နဲ့ချစ်ပလိုက်တာတကမိုင်းဒေါန်ဆန်းစုပုံတွေအကုန်လုံးဘောပင်နဲ့အကုန်ချစ်ပလိုက်တာချစ်ပလိုက်တော့ဦးဇင်းအဲ့ဒါကိုဖတ်နေတော့သူကပုံတွေကိုချစ်ချစ်ခတ်တာသူမြင်တော့ချင်မရဒေါန်ဆန်းစုဘုံလို့လာတယ်ချင်မရဒေါန်ဆန်းစုကိုမကြိုက်လို့ချစ်ချစ်ခတ်တာလားပေါ့သူတော့မဟုတ်ဘူးလို့သူဝီနီမာကဒီအမျိုးသမီးပုံတွေကရဟန်းနေထိလို့မရဘူးလို့အဲကြောင်အမျိုးသမီးမှန်ရင်ဘသူပဲဖြစ်ဖြစ်တို့ကကင်လို့မရတဲ့ကြောင်ချက်ချက်ခတ်ထားတာလို့သူပြောတော့သူသဘောတွေကြားသွားတယ်အဲ့လိုမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးရှိတယ်ပေါ့အဲကြောင်ဆိုတော့ကအမျိုးသမီးပုံကိုထိလို့မရဘူးသို့တော့ချက်ချက်ခတ်ထားရင်ကိုဘောပင်နဲ့ချစ်ပလိုက်ရင်ထိလို့ရတယ်နောက်ဘာမှမလုပ်ရင်လည်းနှခမ်းသားလေးကင်တော့ရတယ်နော်အဲ့လိုမျိုးလည်းရှိတယ်ဟဲ့အဲကြောင်တချို့တရားမတွေကဟိုတချို့စာအုပ်တွေလှူတဲ့အခါမှာအမျိုးသမီးပုံပါတယ်ဆိုဘာလို့တော့ဟိုကိုယ့်ဘာကိုဖြတ်ပြီးတော့လှူကြတာမျိုးလည်းရှိတယ်ပေါ့နော်ဆရာတော်ကတ်တဲ့အခါမှာကိုယ်ကိုယ်တိုင်ပဲအိမ်မှာတခါတည်းဖြတ်လာခဲ့တိုက်တယ်အဲ့လိုမျိုးဒါမှမဟုတ်လည်းတချို့ကဒီလိုလေတချို့စာအုပ်တွေမှာမျက်နှာဖုံးမှာမျိုးသမီးပုံတွေပါတယ်အဲဒါဆိုရင်ကင်ရတာနည်းနည်းခက်နေတယ်ပေါ့ချောင်းကင်ဖို့ကလည်းမလွယ်ဘူးလေအဲ့ခါကျတော့အပြင်ကနေပြီးတော့တခုခုအုပ်လိုက်ရလည်းရတယ်အပြင်ကနေဗလာစာအုပ်ဖြစ်ဖြစ်ဟိုစာရွက်ဖြစ်ဖြစ်တခုခုနဲ့ကာပါထားလိုက်ပေါ့အဲ့ဒါဆိုလည်းမျိုးသမီးပုံကိုမထိမိတော့ဘူးလေ
အဲ့ဒါမျိုးကြောင့်မထိမဖို့အဓိကပဲနော်ရှိတာပြဿနာမရှိဘူးမထိဖို့လိုတယ်နောက်နံပါတ်၄ကယတနာမျိုးမျိုးတယ်နော်ယတနာဆိုရင်ဘယ်ယတနာမှရဟန်းတော်တွေမထိကောင်းပါဘူးနော်အလူခံလို့လည်းမရဘူးပေါ့နော်ဟိုတန်ကတ္တဒေမလူလိုင်းလည်းမရဘူးနော်အဲ့တော့တခုတော့ရှိတယ်ပေါ့ဦးဇင်းတို့တနေ့ကပြောတယ်လေဟိုကြောင်းတိုက်အားလူပါအေးဆိုရင်တော့ရတယ်ဒါပေမဲ့ယဟန်လက်ခံလို့တော့မရဘူးလေငင်းလည်းမငင်းရဘူးပြောခဲ့ပြီလေကိုယ့်ကိုယ်လူတာမဟုတ်လို့ငင်းလို့မရဘူးနော်မဲဆဲတဲ့ကြောင့်လက်ခံလို့လည်းမရဘူးသူ့ဟာသူလူပြီးထားပဲခဲ့ရတယ်နော်ရှင်မရဖရားအတွက်တောက်မြေဇနာလူပါဤဘုန်းကြီးကင်လို့မရဘူးနော်အာငါအတွက်မဟုတ်ဘူးလေငါဖရားအတွက်ကင်ပေးတာလည်းမရဘူးနော်ဘလို့မှောက်ကင်လို့မရတာနော်တချို့ကလည်းအဲ့လိုမျိုးထင်တတ်တယ်လေငါအတွက်မဟုတ်ဘူးငါဖရားအတွက်လူခံပေးတာကင်လို့ကိုမရတာနော်ယဇနာမင်းဘသူပစ္စည်းပဲဖြစ်ဖြစ်ကင်လို့ကိုမရတာဖရားပစ္စည်းလည်းမကင်ရအောင်နော်အဲကြောင့်ဦးဇင်းတို့တနေ့ပြောတယ်ရွှေချတာတဲ့ဘုရားတော်ကင်လို့မရဘူးပြောထားပြီးပြီလေနော်ရွှေချတဲ့ဘုရားတော်ကင်လို့မရအောင်ငဲ့လားမျိုးလှူတာတော့လှူပေါ့ရွှေချတဲ့ဘုရားလှူလို့ရတယ်ဒါပေမဲ့ယဟန်တွေထိလို့မရတာနော်အဲ့တော့ယန္တနာမျိုးမျိုးသည်ယဟန်တွေမထိကောင်းဘူးမကင်ကောင်းဘူးအလှူခံလို့မရအောင်နောက်စဘာမျိုးမျိုးနော်အဲ့စဘာတွေလည်းယဟန်တွေမထိကောင်းဘူးနော်အဲ့တော့ဆန်တို့စဘာတို့ဆိုတာယဟန်တွေမကင်ကောင်းဘူးအကြောင်းဟိုဆွန်းတန်သိန်းကထွက်တဲ့အခါမှာယဟန်တော်တွေကိုဆန်တွေစဘာတွေလိုက်မလောင်းအောင်ပေါ့နော်ဆန်အိတ်တွေကတ်တာတို့စဘာအိတ်တွေကတ်တာတို့မလောင်းအောင်ပါအောင်အော်ရဟန်းတော်တွေကစံစဘာတွေခြင်လို့မရဘူးလေနော်စံစဘာတွေခြင်လို့မရဘူးအဲ့တော့ចောင်းသားတွေကပ်ပြားတွေကိုပဲပေးရမှာပေါ့စံတွေစဘာတွေကပ်မယ်ဆိုရင်လေနောက်လက်နဲ့အမျိုးမျိုးနော်ရဟန်းတွေကဘယ်လက်နဲ့မှခြင်လို့မရအောင်မခြင်ဘူးလို့ဆိုတော့တနက်တွေပါသွားခြင်ကြည့်တာခြင်လို့မရအောင်နော်တချို့တနက်တခါကြီးခဏတနက်ခဏလောက်ပေးသားမှခြင်ကြည့်ရှင်လို့ပါသွားခြင်လို့မရအောင်တကယ်အစ်စ်ပြောတာပေါ့နော်အတုတော့မဟုတ်ဘူးပေါ့ခလေးကစားစရာ plus တနက်တော့မဟုတ်ဘူးပေါ့အဲ့တော့တကယ်တနက်တွေပါလေရဟန်းတွေသွားခြင်လို့မရအောင်လက်နဲ့တွေနိလှန်တို့မြားတို့လေးတို့ဟုတ်လားသွားအဲ့ရရန်နေခိုင်လို့မရအောင်အဲ့တော့နောက်တစ်ခါတူရိယာအမျိုးမျိုးတဲ့နော်ဒီဘုံတွေအိုးစီတွေရဟန်းတွေထိလို့မရအောင်နော်ညနေခင်းဆိုရင်ပါ organ တွေဟာလာသူကဒရန်တို့ပါလို့ပေါ့အကုန်လုံးရဟန်းတွေခက်ပေါ်တူရိယာဖြစ်ဖြစ်ရှီအောင်တူရိယာဖြစ်ဖြစ်ဘယ်တူရိယာမျိုးစုံကောရဟန်းတွေခိုင်လို့မရအောင်ထိလို့မရအောင်ဒါတားရမတားရမဆိုင်ဘူးနော်ငါတို့ကမတားရမတားရင်လုံးချင်လို့လို့ရဆိုတော့သဘောတက်အောင်နေတယ်နော်ညနေခင်းကလေမဆိုင်ဘူးနော်ဒါတွေကတာရင်သိပစင်မတားရပစင်လုံးဝထိလို့မရတဲ့ပစ္စည်းဒါတွေကဟုတ်ပြီနော်အခုပြောခဲ့တဲ့ပစ္စည်းစင်းသည်တာရရမတားရရမထိကောင်းတဲ့ပစ္စည်းတွေဒါကနော်အဲငါတို့ကမတန်ရဘူးမမြင်ဘူးလို့ခိုင်ကြည့်တာလည်းမရအောင်နော်ခိုင်လို့မရတာအဲ့လိုအဲဆိုရှင်ပြန်တပြီးတော့ဟိုတော်တော်ကလည်းမိတ်ဆွေတူပေါ့ဒီမှာသူတို့ကစွန်းစံသိန်းလောင်းတာဗျာတပိတ်သေးကိုစံသိန်းအဲ့လိုခိုင်ကြည့်တဲ့ထည့်ပြီးတော့လောင်းနေတာဗျာပြီးတော့ကြည့်လိုက်တော့တပိတ်သေးကိုထည့်တာဆိုတော့လေအဲ့ဒါအဲ့ဒါမအဲ့တော့ဘူးလေအဲ့ဒါစားလို့လည်းမရတော့ဘူးလေသူကစံဆိုတော့အစိမ့်နေသူကစံစပားအစိမ့်နေကိုသူကရဟန်းတော်လေအကက်ခံလို့မရအောင်ဘာသာနောက်နေ့မှစားဖို့လည်းမဖြစ်နိုင်တော့ဘူးလေဒီနေ့ဒီနေ့ကခံတဲ့ဥစ္စာနောက်နေ့လည်းစားလို့မရတော့အဲ့တော့ तू ကကင်လို့လည်းမရအောင်အဲ့ကြောင့်မအပ်ဆပ်ဘူးတာအဲ့ကြောင့်ဒီဆန်းတွေစီတွေပဲတွေဒီအချောက်ဆိုးတွေပေါ့နော်ဒီမှာတာအစိမ့်တွေလုံမယ်ဆိုလို့ရှိရင်တန်ကားတွေမခက်ရအောင်ကက်ပီယာစီမှာလှူထားခဲ့ပြီးတော့၆လိုင်းပြီးပြီလေအရှင်များတို့ဒီတော့ဆန်ပန်အိတ်လှူပါတယ်စဘာဘလောက်လှူပါတယ်ပဲဘလောက်လှူပါတယ်စီဘလောက်လှူပါတယ်ပြောရင်တော်ပြီပေါ့နော်အဲ့လားပေါ့ဒါဆိုရင်တော်တော်များများစွန့်ဆန့်စိစွန့်ဆန့်စိဆိုတာအေးပြင်ရမှာလေအဲ့ကြောင့်ဆယ်တော်တွေကတော့အချင်းချင်းခံကြွပေါ့ဒါပေမဲ့တန်ကားတွေမလောင်းနဲ့လေတယ်မဟုတ်တော့ဟိုဖောက်တို့ရတို့ဘာလို့ဆိုရင်လည်းဒီလိုပဲလေဒီတဘိုးရဲလာပြင်းနေဆိုရင်တို့ဖျားပွဲလောက်တယ်လေတယ်မအဲ့မှာအေးဖောက်တို့ရရွာဖောက်ရွာကိုပေါ့တန်ကားတွေအကုန်လုံးကြွားတယ်လူတွေဆန်နေတအားလူရတယ်ဒါပေမဲ့သူကတန်ကားတစ်ပါးကိုကပ်ပြတ်တောင်တော့တယ်မဒီ GDI ចောင်းသားတွေပေါ့သူက GDI ចောင်းသားတွေကတန်ကားတစ်ပါးကိုတောင်တော့နဲ့ဘေးနားနေပြီးတော့ဆယ်တော်တွေတပိတ်တို့ကိုင်နေတယ်တို့ကဆယ်တော်တွေကသင်္ကန်းယုံပြီးကြွားယုံပဲသူတို့ကဘေးနားကတပိတ်ကိုင်ပြီးတော့လိုက်ယုံပဲအဲ့တို့တွေဘေးတဲ့ကိုထက်တန်ဃာတော်တွေကဘာမှမကြိုက်ဘူးဘာမှအကြည့်ညခံကြွတ်တတ်တယ်ပဲအဲကြောင့်ကျွန်တော်ရှင်တဟုတ်ရှင်တော်ကြီးကပြောတာလေအဲကြောင့်တန်ဃာကုံကြီးပြခကြီးလို့ခေါ်တယ်ရှင်တော်ကြီးကတော့နော်ရှင်တဟုတ်ရှင်တော်ကြီးကတော့တန်ဃာကုံကြီးပြခကြီးလို့သတ်မှတ်တယ်အဲ့ဒါကိုတူပါဟုတ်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 ရန်တော်တွေရဟိုအမျိုးသမီးခနာကိုမထီကောင်းဆိုတော့လေအခုတတိယတစ်ခုစမ်းစမ်းအခုယူရီးယားသွားပြီးတော့ဟိုပါလေမတ်သွားပြီးတော့အင်္ဂါပြောင်းတဲ့အားကြီးကြတော့သူတို့ကြတော့ဟိုသူတို့ကြတော့ထီလို့အတူအတူသူကအစင်မုန်းတဲ့အကြောင်းဒါပြဿနာမရှိဘူးသူကဒီမှာပြန်ပန်ဒုတ်တို့အချောက်တို့ဆိုတာကသူကမထီကောင်းတဲ့ထဲမှာမပါဘူးလေနော်အဲတော့သူတို့အဲ့အစင်မှာပဲထဲမှာပေါ့ဒီမှာသူတို့ကတကယ်အစင်မှာမဟုတ်တာလေဒီမှာအစင်မှာမဟုတ်တဲ့အကြောင်းသူကအတူထဲမှာပဲထဲရတာပေါ့ဒီမှာဆိုင်လို့ရပါနော်အစ်မမဟုတ်တာတင်ပါဟုတ်မိကုံးမင်းမင်းယောဂီများရှိပါသေးတယ်ရှင်ဗျာတပည့်တော်ညီးပါဗျာဟိုတပည့်တော်မေးစင်တာလीဟ
อ๋อยะฮันเนาะบ่รู้ไม่เหมือนอ๋อตะบี้รออีน้องอ่ะไลน์ต้งเนาะพะโหลูเดียวก็ซาป่วยตะบี้รอแล้วเปลี่ยนเปล่าเลยพะแต่แม้ไอ้เปล่าได้คําดีลูเดียวก็ตามันเปล่าบ่หมอบูตุดาแล้วสิพี่รอตะบี้รอกางๆแล้วซ้อมมาเลยพะอ่าดาแม้ดีลูเดียวก็ตามันลูเดียวบ่หมอบูโกจินเดียแล้วโหยันจะพูดท้ายบ่ดีลูเดียวบ่ดูแล้วผิดไม่เลยสุบิ้รตะบี้รอย่าออกมีเลยพะนอกไปจะตูเปล่าไปพะตัวยะฮันตะป้าบาเด้เอลุเปล่าไปพะอะจังตะบี้รอต
don't know me pure right here. I'm a digging or the video lay. You have my dear, the video, I'm a pure of all here. Ah, I'll move your ragao. You have my juggle, the video juggle. Oh, a pity by the love here. Well, Lou, don't know, no, Madonna, I've gone somewhere. No, you had on as a gazer out of Joriana, but not I may. Lou, don't know any handy, but don't do what. The guy to let the car for the gamma to let the gamma ball. အဲ့တော့ဒကာမကြီးဆိုလဲဒကာမလေးပေါ့နော်ဒီလိုပဲခေါ်ဒကာလေးပေါ့ဒကာမပေါ့ဆိုတော့ဆရာတော်ကြီးတွေကတော့မင်းနဲ့ငါနဲ့ပြောတာတော့မကြိုက်ကြဘူးလေမင်းတို့ငါတို့နော်အဲ့လိုပြောတာဆရာတော်ကြီးတွေမကြိုက်ကြအောင်ဟိုဘုန်းကြီးဦးစင်းကဆရာတော်ကဒီလိုပဲပြောပါမယ်နော်အဲ့လိုငါနဲ့မင်းနဲ့နေနဲ့အဲ့လိုမျိုးဆရာတော်ကြီးတွေမကြိုက်ဘူးပေါ့အဲ့တော့ကျွန်တော်လည်းပြောတာပေါ့နော်ဘုရားတက်ကလည
ာမီပုရုဇဉ်တွေကတော့ဟိုဓာယိကာမအဲ့လိုခေါ်ကြတာများဥပါတိကာမအဲ့လိုပဲခေါ်တာများပါတယ်ဟိုနမဟိုပါဠိလိုတော့နမကိုပါဠိလိုဘဂိနီလို့ခေါ်တယ်အဲ့လိုမျိုးအသုံးလုံးတော့မသုံးလားဆိုတော့သုံးတာတော့ရှိတယ်ဒါမျိုးသွားပြန်တော့ယဟန္တာရှင်တို့မျိုးတွေသုံးတာများပါတယ်နော်ရှင်ရတပြီးတော့ဟိုပါပေါ့နေနေဘက်ဒီမှာကြားဘူးလားဗျာဟိုမိဘတွေကတာသမီတွေတမီတွေဗျာတာပဲပြီပေါ့တမီပေါ့ရှင်မကျမ်းမာကြီးမကောင်းလို့ဆိုပြီးဖုန်ကြီးကိုလာလှူရဲ့ဗျာဖုန်ကြီးလှူတော့ဖုန်ကြီးလှူရဲ့ပြီးတော့ဟိုသူသူအိမ်မှာပဲသူအိမ်မှာသူအိမ်နေရာမှာပဲဒါပေမဲ့အဲ့ဒီသမီးလေးကကြီးလာတော့ဖုန်ကြီးကိုဖေကြီးဖေကြီးလို့ခေါ်ရဲ့ဗျာအဲ့ဒါကြီးတော်တော်များများကြားဘူးနေရဲ့ဗျာအဲ့ဘလို့ဖြစ်လဲဗျာအဲသူကဒီလိုတော့ရှိတယ်ချင်းလောင်းအဖြစ်ဖြစ်ဟိုလှူတာကပြဿနာမရှိဘူးရတယ်တကယ်လူတာအခုမြန်သာပြန်တကယ်လူတာတော့မဟုတ်ဘူးကရတရားရှိတဲ့သဘောမျိုးနဲ့လှူကြတာလေနော်ဖုန်ကြီးသားဆိုပြီးတော့လူကြတာများတယ်အဲ့တော့စာထဲမှာလေဟိုကျွံဖြစ်လူတာကတော့လောမမအဆက်ဘူးပေါ့နော်သူကဒီကလေးကိုကျွံဖြစ်လူပါတယ်ဆိုရင်တော့ရဟန္တာကြီးလူခံလို့မရအောင်အကင်းရှင်လောင်းဖြစ်ရှင်များတို့ကိုအနံ့ပါတယ်ဆိုရင်တော့ဒါဥစ္စာလို့လက်ခံပေးလို့ရတယ်အဲ့တော့ကျွံဖြစ်ရှင်များတို့ကိုလူပါတယ်ဆိုရင်ရဟန္တာကြီးအလူခံလို့မရအောင်ကျွံမျိုးသားကျွံမျိုးသမီးခုနကတိရစ္ဆာန်အဲ့ဒါတွေကရဟန္တာလက်ခံလို့မရတဲ့ပစ္စည်းတွေပဲအဲ့တော့အဲ့လိုခုနလိုမဟုတ်နဲ့ရှင်မယားကိုတပြိုတော့အနှင်းပါတယ်ဟိုရှင်လောင်းအဖြစ်ပေါ့နော်ဆရာရှင်မယားတို့တပည့်အဖြစ်လူပါတယ်ဆိုရင်တော့ဒါလက်ခံလို့ရတယ်ခုနကလိုသားအဖြစ်မှညာဆိုလဲဒါတော့မသိမ့်တော်ဘူးစားထဲမှာတော့မပေါဘူးပေါ့ဒါပေမဲ့မသိမ့်တော်လာဘူးပေါ့နော်ခုနကျုံအဖြစ်လူခံနေတော့ဒီလိုတိတ်တော်မတူတတ်ဘူးပေါ့အဲ့တော့ဟိုရှင်လောင်းအဖြစ်လူခံတာတော့စားထဲမှာတော့ပါတယ်အဲ့တော့ဂျားထဲမှာဖြစ်နေတဲ့ကိစ္စနောက်ကြောင့်ဟိုတိတိကျကျတော့ပြောလို့တော့နည်းနည်းတော့ခက်တယ်ပေါ့နော်သိမ့်တော်မသိမ့်တော်ဘူးလို့တော့ပြောလို့ရတယ်အဘက်နဲ့တော့သိမ့်ပါတယ်လို့လည်းပြောလို့တော့မရနိုင်ဘူးပေါ့နော်ဒါပေမဲ့ဟိုအဲ့ကလေးမတွေကကြီးလာတော့ဖုန်းကြီးကိုဖေးကြီးဖေးကြီးခေါ်တော့တပည့်တော်ကအေးအဆင်မပြေဘူးပေါ့လားစဉ်းစားသွားအဲ့ဒါတော့ဟုတ်တယ်အဲ့ဒါတော့အဆင်မပြေဘူးပေါ့နော်တပည့်တော်အဲ့လိုတပည့်တော်တို့ဟိုဟာဘွားအရာပေါ့ဖေဟာဟိုတပည့်တော်တပီတော့တားဘူးတော့ဗောဖေဟာဟိုဖုံဖုံဖုံဖေဟာတို့ဟိုဥစဉ်ဖေဟာတို့ဆိုပြီးတော့ခေါ်တဲ့နေရာမှာဝါဟိုရီဝါအရေအတွက်အရာဥစဉ်ခေါ်ရတာရှိတယ်ဥစဉ်ဝါမှာရှိတဲ့ဥစ္စာကိုဝါဟိုဖုံဖုံတို့ဘာတို့ခေါ်လို့မရဘူးဆိုတာမျိုးကြားဘူးတယ်ဖေဟာအဲ့ဒါမှန်ပါလားဖေဟာဆိုင်တော့မဆိုင်ပါဘူးဒါကတော့ကိုတင်ရသလိုနှုတ်ကြိုးသလိုခေါ်ကြတာပါပဲတင်ပါဗျာဟိုဘလို့ခေါ်ရမယ်ဘလို့မခေါ်ရတော့တမချက်တော့မရှိပါဘူးတင်ပါဗျာเนาะအဓိကတော့ယူသေးတဲ့အသုံးလုံးဖြစ်ပြီးတာပါပဲเนาะတင်ပါပါဗျာဟိုတက်တော်ကတော့ကြီးလို့ဖုံဖုံကိုဥစဉ်ခေါ်လဲအပြစ်မဖြစ်ဘူးပေါ့ဗျာမဖြစ်ပါဘူးတခါတလေဘလို့ပြောမလဲကိုယ်နဲ့တက်တူရတူဖြစ်နေတဲ့ခါကျတော့ဥစဉ်ပဲခေါ်လိုက်တာမျိုးပေါ့ဟိုတခြားအပြင်မှာတော့ဆရာတော်ကြီးဖြစ်နေပေမဲ့လဲကိုယ်နဲ့ကျတော့တက်တူရတူဖြစ်နေတယ်တင်ပါအဲ့ခါကျတော့ဥစဉ်လို့ခေါ်လိုက်ကြတာပဲလေတင်ပါဆိုင်ပါဘူးဒါเนาะဘလို့ပဲခေါ်ခေါ်ပါအဓိကတော့မယုံမသိမဖြစ်ဘူးပါပဲတင်ပါပါဗျာက
Okay, so itu lo saji ya. Nah, so itu lo jangan lo makan kau itu ayam ya, kena miao bor, no. Tapi kalau lo pergi lagi bahkan lah, alam saji bor. Miao tu mi gokan dah. Hobi, no dah. Jono pihak urut roji malah, lah cilu jarah po. Jono cianyun lelap ita bar, no. Tapi roji ya, atak dari dia mah pihak ni sekarang di winia tni ada masuk mandi juga. Kuni hari ni ya kau ni kau tu kau thara tu. Aja ni mah tu rezeki pihak no pihak pop ita lah. Sao malai sama tu terus cara tu. Ho mah ku di mah tu pihak ni tu, no. Nah kula di tengah sebab tu dah. Siapa jono ku sao ni malah ni ni bawa bawa, no. Oh yang orang si mah tu diro pihak no matang kamu sural ni. Tapi aku tni ada mah pihak suka lelap tu. Alam aku cukup tu. Nah, alam suci bawa pan becin. Hello, sekarang mari pergi alam matang kamu bawa. Nampak pan yang orang yang pan becin kamu sudah pan tua matang ya. Tahu dam buat jenis kita tua dah dam baru bawa. Alam bare, tadi le yang orang pelu meyau, kuah matang ya. Tahu sapi becin bawa. Tahu mienya tu asyik kerana. Di mienya sudah itu boleh agak, sabda itu boleh tahu nali, tapi sabda itu baru jinak siapa, na, mana yang malay, ada mewo, na wari wari bo, cuma wabi ni saya do, simnya wari terlalu langsung mabja, terlalu langsung mabja, wadah dah nana, malu kamu, na sekarang itu dua jenis lah, simnya beli lo dua bi bawang piya, so, kau ni dua kain apa, na, cang kisah mau, tengah kisah mau benda kain apa, dua kisah ni mah kain mi dah ni, simnya kaisa beli dua bi lo bi bawang piya tu dah, kau ni apa, kain kamu no. Nah, cuma jangan perai dah supaya malay, poin itu tak kena memilih. Nah, dua kali sahaja ni lah. Sebenarnya, ubah kamu tua ulah piat, tua yang dalih lah juga ubah yang piat, tu malu ni lah. Eh, sekarang ada tua jenis mah bawa ni. Poin ni apa tu? Nah, seku besen bo, nah, seni biar jadi bawa bo, malu kamu bo, nah. Dah aku kula duduk na lekoh le. Mana yang biar aku kula duduk na di bawah? Tengah kamaru ye, terasa terang mango, pasir dia muka isari bo. Tiada lupa no, bapak tua tu leh terus mah, tengah kau ni bo mah, cina desa jauh tua le. Tiro lupa mah, betul bahaja resep cedua le, tiro malay. Siku berat tu, nasi muka berat tu, soalnya siku berat tu bahaja le. Pobi lucu ni resep bola, tiro mah dekat berai dah resep sama resep kau hendu aare. Bapa malu betul mah ni, tapi macai dah aku. Pobi ni aisyah ni resep hendu aare, aku. Alam yuri cedua aare. Aja, misal biasa, tiro dia malu jawab ni. Saya tengah hari bapa hendu aisyah ni, kula duduk nak aisyah ni, duduk dalam dah, aku. Sebenarnya, alam ni, oh, sosan, tu, cium kan jual sih mah, kopi aja, nak mana dia dia. เออสาวนี่ว่ายาวิสุวิยังไงหนอเรียตัวอะไรเด่นหนูสัตย์ยาหรือเปล่าเปลี่ยนส่วนใหญ่เปล่าอะไรจ้าวที่เราอยู่ด้วยนะมีด้วยตัววิญญาณวิสัยเราเด่นดูเราตั้งมาอะไรเดี๋ยวเราจะส่งไปได้ส่วนเราจะบาร์เลยตัววิญญาณวิสัยเราเด่นดูว่าเราที่ตัวเราฮะตัวต่างกันเราการนี้เราเป็นแม่แข่งเราวิญญาณวิสัยเราเบียร์เราดูซาร์เราจะส่งไปได้ส่วนเราจะบาร์เลยนะแต่ส่งไปก่อนหน้าที่มาวิญญาณวิสัยเราดูบาร์เลยนะบาร์ไม่รู้เปล่าเนาะที่เราเห็นนี่อะ
သနာနဲ့အလားတူတာကအနေသနာ22ပါးဆိုတာပါလာတယ်အနေသနာဆိုတာကယဟန်တော်တွေမချာမီးသင့်တဲ့ချာမီးခြင်းလို့ခေါ်တာဗာနဧသနာနှစ်ပုတ်ပေါင်းထားတာဧသနာဆိုတာချာမီးခြင်းနဆိုတာကမသိမ့်ဘူးလို့ပြောတာအဲ့တော့မချာမီးသင့်ဘူးမလုံသိမ့်ဘူးလို့ဆိုလိုတယ်အဲ့တော့ယဟန်တွေမလုံသိမ့်တဲ့အလို22ခုရှိတယ်ပေါ့အဲ့ဒီမှာလဲခုနကပါမီးသားချက်တွေပြန်ပါလာတယ်ပန်ပေခြင်းတတိပေခြင်းတိရွယ်ပေခြင်းတဲ့အဲ့တော့တိရွယ်ဆိုတာကသူတို့ခက်ကဒီခေါင်းမိုးတွေမှာမိုးလို့ရတယ်တက်ကဲမိုးပုံစံမျိုးလေအဲ့လိုမျိုးအင်ဖက်တွေပါတယ်ဆိုလို့သူတို့မိုးလို့ရတယ်လေအဲ့လိုမျိုးအသုံးပြုလို့ရတယ်တိရွယ်တွေပေါ့နော်နောက်ဟိုဟင်းရွက်တွေပုံစံမျိုးလေစားလို့ရတဲ့ဟင်းရွက်တွေပါဆိုတော့တိရွက်ထဲမှာပါတယ်ပေါ့နော်အဲ့ဒါမျိုးတွေမပေးကောင်းဘူးပေါ့နောက်ဒံဘူးပေးတာပြောပြီးမျက်နှာတိရေနော်ရေတွေပါတွေပေးတာချိုးရေပေးခြင်းလည်းမရဘူးနော်အဲ့တော့ချို့တောရွာတွေမှာကြုံမှုတယ်ဘုန်းကြီးเจ้าမှာရေရင်းတူးထားတာလေအဲ့တော့ဘုန်းကြီးเจ้าမှာရေလာခက်ကြတယ်ပေါ့တဒါမျိုးတွေလည်းဒါစဉ်းစားစရာတွေဖြစ်လာတော့အဲ့တော့ချိုးရေပေးခြင်းမျက်နှာတိရေပေးခြင်းတခုမှမရဘူးလေရေပေးလို့မရအောင်အဲ့တော့ဟိုစားကြတဲ့ကလူတွေကနေပြီးတော့သူတို့ပါသူတို့ဟိုကျောင်းသားမှာသူတို့လာတူးထားတာပြဿနာမရှိဘူး။ဘုန်းကြီးတွေကသူတို့ပါသူတို့ကျောင်းတန်ခါသုံးဖို့တူးထားတဲ့ဥစ္စာကိုလူတွေလာတောင်းနေဆိုဘုန်းကြီးတွေပေးလို့မရအောင်ဒီရေကို။ဘုန်းကြီးတွေကအဝီစီတွင်းရေပေးလို့မရအောင်။နောက်ဘုန်းကြီးတွေအဲ့ဒါရေပေးတဲ့အလုပ်ကိုဘုန်းကြီးတွေလုပ်လို့မရအောင်။မျက်နှာတည့်ရေလည်းပေးလို့မရအောင်၊ရှိုးရေလည်းပေးလို့မရအောင်။ဘုန်းကြီးတွေရေပေးခွင့်မရှိဘူး။ဟုတ်ပြီနော်။ဒါသတိထားစရာတစ်ခုပဲ။ဒါအနေနဲ့ထဲမှာပါတယ်နော်။နောက်တစ်ခါစပ်ပြပေးခြင်းပါပြီးသွားပြီ၊မြင်ချပေးခြင်းပါပြီးသွားပြီ၊ဝါပေးခြင်းပါပြီးသွားပြီ၊စီးကူခြင်းပါပြီးသွားပြီ။နောက်စွမ်းပေးခြင်းတိုးလာတယ်။လက်ဆောင်ပေးခြင်းနော်ပရက်ဆန့်နော်လက်ဆောင်ပေးခြင်းတွေ
ဟိုနစ်နစ်လက်ဆောင်ပေးတာတော့မွေးနေ့လက်ဆောင်ပေးတာတော့ဘုန်းကြီးနဲ့လူနဲ့အမွေးဘာမှမဆိုင်တဲ့ကိစ္စတွေပါနော်အဲ့တော့သူမွေးနေ့လက်ဆောင်မလို့ပေးရတာနဲ့ကိုမွေးနေ့လက်ဆောင်ပေးလို့ပေးရတာနဲ့အဆင်မပြေတဲ့ကိစ္စတွေပါနော်လက်ဆောင်တော့ဘုန်းကြီးစီမှာလည်းသွားမတောင်းနဲ့လေရှင်ပြလက်ဆောင်ပေးဦးလေပြသွားမတောင်းနဲ့နော်တချို့ကသွားပြီးတော့ခင်တဲ့ခါကျတော့လေရှင်ပြဒီပြတော့လက်ဆောင်မပါဘူးလားဖေရဆိုတော့လောက်လောက်သေးတာနော်မလုံကောင်းပါဘူးအဲ့ဒီအချင်းတွေဖြောက်ရအောင်ပါနော်အဲ့ဒါတွေဖြောက်အောင်ပါအဲ့ဒါလက်ဆောင်တောင်းခြင်းမလုပ်ရပါဘူးနောက်စေခိုင်းရတော့သွားခြင်းခုနလိုဒကာဓမ္မတွေကခိုင်းတာပါရှင်ပြဘဲသွားပြီးပါအောင်အေးသွားလိုက်မယ်ဒကာမကြီးသွားလိုက်ဦးမယ်ဆိုတော့ခိုင်းတာမသွားပြရအောင်စေခိုင်းရကိုအလုပ်ပေးခြင်းပါနော်ဘာလို့လုပ်ပြပါအောင်ဖေရမလုပ်ပြရအောင်နော်ကလေးထိန်ပေးခြင်းတာမလုပ်အောင်နော်ကလေးထိန်လည်းဘုန်းကြီးလုံးမဟုတ်ဘူးနော်ကလေးထိန်တာမလုပ်အောင်ဘုန်းကြီးအဲ့ဘုန်းကြီးကကလေးထိန်နဲ့လည်းမထွန်းရပါဘူးအဲ့တော့ဟိုကလေးပွေးချင်တာလည်းပါတယ်ပေါ့နော်အဲ့ဒါမှနော်ထိနေစတဲ့နေရာမှာလေကလေးတွေပါလေပွေးချင်တဲ့လုပ်နေမလုပ်ရအောင်။နောက်လိုက်လျောကြီးပြောဆိုခြင်းဆိုတာကဟိုလူအကြိုက်ကိုလိုက်ပြောတာမဟုတ်မမှန်ပဲနဲ့ပြောတာနော်။ဟုတ်မှန်တာကိုလိုက်ပြောတာပြဿနာမရှိဘူး။မဟုတ်ဘဲနဲ့သူတို့သဘောကြအောင်လိုက်ပြောတာသဘောမလုပ်ရအောင်ဒါနော်။ဒါဟိုဟိုလူတွေကိုဖားတဲ့သဘောလည်းဖြစ်စရာဘူးဆိုလိုတာပဲအဓိကတော့နော်။အဲ့ဒီသဘောဖြစ်စရာဘူးပဲ။နောက်မိမိကိုယ်ကိုအောက်ချရတဲ့တကားကိုမြောက်ပြင်ပြောဆိုခြင်းဆိုတာတကားကလေးကိုယ်ကိုအရင်နှိမ့်ချလို့ရတဲ့လူတွေနဲ့ပတ်သက်လာလို့ချိန်လေးလေးလား။မလုံးအောင်ဖုံးကြီးဆိုတာအဲ့လိုမျိုးအောက်ကျတော့ကြမလုံးအောင်လူတွေစီမှာလဲနော်တကားကိုကြတော့မြောက်တယ်ကို့ကြတော့နှိုက်ချပြီးပြောတယ်ဒါကကို့တန်ခါရှင်းရှင်းသာနှိုက်ချမှာလူတွေရှင်းမှာဖုံးကြီးဆိုတာနှိုက်ချပြောတာမျိုးမဟုတ်ဘူးနောက်မြေကြီးအကျိုးပြုတ်ကိုဟောပြောခြင်းဆိုတာကဒီမြေမှာဟိုဆိုင်ကန်းဖွင့်ရင်ကောင်းတယ်ဒီမြေကဘူမိနဲ့တန်မြေဘာညာပေါ့တော့ဟောပြောတာလေအဲဒီနေရာကမြေကောင်းအောင်မြေဒီနေရာမှာဆိုင်ကန်းဖွင့်တောင်ဘက်ကိုလက်မြောက်ဘက်ကိုလက်ဒါမျိုးတွေပေါ့နော်ဆိုင်ငန်းနေနေကုမ္ပဏီတွေအိမ်တွေဆောက်ဖို့တက်ကိုနမိတ်တွေပါပြေးတွေပါသွားတတ်မှတ်ပေးတာမျိုးမလုံးအောင်ဆက်ဘုန်းကြီးတွေသွားမပင့်နဲ့ရှင်ပြလိုက်ကြည့်ပေးအောင်တို့တို့မြေလေးပါလေသွားမပင့်နဲ့နော်မလုံးအောင်ဒါနော်ဟိုပေးရေးဖို့ပင့်တာပင့်လို့ရတယ်အဲ့တော့မြေကောင်းလားဆိုးလားသွားဘုန်းကြီးမမေးနဲ့နော်တပည့်တို့ကဒီမြေမှာအိမ်ဆောက်တင်လားမဆောက်တင်လားကြည့်ပေးအောင်ဖေရနော်အဲ့မလုံးအောင်အဲ့မမေးအောင်ဘုန်းကြီးဆိုတာကဟိုဘိုးတော်မှမဟုတ်တာအောင်နော်အဲ့တော့ကိုယ်ကွယ်မှုမှားနေတယ်ဘုန်းကြီးနဲ့ဘိုးတော်နဲ့လွဲနေတာဖြစ်နေနော်နောက်20ကနက်ခတ်ပေတယ်ဟောချင်းပေါ့နက်ခတ်လည်းမပြောအောင်ဘေးတင်လည်းပြောအောင်နော်အာတကယ်ကြီးဒီနက်ခက်ဒီနက်ခက်ချင်းနေပြီဒီချိန်မှာအကောင်းဆုံးပဲစီးပွားရေးလုံအောင်မြင်မဲ့ဆိုတော့နော်ဒီချိန်မှာကုမ္ပဏီဖွင့်ဘယ်နေ့ကျရင်ရုံးခန်းဖွင့်အကောင်းနေဆိုတော့အဲ့လိုအခါအသင့်ပေးတာမျိုးတွေမလုပ်ဘူးအခါပေးတွေရဟန်းလုံးမဟုတ်ဘူးနော်အခါပေးခြင်းလုံးရဟန်းလုံးမဟုတ်ဘူးဘေးရင်ဟောတာရဟန်းလုံးမဟုတ်ဘူးနော်နောက်အင်္ဂါဝိဇ္ဇာဟောခြင်းအတူတူပဲပေါ့နော်ဒါခန္ဓာကိုအင်္ဂါတွေကြည့်ပြီးတော့တတ်မပြောတာလေဒီမင်းအင်္ဂါကဒါမင်းဖြစ်မဲ့အင်္ဂါပဲသတိဖြစ်မဲ့အင်္ဂါပဲဆိုတာမျိုးဟောပြောတာလေရဟန်းမလုပ်ရပါဘူးနော်ဒါအဲ့လိုလုံးလုံးရတဲ့ပစ္စည်းတွေဟာဘယ်တန်ကမှဘယ်ဥစဉ်မှမသုံးကောင်းတဲ့ပစ္စည်းတွေခုလကုလဒုသနာ10ပါးအိုအနေသနာ22ပါးအဲဒီကိစ္စတွေဟာရဟန်းတော်တွေလုံးဝမလုပ်ရအောင်ဒီလိုလုံးလုံးရလာတဲ့သင်္ကန်းဆောင်တဲ့ပစ္စည်းလေးပါဒီဘယ်ကိုရင်ဘယ်ဥစဉ်မှမသုံးကောင်းပါအောင်နော်အဲကြောင့်ဥစဉ်တို့ဒီပရိဒတ်လုပ်ငန်းတွေကနည်းနည်းစဉ်းစားစရာရှိတယ်နော်ဒီကိစ္စတွေမှာအဲဒီကုလဒုသနာကိစ္စအနေသနာကိစ္စတွေတော့ညှိတွင်နေတယ်အဲတော့ဒီကိစ္စနဲ့ပတ်သက်ပြီးဥစဉ်တို့တီးလုံးဆရာတော်ကြီးတို့ရှင်ရှင်ဆရာတော်ကြီးတို့ကဝိနည်းစာတစ်ခုစာတန်းတစ်ခုကိုရေးခဲ့သေးတယ်ဟိုအချို့ကလည်းဒီလိုပြောတယ်လေဟိုညွန်နေချက်မရှိဘဲနဲ့တမင်တကာကရုဏာစိတ်နဲ့တနာစိတ်နဲ့လုပ်ရင်ကောမရဘူးလားလို့မေးကြတယ်လေဘာမှသူတို့စီကမမျှော်လင့်ဘူးသူတို့ငါ့ကိုလှူပါစေပေးပါစေဆိုတဲ့စိတ်လုံးဝမပေါဘူးမရဘူးသူတို့ရွှေချင်းဆရာတော်ကြီးကလုံးဝမရဘူးအာမိသားကိုညွန်နေသည်ဖြစ်စေညွန်နေဖြစ်စေမပေးရအောင်အဲ့တော့အာမိသားကိုညွန်လိပြီးပေးလို့ရှိရင်ဥစလိုကုလဒုသနာလည်းဖြစ်တယ်မိစ္ဆာစီဝါလည်းဖြစ်တယ်အဲ့ဒါနှစ်ချက်တောင်တင်တယ်သူကသုံးချက်တင်တယ်နောက်တစ်ခုကတကာတကာမားတွေတရားတရားနဲ့လှူထားတဲ့ PC ကိုလူတကာကိုပေးလိုက်တဲ့အတွက်ကြောင့်အဘတစ်ချက်ထပ်တင်မြန်တယ်သူကတတ်တာတရားဝိနိပါဒဒုက္ခလို့ခေါ်တယ်အဘသုံးချက်တင်တယ်ဟုတ်ပြီနော်မျောနှင်းချက်နဲ့ပေါ့ဒီလိုငါရေးပေးလိုက်လို့ရှိရင်ပေါ့ဘုန်းကြီးကပရိဒတ်တစ်ခုထောင်ထားတယ်ရေးပေးဝေတဲ့ပရိဒတ်တစ်ခုလုပ်မယ်အဲ့တော့ရေးနေပေးဝေလို့ရှိရင်ငါ့ကိုလူတွေကကြီးညွတ်ကြလိမ့်မယ်ငါ့ကိုကြောင်းနေလာဆောက်ပေးကြလိမ့်မယ်ပစ္စည်းလေးပါးတွေလာလူကြလိမ့်မယ်ကျေးဇူးတင်တဲ့အနေနဲ့ဆိုမျောနှင်းချက်ထားမယ်ပေါ့အဲ့လိုမျောနှင်းချက်ထားပြီးတော့အဲ့ဒီရေးပေးဝေတဲ့လူကိုလုပ်ခဲ့ရင်ဟုတ်ပြီနော်အဲ့ဆိုရင်သူကမျောနှင်းချက်ထားတဲ့အတွက်ကြောင့်သူ့ကိုမိစ္ဆာစီဝါလို့ခေါ်တယ်အဲ့တော့ဒုက္ခတစ်ချက်တင်တယ်။နောက်တစ်ခါဟိုလူတွေကိုဒရာတရားကိုဖြစ်စီရောက်တဲ့အတွက်ကြောင့်ကုလဒုသနာဒုက္ခတစ်ချက်ထပ်တင်ပြန်တယ်။နောက်တစ်ခါဒဂရဂမတွေဒီရေပေးတဲ့ဝိထုငွေတွေကဒဂရဂမတွေဒရာတရားလူတွေပတ်စံနေဖြစ်နေတယ်။အဲ့တော့ဒဂရဂမတွေဒရာတရားနဲ့လူတွေနဲ့ပတ်စံကိုဖြုံးတရားရောက်တဲ့အတွက်ကြောင့်ဒုက္ခပဲတစ်ချက်ထပ်တင်ပြန်တယ်။အဲ့တော့အဘသုံးချက်တင်တယ်လို့ဦးဇင်းတို့ချွေချင်းဆရာတို့ကြီးကဆုံးဖြတ်ထားတာ။ချွေချင်းဆရာတို့ကြီးကဒီကုလဒုသနာဝိနည်းဆရာရှိတယ်။အဲ့တော့မျောနှင်းချက်နဲ့ပေးခဲ့ရင်အဘသုံးချက်။မျောနှင်းချက်နဲ့မျောနှင်းချက်မပါဘဲပေးခဲ့ရင်နှစ်ချက်။သူကကုလဒုသနာညနေချင်းမပါဘဲနဲ့ပေးခိုင်းတော့မိစ္ဆာစီဝါတော့မဖြစ်ဘူးဒါပေမဲ့ကုလဒုသနာအဘသက်နဲ့နောက်တတ္တရာဝိနိပါဒလို့ခေါ်တဲ့တဂရဂမတို့ရဲ့တရားတရားကိုဖြစ်စည်းမှုအဘတစ်ချက်ထပ်တင်တယ်အဲ့တော့ညနေချင်းနဲ့ပေးရင်၃ချက်ညနေချင်းမပါဘဲပေးရင်၂ချက်နော်အဲ့တော့ဦးဇင်းတို့အကြံတော်ဖတ်ကြည့်တော့ရွှေချင်းဆရာတို့ရဲ့ကုလဒုသနာဝိနည်းဆရာစာတမ်းမှာဖတ်လို့ရပါတယ်ဒါအချင်းချုပ်လေးပြောပြတာနော်တချို့ကဟိုတပည့်တော်ကဘာမှမမျှော်နေဘူးလူတွေချမ်းသာဖို့ပဲပေးတာပါလို့ပြောတတ်လို့ဒီဟာကိုပြောပြတာနော်အဲ့ကြောင့်ဦးဇင်းတို့ဒါကိုထပ်ဆောင်တော့အပြင်ဘယ်နည်းနဲ့မှဦးဇင်းတို့လုံးလုံးမရဘူးဆိုတာပေါ်သွားတယ်နော်လုံးလုံးမရအောင်
တော့ညောင်းနေချင်ရှိသည်ဖြစ်စေမရှိသည်ဖြစ်စေမလောရပါဘူးเนาะကဲဘာများမေးကြအောင်မလဲအနေသနာ22ပါးနဲ့ပတ်သက်ပြီးတော့ဖဖမောင်ပြဟိုတပည့်တော်ကဒီပရာဟိတရတယ်လှုပ်နေတော့တပည့်တော်ကသားပစင်းတွေကိုပြန်ပြယ်ပြီးအလှခံတယ်ဗျာအဲ့ဒါအပြစ်ရှိတာဗျာအလှမခံနဲ့လေဘုန်းကြီးဘုန်းကြီးစီကလှမခံနဲ့လေကိုကလှရမှာလေနော်တပည့်တော်ကကြားတော့လေတပည့်တော်သားပစင်းတွေတချို့ပေါ့နော်ဒီကိစ္စတွေလှုပ်မယ်ဥမာဗုဒ္ဓယဉ်ကျေးမှုခြေပြုတင်တယ်လှုပ်မယ်ကိုရောရဲလှကြအောင်ဆိုပြီးတပည့်တော်အလှမြဲခံတယ်ဗျာအဲ့ဒါဟိုတပည့်တော်ဘုန်းကြီးတွေမှာအဘတ်တင်ပါလားအေးဘာမသိဘူးမလှုပ်သိဘူးပေါ့နော်ဟုတ်ပါဟုတ်ပါကိုကသာပြန်ထောက်ပံ့ပေးရမှာလေနော်။ဟုတ်ကဲ့တခုတော့ရှိတယ်လေကိုကဟိုဝေယဝိဇ္ဇလုပ်တဲ့သူဖြစ်လို့ကိုကိုဆွနာပြဿနာမရှိဘူးပေါ့။ဟိုကိုကဆယ်တော်ရဲ့ဝေယဝိဇ္ဇလုပ်တဲ့သူဖြစ်နေတယ်။အဲ့တော့ကိုကိုဆယ်တော်ကဆွနေဆိုတော့ရတယ်။ဆယ်တော်တပြိတော့ကိုဆွမအောင်ဖျားဆိုဆယ်တော်ဆွရင်တော့ရတော့ပေါ့နော်။တင်ပါဗျာ။အဲ့တော့ဆီအဲ့တော့ကိုကကြက်တဲ့နေမှာပြန်သုံးပေးလို့ရတယ်။အဲ့ဒါမျိုးတော့ရတယ်နော်။တင်ပါဗျာ။ဥတင်ပါရဗျာ။ဒါဆိုရင်ရှင်မဖုန်းကြီးရဒါနာတွေပါလေအဲ့လိုပေးကဲစွန့်ကြဲတာလုံးလုံးမရတော့ဘူးလားဗျာဒါနာလုံးလုံးရပါတယ်သူကဒါနာမလုံးကောင်းလို့ဘုရားမှာမခေါ်ပဲအဲ့တော့ယဟန်နေမှာလုံးတဲ့နဲ့ဒါနာမလုံးတဲ့နဲ့နားရှိတာလေအဲ့တော့ဒါနာလုံးစရာလုံးရအလုံးတွေအများကြီးပဲကိုတန်ခါရှင်းချင်းလဲစွန့်လို့လူတိုင်းလို့ရတာပဲစာတန်လိုက်တွေကိုထောက်ပံ့လို့ရတာရိတ်တာတွေထောက်ပံ့လို့ရတာပဲရှင်းချင်းဟုတ်တယ်မလားဒီလားရှင်စရာလေးတွေထောက်ပံ့ပေးလို့ရတယ်ကဲဒါနာတွေအများကြီးပေါ်မှာပေါ်ပဲလူကိုပေးမှဒါနာမှမဟုတ်တာဟုတ်တယ်ကောအဲ့တော့ကိုမှပရိခရာတွေပိုးနေမယ်ယဟန်ဆိုတာတတိမမဟုတ်တာပဲယဟန်ဆိုတာဘုန်းကြီးကတော့မဲ့ဘာမှမရှိတာเนาะအဲ့တော့ဟိုမေမစန်တာလက်ရှိမှာမဟုတ်ဘူးလေရှင်တပိတ်သင်္ကန်းတွေစာအုပ်တွေဗလာစာအုပ်တွေဆက်ပြတွေပဲပေါ်မှာပေါ်ပြီးပါဘူးအဲ့တော့ဒါတွေကိုတခြားတခြားစာတန်လိုက်တွေမျှဝေပေးမှာပေါ်ကိုလောက်ဘုံမကြီးတဲ့သင်္ကန်းတွေကိုပြန်လူတန်းပေးမှာပေါ့ဟုတ်တယ်မလားအဲ့တော့ကိုကရိတ်တာဆရာတော်ဖြစ်ခဲ့မယ်ဆိုရင်လည်းပိုးနေလို့ရှိရင်စာတန်လိုက်တွေလူတန်းပေးမှာပေါ့စာတန်လိုက်တွေမြန်မာနိုင်ငံအများကြီးပဲချွတ်တဲ့နေစာတန်လိုက်တွေကျောင်းနေမပြည့်စုံဘူးဆုံးနေမပြည့်စုံဘူးစာအုပ်ဆန်တယ်မပြည့်စုံဘူးလူကြီးပါပေါ့ဟုတ်တယ်မလားမြန်မာနိုင်ငံမှာစင်းရဲနေတဲ့စာတန်လိုက်တွေအများကြီးရှိတယ်ဒါတွေကိုအများကြီးလူပေးလို့ရပါတော့เนาะရရပါတယ်အဲကြောင့်ဉာဏ်နဲ့မှဒါနလုပ်လို့ရပါတယ်တချို့ဟာကြီးကြာရှင်မြဆရာတော်ကြီးတွေကဟိုကရုဏာနဲ့ပေါ့စစ်ပေးဆောင်ကိုတော်တွေကိုခေါ်ပြီးတော့အဲ့လိုဟိုပညာတွေတင်ပေးပြီးတော့ပြောမှဆိုပရိုက်တာလို့ပုံစံမျိုးဖြစ်သွားတာပေါ့ဗျာအဲ့ဒါကြတော့ဘယ်လိုအကောင်းဆုံးလုပ်နေရဘယ်လိုမျိုးလုပ်ပြီးအကောင်းလဲဗျာစွေးဆောင်ကဟိုလူတွေကိုပြောတာလားလူတွေသူကရှင်လို့လေလူကလေးတွေပေါ့သူကចောင်းမှာလာခိုးတယ်ဆိုရင်သူတို့ကစာထဲမှာခုနပါပြီးသားတခါရင်ရှင်တို့သဘောမထားဘူးဟိုသတိမထားမိလို့စွေးဆောင်ဒုက္ခရှင်တွေကចောင်းမှာလာပြီးကိုကြီးတောင်းတယ်ဆိုជួយកောင်းတယ်ပေးကောင်းတယ်နေရာပေးကောင်းပါတယ်စာထဲမှာပါတယ်လေသူတို့ပေးကောင်းတဲ့ထဲမှာသူတို့ဒီចောင်းတောင်းမှာခိုးခွေရမရှိသူတွေပါတယ်လေနောက်အစိုးရကအာဏာပိုင်တွေပါတယ်နောက်သဘောတရားတွေပါတယ်နောက်ခုနကဒုက္ခတွေတွေပါတယ်လေနော်နောက်ခီးသွိုင်းရိတ်ခါပြတ်သွားလို့ចောင်းမှာဝင်တောင်းတယ်ပါတယ်ဒီပုံကိုတွေကဥစ္စာပေးလို့ရတယ်အဲ့တော့စေပေးဆောင်နေအနေနဲ့ចောင်းမှလာပြီးတော့အကူကြီးတောင်းတယ်ဆိုရင်ဆိုတော့အကူကြီးပေးလို့ရတယ်။နေစရာစားစရာပေးလို့ရတယ်သူတို့ပေါ့။เนาะရတယ်။ဒါမဲ့ဟိုအရှင်မအဲ့ဆိုရင်တောက်ခေါ်ပြီးတော့ဟိုလောက်တာတော့မရဘူး။အဲ့ဒါတော့မသိတော့သူတို့လာခဲ့ရင်တော့ရတယ်။ကိုကသွားခေါ်တာတော့မလုပ်ဘူး။အဲ့တော့ဒကာဓမ္မတွေဘက်ကလိုက်တင်ရမှာလားသဘောပေါက်လားမသိဘူး။ဒကာဓမ္မတွေဘက်ကလုပ်ပေးလို့ရတယ်လေ။ဖုန်းကြီးကမလုပ်နဲ့ဒကာဓမ္မတွေကကိုယ့်ဟာကိုယ်တောက်ခေါ်ပြီးတော့ဆရာတော်စီမှာအဲ့လိုက်နေလဲရတယ်เนาะ။တကယ်တော့လွဲပါတယ်ကတော့ဘာမှမခက်ပါဘူး။ညီးသီးဖို့ပဲလိုတာပါเนาะ။ဦးစင်ပြတပြည့်ရိုသေးစွာရှောက်ပါတယ်အခုပေါ့နော်ဟိုပရာဟိတကျောင်းနေပေါ့မင်းကလေးလာသားလေးတွေဟိုနှုတ်တိုက်ပြီးဦးစင်နေရအဲ့လိုမျိုးတွေအလှခံနေတာကြတော့အစ်စ်မှလားဗျာအဲ့ဒါလုံးဝကိုအစင်ပြေးတာတမယဟန်ကဒီအလှလို့ခုတင်ငယ်ဝက်လာမှာမဟုတ်တာပဲနော်ဒီလှလို့ရှင်တော့လူဘဝမှာနေပြီးတော့လှုပ်လို့ရပါတယ်ဒီလှုပ်နဲ့ယဟန်တင်ငယ်နဲ့ကအမတ်အဆက်တဲ့ကိစ္စပါအဲကြောင့်ဒါကလူတွေလှုပ်ရမယ့်ကိစ္စပဲနော်အဲ့တော့ဟိုယောက်ျားလေးဝေးနေတော့မှဦးစင်ကရှင်ပြုမယ်ဆိုတဲ့စိတ်ကနေဝေးနေတဲ့တော်သေးတာပေါ့အမျိုးသမီးဆိုတော့ဘလို့မှမဖြစ်မပြေတော့ဘူးကလေးတွေကိုဒီကဒကာမလေးတွေကိုဆိုဦးစင်တော့ကဝေးကင်းစားကလေးတောင်မှထိလို့မရဘူးလေစာထဲမှာဦးစင်တော့အေးတန်ခါတိတ်ကာယတန်ခါတိတ်ခါမှုမှာဆိုရင်သူကတတဟုဇာတာပြီးဓာရီကလည်းသုံးထားတယ်ယနေ့မွေးတဲ့ကလေးလေးတောင်မှသွားမထိနိုင်ဝေးကင်းစားကလေးလေးဘာမှတာယာစရာမရှိဘူးဒါပေမဲ့မထိကိုမထိရဝေးကင်းစားကလေးလည်းမထိရအောင်တမန်ပဲတပည့်တော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်အခြေတင်တပည့်တော်ပြောဘူးတယ်ပေါ့ပြောတဲ့အခါတပည့်တော်ကပြောတယ်ဟိုတတိကောင်းရင်ဟိုသင်ငန်းချွတ်ပြီးပရာဟိတလုပ်တပည့်တော်ပြောဘူးတယ်ဖေဟာအဲ့တပည့်တော်မှာအပြစ်ဖြစ်မလားဖေဟာသင်ငန်းသွားချုပ်ခိုင်းလိုက်လို့ဟုတ်ပါဘူးသူကပေါ့နော်ဒီသင်္ကန်းမင်းဆိုတော့ဒီလောက်မလုံးသိမှုပေါ့ဟိုရိုးသေးသေးတော့ပြောသင့်ပါတယ်နော်စကားပြောတဲ့ခါမှာလေစိတ်တူလို့လေအဲ့လိုပြောမိရဲ့ဗျာဟိုမယုံမသေးတော့မပြောမိအောင်တော့ကိုယ်ဆိုင်ပါနော်တင်ပါဗျာဥတင်ပါရဲ့ဗျာ
အရှင်မြတ်အဲ့ဒါဆိုရင်ဒီပါပါနော်တချို့လူတော်တော်များများအရင်ပြင်ရမယ်ထင်တယ်ဗျတက္ကသမားတွေအားစားလူပရိုက်တာဆိုသိမြုံကြအောင်ဘုန်းကြီးပရိုက်တာဆိုသိယုံကြအောင်ဗျအဲ့ဒါဆိုရင်အဲ့ဒါပြင်ရမှာပေါ့နော်တော်တော်များဦးစင်းလည်းမေးဘူးပါတယ်ဟိုဘုန်းကြီးဆိုရင်ယုံကြည်ရတယ်ပေါ့ဘုန်းကြီးရောဘုန်းကြီးတွေရောင်းစားဆောင်တာလည်းအများကြီးပဲသူတို့မသိဘူးအဲ့ဒါကြတော့လေဆိုဘုန်းကြီးတွေငွေထုတ်ကြီးပိုက်ပြီးနိုင်ငံခြားထုတ်ပြီးဆိုတာဘုန်းကြီးပဲမသိကြအောင်ဆောင်နေကြတာလေတကယ်တော့ဘုန်းကြီးလောကမှာလည်းမယုံရတာလည်းအများကြီးပဲလေနော်ယုံရတဲ့ဆရာတော်တွေရှိတယ်မယုံရတဲ့သူတွေလည်းအများကြီးပဲတချို့ငွေထုတ်ကြီးပိုက်ပြီးလူထုတ်ဆောင်တာလည်းအများကြီးပဲနိုင်ငံခြားထုတ်ဆောင်တာလည်းအများကြီးရှိတယ်တို့ကျွန်တော်ကြုံမှုတယ်ဒကမိုင်းတယောက်ဆိုအများနဲ့ချက်ချောက်နေတာအဲတောင်နဲ့တန်တာပြုဆိုပြီးတော့အကြောင်းပြပြီးတော့ကလေးတွေပုံတွေတက်ပုံရိုက်ပင်ပရိုက်တာတောင်းဒီကလေးတွေဘာမှမကြည့်မပေးသူအဲ့ပတ်စံတွေယူပြီးသူဆုံးမလိုက်လည်းအများကြီးပဲဒကမိုင်းတယောက်ဆိုအများနဲ့ချက်နေတယ်သူကအဲ့တော့တို့တွေကမသွားတော့ဘူးမယုံတော့ဘူးပေါ့နော်ပြောပြတာဆိုတော့အဲ့တော့လူလောကမှာရောဘုန်းကြီးလောကမှာရောရောင်းရလို့ရှိရောင်းရလို့အများနဲ့ရှိပါတယ်အဲ့တော့လုံးလို့ရပါတယ်နော်ဒီအဖွဲ့အစည်းတွေဆယ်တော်ဒီကိုတော့ဩဝါဒစီရင်ထားလို့ရတယ်နော်ဆယ်တော်ဒီကိုတော့ဒီလိုလုပ်ငန်းနဲ့ပတ်သက်ပြီးဩဝါဒပေးပါဗျာဆိုရတာပဲဆယ်တော်တွေကဩဝါဒစီရင်ဆိုတော့တော်ဆုံးပဲအဲ့ဝင်းနီတော်နဲ့လည်းအဆက်တယ်အစင်လည်းပြည်တယ်ပေါ့နော်လမ်းကြောင်းလေးပြောင်းရုံပဲလမ်းကြောင်းပြောင်းရုံပါပဲလုတ်ပါလူတွေအနေနဲ့လုတ်ပါအမဆယ်တော်ကိုဩဝါဒစီရင်ထားလိုက်ပြီးပြီလားနော်ဟုတ်တယ်ပါရောမဲမဲယောဂီများရှိပါသေးတယ်ဆင်ပြာမေရှောင်းခွေပြူပါဗျာဟိုဆရာဝရရပေါ့နော်ဖုန်းကြီးကျောင်းမှာအဲ့မျိုးအခမဲ့ဆေးသွောက်ခုပေးတယ်ပေါ့အဲ့ဒါဖုန်းကြီးကမျိုးဆရာဝရအတိမတ်ပြုတဲ့အနေနဲ့လက်ဆောင်ပစ္စည်းပြန်ပေးပါတယ်ဗျာအဲ့ဒီလက်ဆောင်ပေးတဲ့ဟာကျတော့မြန်မာဝမ်းဆက်လေဆိုတော့အပြစ်ဖြစ်ပါသလားဗျာဒီလိုမိတ်ကလေးနဲ့တက်တော်မဲမြန်မာဝမ်းဆက်လေဖုန်းကြီးကလက်ဆောင်ပြန်ပေးပါတယ်အဲ့ဒါတော့မကောင်းဘူးပေါ့နော်ဟိုခုနကကျောင်းကိုဆွန့်လာခဲ့တဲ့လူကိုဆွန့်ခဲ့လို့ဆိုပြီးလက်ဆောင်ပေးတာမျိုးပေါ့ဆိုတော့အဆင်မပြေတော့အဲ့ပုံနဲ့ဖြစ်သွားတာပေါ့နော်သူတို့ကဝေယဝိဆာလို့တတ်မှတ်လို့မရဘူးပေါ့သူတို့ကပါဆိုစေတနာနဲ့လာပြီးတော့တန်ဃာတော်တွေကိုဟွာလုပ်ပေးတာစေတမကြီးဒါနလာလုပ်ပေးတာပေါ့ပညာဒါနစေဒါနပေါ့လုပ်ပေးတာအဲ့တော့ဝေယဝိဆာတမားလို့တတ်မှတ်လို့မရဘူးသူတို့ဟုတ်ပြီနော်ဝေယဝိဆာတမားမဟုတ်တဲ့ကြောင့်သူတို့ပေးလို့မရအောင်အဲ့တော့ဝေယဝိဆာတမားဆိုရင်တော့သူတို့ကပ္ပယကတစင်အဆောင်စီစဉ်ပေးတော့ရတယ်ပေါ့ဟိုကပ္ပယကြီးသူတို့နဲ့တင့်တော်မဲ့ဟိုလက်ဆောင်တွေပေးလိုက်ပါဆိုတော့ကပ္ပယပေးလိုက်မှဆင်ပြေတယ်ပေါ့နော်ဒါဝေယဝိဆာတမားကိုပြောတာလေအဲ့တော့အခုအเจ้าမှာဒီစေဒါနပညာဒါနလာလုပ်တာကြတော့ဒါကဝေယဝိဆာတမားမဟုတ်ဘူးနော်မဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်နောက်တစ်ခုမေးခွဲ့ပြပါဗျာအလားတူပါပဲဗျာဒီမျိုးဆရာဖဖိုးတွေကကျတော့မျိုးစေခမ်းမှာပဲမျိုးလာပြရပါတော့ဒါမဲ့တစ်ခါကြရင်ဖဖိုးကကျတော့သူ့အကြောင်းမှာရှိတဲ့တက်သီးတက်နံလေးကိုအမျိုးစေခမ်းပေးလိုက်တာတွေရှိပါတယ်ဗျာအဲ့လိုမျိုးဆေရောအဘက်ဖြစ်ပါသလားဗျာအေးပေါ့မပေးရဘူးလေနောက်ကစေခမ်းမှာနေတဲ့ဆရာကိုဈေးကူပေးလို့ဆိုပြီးတော့လက်ဆောင်ပေးတာမျိုးမလုံးသင့်ဘူးပေါ့ရဟန်းတော်တွေကသူတို့ရဲ့တရားတရားဖြစ်စေသူကသူပုံမှန်ကြီးညိုလို့လာလုပ်ပေးတာပေါ့နော်ကြီးညိုလို့ဈေးကူပေးတာခမဲ့ကူပေးတယ်အဲ့ဒါကိုကလက်ဆောင်ပေးလိုက်တယ်ဆိုသူတို့စိတ်ကဘုန်းကြီးပေါ်မှာတမျိုးပြောင်းသွားတယ်။ပစ္စည်းပေးလိုက်တဲ့တရားနဲ့စိတ်ကမူလစိတ်မဟုတ်တော့ဘူးသူက။အဲ့ဒါတရားတရားကိုဖြစ်စေတယ်လို့ဖြစ်သွားတယ်။အဲ့ဒါကုလားဒုသနာဆိုအဲ့ဒါပြောတာပဲ။အဲကြောင့်အကြောင်းကိုလာသည်ဖြစ်စေမလာသည်ဖြစ်စေမပေးရအောင်ပေါ့နော်။မပေးရအောင်။ဘေကုန်းမင်းမင်းရုပ်ရည်များရှိပါသေးတယ်ဗျာ။မရှိတော့လည်းနည်းနည်း၅မိနစ်ပဲဆိုတော့သင်္ကန်းစာအစ်တော့ထပ်မသွားတော့ပါဘူးနော်။ဟုတ်ပြီနည်းနည်းကြောင်းပြောပါဦးဒီစာမျက်နှာခုနှစ်အော်စာမျက်နှာပြန်နေတယ်ဟုတ်တယ်ခုနှစ်ပြီးရင်ဒီဘက်ကျော်သွားတာပေါ့နော်ဟုတ်တယ်စာမျက်နှာပြန်သွားတယ်ကွန်ပျူတာစီတာနည်းနည်းလွဲသွားတော့34မှာလုံးဝမမြင်အဲ့ဒါလေးတပြည့်တော့ရောက်တဲ့ခါပြောပါဦးအေးပေါ့ဟုတ်တော့34လားဟုတ်တယ်ချို့မိတ်တူကူတဲ့ခါမှာမထင်ဖြစ်သွားတာဟုတ်ဟုတ်တယ်ဟုတ်ပါနောက်ကတော်တော်မထင်တော့ဘူးနော်34လားတင်တယ်ဟုတ်တယ်ခင်ဗျအဲ့ထင်တဲ့လူစီကကူးလိုက်ပေါ့နော်ဟုတ်ပြီဟုတ်ပြီဆရာတော်ရှင်သူမြတ်ဖေဟာယနေ့ပြုခဲ့သောကုသိုလ်ဝါဝတွေကိုအမြပေးဝေပေးပါရန်ယိုသေးလေးမျက်စွာလျှောက်ထားအပ်ပါသည်ဖေဟာကဲအလုံးလိုက်ဆိုမယ်အရှင်ဖေဟာရှင်ဖေဟာဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်သာသနာတော်သာသနာတော်တန်ရှင်းတည်တတ်တန်ရှင်းတည်တတ်ပြန်ပွားရန်ပြန်ပွားရန်ရည်တန်၍ရည်တန်၍ကပ္ပယကာရကသင်္ဏန်းကိုကပ္ပယကာရကသင်္ဏန်းကိုယိုသေးစွာတရောက်တင်ယူတရောက်တင်ယူလိလာကြပါကုန်ဤလိလာကြပါကုန်ဤရှင်ဖုရားရှင်ဖုရားဤကုသိုလ်ကောင်းမှုသည်ဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းသ
thao ban kaung di chit ba se ta shin phaya iku do i pho ba ga go mi ba se ya tan ga ro a paung dayaka dai ka ma a paung na a paung ne da kwa tatawa hu ta mya ro a အမြဲပေးဝေကြပါကုန်၏အမြဲရကြ၍စမ်းမာကြသည်စမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောအာလောကာသာသမယအမြဲအမြဲအမြဲယူတော်မူကြပါသောအာဒုတာဒုတာဒုအားလုံးသာသနာမြတ်အမြတ်အမြတ်အမြတ်ရောမူကြပါကုန်သောတာဓုတာဓုတာဓုအားလုံးသာသနာမြတ်အမြတ်အမြတ်အမြတ်ရောမူကြပါကုန်သောတာဓုတာ